ရွှေဟောပရာချန်နယ်ကိုလာရောက်အားပေးနားဆင်ကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီကနေ့မှာပရိသတ်များအားလုံးကိုတင်ဆက်ပေးမယ့်ဇာတ်လမ်းအကြောင်းအရာလေးကစာရေးဆရာဒရိဆက်ကရေးသားထားတဲ့မိစ္ဆာဒရိယံမတစေလို့အမည်တဲ့ဇာတ်လမ်းအကြောင်းအရာလေးပဲဖြစ်ပါရရှင်။ဇာတ်လမ်းလေးရဲ့အစကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ပရိသတ်များအားလုံးကကျွန်မတို့ channel လေးကို subscribe လေးလုပ်သွားပြီးတောင်းဆိုပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။အခုဖော်ပြမယ့်ဒရိကံမှာဗာမျိုဒါဒရိကံကဲသို့ပင်ကြောက်စရာကောင်းတဲ့နေရာတစ်ခုပင်ဖြစ်လေဒိသခံများကနဂါဒရိကံလို့ခေါ်တော်လေတခြားကြုံတွေ့နေရတဲ့သူတွေကတော့မိစ္ဆာဒရိကံလို့ခေါ်ကြတယ်။တချို့ကလည်းအဲ့ဒီနေရာတစ်ဝိုက်ကိုတစီပင်လေလို့ခေါ်ကြတယ်။ဂျပန်နိုင်ငံပိုင်နဲ့နယ်နိမိတ်တွင်ပင်လေပင်တနေရာပင်ရှိလေဗာမျိုဒါဒရိကံဒေသမှာဆိုပါကကမ္ဘာအနောက်ခြမ်းနဲ့ကမ္ဘာအရှေ့ခြမ်းဖြစ်တော်လေသဘောအလွန်ဖြစ်ရက်များဖြစ်ပျက်ခြင်းများကတော့များစွာတူလာတယ်။ဒရိကန်ဒေတာများမှာလည်းဗာမျိုဒါဒရိကန်ဒေတာကဲသို့ပင်ကြီးမားတဲ့ရေနံတင်သင်္ဘောကြီးများ၊ကုန်တင်သင်္ဘောကြီးများ၊လေရင်တင်သင်္ဘောကြီးများ၊စစ်လေရင်ပြန်များ၊ခရီးသည်တင်လေရင်များ၊ငါးဖန်သင်္ဘောများ၊အနဝါပိဒသုရေသနသင်္ဘောများ၊ရင်းငုတ်သင်္ဘောများအနှွင့်မြူအင်အားသုံးသင်္ဘောများနဲ့လူပေါင်းမြောက်များစွာတို့အစရှာမရအောင်ပျောက်ဆုံးသွားခဲ့ရတယ်။နာမည်ကျော်ဘာသာပေရအဋ္ဌကရကြီးနဲ့အနဝပေရသူရိတိတဲ့ဦးဖြစ်တဲ့စာရေးဆရာကြီးဘာလစ်ရေးသားတယ်။စာအုပ်ထဲမှာရစ်ချတ်ဝင်းနာရေးသားတယ်။စာအုပ်တို့မှာဒူဒေတာမှာတဲလွန်စရှာမရပဲပျောက်ဆုံးသွားခဲ့ရတဲ့သင်္ဘောအစီး200ကျော်၊လေယာဉ်အစီးပေါင်း100ကျော်နဲ့လူပေါင်းခန့်မှန်းမရအောင်ပျောက်ဆုံးခဲ့ရကြောင်းရေးသားဖော်ပြထားလျက်ရခိုင်ကဗာမျိုဒါဒရိကံအကြောင်းကိုကမ္ဘာပေါ်ရှိလူတော်များများကသိရှိခဲ့ကြတော့လေနဂါဒရိကံအကြောင်းကိုတော့မသိခဲ့ရပြီနဂါဒရိကံတရှိရဲ့နေရာမှာဘူနန်ဂျွန်အိုရိုဝိုဂျီဘာဂျွန်ဂွီအမ်ဂျွန်တို့အလယ်နေရာမှာနဂါဒရိကံဒေသလို့သတ်မှတ်ကြရဲ1964ခုနှစ်ရောက်တဲ့အခါမှာကမ္ဘာကျော်ပြင်ဆက်လက်စရာနဲ့စာနယ်ဇင်းသမားတဦးဖြစ်သူပင်စင်ဂက်ဒစ်ရေးသားထုတ်ဝေခဲ့တဲ့မမြင်ရတဲ့မုတ်ကုတ်ဇာဝိုင်းများဆိုရဲစာအုပ်မှာနဂါဒရိကံအကြောင်းကိုရေးသားဖော်ပြခဲ့ကြောင်းလူသိများလာခဲ့ခြင်းဖြစ်တဲ့တဒနာဆရာနဲ့စာရေးဆရာတို့ဖြစ်သူကိုလင်ဝီလာစင်ရေးသားတဲ့ဆွဲဆောင်ချမ်းစာအုပ်ထွက်တဲ့အခါနဂါဒရိကံအကြောင်းပြည့်စုံစွာပါလာလို့ပုံမူတည်လာရတယ်။တရုတ်သမိုင်းပညာရှင်များ၏မှတ်တမ်းအရဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်3000ခန့်ကပင်တရုတ်နိုင်ငံမှာသင်္ဘောအများပြားဟာအထက်ဖော်ပြပါနဂါဒရိကံဒေသမှာဖြတ်တန်းသွားတဲ့အခါထူးဆန်းတဲ့သဘာဝလွန်အဖြစ်ပြက်များနဲ့တွေးကြုံခဲ့ရတယ်လို့ဖော်ပြထားတယ်။ထိုပင်လေပင်မှာပျောက်နေတဲ့သင်္ဘောများရဲ့သဲလွန်စားကိုလည်းရှာမတွေ့ခဲ့ကြပါ။လူများလည်းရှာမတွေ့ပြီ။ဒါကြောင့်ထိုပင်လေကြီးအောက်မှာရှိနေတဲ့နဂါးကြီးလက်ချက်ဖြစ်မယ်လို့ထင်မြင်ယူဆကမှတ်တမ်းရေးသားထားခဲ့ကြပါ။ထူးဆန်းအံ့ဖွယ်ကောင်းတဲ့လော့ဂီလွန်ဖြစ်ရများဂျပန်ပင်လေအတွင်းဖြစ်ပေါ်ခဲ့တဲ့ထူးဆန်းဖြစ်စဉ်များကိုဖော်ပြပါမယ်။ထိုပင်လေကိုဂျပန်ဘာမျူဒါဒရိကံနဲ့မြေဆိုပြီးတော့လည်းကောင်းဂျပန်တစီပင်လေဆိုပြီးတော့လည်းကောင်းနဂါဒရိကံဆိုပြီးတော့လည်းကောင်းခေါ်ဝေါ်ခဲ့ကြရဲဂျပန်နိုင်ငံတောင်ပိုင်းပစိဖိတ်သမုဒ္ဒရာတွင်ရှိပိုနင်ဂျွန်ဂျပန်နိုင်ငံရဲ့အရှေ့တောင်ဘက်ရှိဝိတ်ဂျွန်များအလယ်မှာတည်ရှိရဲဂျပန်လူမျိုးများကမူဤပင်လေပင်ကြီးကိုဂျပန်ဘာသာအဖြစ်မနိုအူမီတစီပင်လေလို့ခေါ်ဝေါ်ကြရဲနဂါဒရိကံဒါမှမဟုတ်မနိုယူမီဒေတာရဲ့လေးဝက်စမ်းကြယ်မှုမှာရှေးနှစ်ပေါင်းများစွာကပြီးကြားသိခဲ့ရတော့လေဘသူမှအဖြစ်မသိတဲ့ဗဟေနိအဖြစ်ရှိနေခဲ့ကြတယ်။ဤဒေတာမှာတစေသင်္ဘောများကြက်စားရာနဲ့ရေချောင်းခီးသွာလေသင်္ဘောများပင်လယ်ငါးဖန်သင်္ဘောများရဲ့တင်းချိုင်းဟူရဲ့၎င်းပေပေါင်းများစွာနဲ့တဲ့ပင်လယ်ချမ်းပြင်မှာမကြာခဏအပေါက်ကွဲလေးရှိရဲ့မီးတောင်တွေကြီးမားတဲ့အမျိုးမျိုးပေါ်ပြခြင်းမပြုတ်နိုင်တဲ့မြွေကြီးများသင်္ဘောကြီးများကိုရှေးအောက်ကိုပို့ပေးတဲ့အကြောင်းများကိုစာတစောင်ပြီးတစ်ဖွဲ့ရေးသားခဲ့တဲ့အရေးအတွက်နေပါလာတယ်။တရုတ်လူမျိုးတွေရဲ့တန်တားရီပုံပြင်တစ်ခုမှာတရုတ်ပြည်ကွန်ဆူပြည်နယ်မှာ9ရက်တမမဟုတ်6ရက်ခန့်လေများရွှဲလွန့်သွားခဲ့ရတဲ့ဂျပန်ပင်လယ်ပြင်ဒေသအောက်မှာကြီးမားတဲ့နဂါးတိုင်းပြည်ကြီးတပင်ရှိခဲ့တယ်လို့ဆိုတယ်။ထိုတိုင်းပြည်မှာနဂါးကြီးများဟာအခါအားလျော်စွာပင်လယ်ပြင်အတွင်းကျက်စားမြို့တူလေးရှိကြတယ်အဲ့ဒီအချိန်ခါမှာဖြတ်တန်းသွားလာမိကြတဲ့လေသင်္ဘောများအားအန္တရာယ်ပြုကြလေရှိတယ်လို့ဆိုတယ်။နဂါးကြီးများရဲ့အာဂရင်းမှထွက်တဲ့အခိုးငွေများဟာရင်းပင်လယ်ပြင်အတွင်းမြင်တွေ့ကြရတယ်လို့ဆိုခဲ့ကြတယ်။1853ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မှာ New Bedford မြို့မှာထုတ်ဝေတဲ့ Morning Marjorie သတင်းစာကြီးမှာပါဝင်တယ်။
ရှင်သိမ့်တုံတရင်တပုတ်ဖြင့်ဂျပန်နိုင်ငံအနီးကိုနဂါးသရိကန်နေမြေရဲ့ထူးဆန်းအံ့ဖွယ်လေးဝက်ချက်ကိုကမ္ဘာလူထုကစတင်သိရှိလာခဲ့ကြတယ်။အဲ့ဒီတရင်စာပါတရင်မှာပုံတင်ရွက်တင်မောကြီးမိုနိုဂရီလာဟာဂျပန်နိုင်ငံတန်းဝင်ပင်လယ်ပြင်ဖြစ်တဲ့နဂါးသရိကန်နေမြေအတွင်ထူးဆန်းအံ့ဖွယ်ကောင်းတဲ့အမျိုးမျိုးမဖော်ပြနိုင်တဲ့ရေတရဝကြီးတစ်ကောင်နဲ့ကြုံတွေ့ခဲ့ရတယ်လို့ဆိုတယ်။မိုနိုဂရီလာတင်မောမှာတင်မောသားများဟာသူတို့တင်မောကြီးနဲ့မိုင်ဝက်ခန့်အကွာဝေးမှာကြီးမားတဲ့တရဝကြီးတစ်ကောင်ကိုမြင်ခဲ့ရတယ်လို့ဆိုတယ်။ပထမမှာထိုတရဝကြီးအားဝေးလာငါတစ်ကောင်လို့ထင်မှတ်ခဲ့ကြလို့မိုနိုဂရီလာတင်မောအားထိုတရဝကြီးရှိရာကိုချိန်ကပ်စေခဲ့တယ်။တင်မောသားများဟာတင်မောမာလိမူကြီးစီပြူရီထံသတင်းပို့ခဲ့ကြလို့မာရီမူကြီးကိုတိုင်းမန်ပြောင်းတဲ့အသေးစားစစ်ဆေးကြည့်ရတဲ့အခါဝေးလာငါကြီးနဲ့ဆင်တူတဲ့အခြားပင်လယ်တရဝကြီးတစ်ကောင်ဖြစ်နေတယ်လို့ဆိုတယ်။အဲ့ဒီတရဝကြီးမျိုးကိုတစ်ချိန်တစ်ခါမှမမြင်ဘူးကြလို့တင်မောသားအားလုံးကတညီတညွတ်တဲ့ပြောဆိုကြလို့မာလိမ်မူကြီးစီပူရီဟာလေသုံးဆင့်ဖြင့်တင်မောသားများအားထိုအမျိုးမျိုးမသိတဲ့တရဝကြီးရှိရာကိုတွားရောက်စေခဲ့တယ်။မာလိမ်မူကြီးကိုယ်တိုင်ထိုလေငယ်တစင်းပေါ်မှာပါဝင်စေခဲ့တယ်။တင်မောသားများဟာမင်းကြီးများနဲ့ထိုတရဝကြီးအားဝိုင်းပြီးတော့ထိုးဆိုင်ခဲ့ကြတယ်။ရင်းအမျိုးမျိုးမသိရတဲ့တရဝကြီးဟာသူရဲ့ဆေးပေခန့်ရှိလျတဲ့ခေါင်းကြီးကိုရေပြင်ထက်ကိုထိုးတက်လာခဲ့တယ်လို့ဆိုရဲ။အဲဒီချိန်ကရာသီဥတုကြီးလင်းလို့လိုင်းလင်းညင်သက်နေရကြောင်းကြီးမားတဲ့တရဝကြီးကိုမာလိမ်မူကြီးအဖာဝင်တင်မောသားအားလုံးအနီးကပ်မြင်တွေ့ရပါတယ်။ထိုတရဝကြီးပြန်လည်တိုက်ခိုက်လို့လေတစင်းမှောက်ခဲ့လျက်ဒီလိုနဲ့အဲဒီတင်မောမှတင်မောသားများကိုကယ်ဆယ်နေချိန်တရဝကြီးဟာအော်ဟစ်ညီးတွားလျက်ပင်လယ်ပြင်အောက်ကိုငိုရှိုးပျောက်ကွယ်သွားခဲ့တယ်။အဆိုပါတရဝကြီးဟာမင်းချက်မိနေသည်ဖြစ်ရာမင်းနဲ့ဆက်ထားတဲ့ကျိုးများမှလည်းတုံခါလည်းရှိကြပြီးပေပေါင်းတထောင်ရောက်မှပင်ရုံးကံမှုရက်ဆိုင်သွားခဲ့။အင်းမြကြီးမှထူဆန်းတဲ့တရဝကြီးမျိုးကိုတကြိမ်တစ်ခါမှမတွေ့ခဲ့ဘူးလို့ဝါရင်သိမောကြီးများကဆိုကြတယ်။အဲ့ဒီတရဝကြီးမှဘီတရာကျော်ရှိလို့မိုနိုဂရီလာရွက်သိမောကြီးထက်ရှိလျပြီးကိုလုံးကြီးမှအချင်းအားဖြင့်ပေ90ခန့်ရှိနိုင်တယ်။အမီးပိုင်းမှာခြေတော့15ချောင်းပါတယ်လို့မာလိမ်မူကြီးစီပူရီကအစီရင်ခံစာရေးပြီးတော့လက်မှတွေ့ရတဲ့ရီဘက်ကာစီမာလိမ်မူမတစင်မော်နီမာဂျူရီတရင်စာကိုတတင်းပေးပို့ခဲ့ပြီးနယူးပက်ဖူမျိုးငားလုပ်ငန်းဦးစီးဌာနကိုလည်းအစီရင်ခံစာပေးပို့ခဲ့လေအဆိုပါမတန်းများဟာယနေ့ထက်တိုင်ရှိတယ်လို့ဆိုကြတယ်မိုနိုဂရီလာရွက်သိမ်းမကြီးမှာမိခင်နိုင်ငံကိုပြန်လည်မရောက်တော့ပေ။နဂါးသရိကန်နယ်မြေအတွင်းပျောက်ဆုံးခဲ့ရလျက်ထူးဆန်းတဲ့ရေတရဝကြီးဟာတိုင်းနာချင်းကမစွမ်းနိုင်တဲ့ပင်လယ်ရေအောက်ကျမ်းပြင်မှာနေထိုင်ကြက်စားကြရလို့အများအယုံကြည်လာခဲ့ကြတယ်။တရုတ်တို့ရဲ့တနအီများမှာမီးနက်သားနဲ့ရေနက်သားတို့ဟာတကူပြိုင်ခဲ့ကြတယ်လို့ဆိုရဲ။မီးနက်သားကလည်းမြေပေါ်ရှိတောင်တန်းကြီးများမှာမီးတောင်မီးလယ်များကိုထွက်စေခြင်းနဲ့တုံ့ပြန်ပြခဲ့တယ်။ရေနက်သားကလည်းကြီးမားတဲ့ပင်လယ်ラインတဘိုးကြီးများကိုဖြစ်စေဖို့တကူပြခဲ့တယ်။အဆုံးမှာမီးနက်သားအရှုံးပေးခဲ့ရတယ်။ရှယ်ယွန်းလာတဲ့မီးနက်သားဟာတရုတ်ပြည်ကြီးရဲ့အနောက်ဘက်ရှိမြန်မာတဲ့တောင်တန်းကြီးကိုဥကောင်းဖြစ်တိုက်ပြီးမိမိကိုယ်ကိုမိမိအဆုံးစီရင်ခဲ့တယ်လို့ဆိုရယ်။ဒီလိုဥကောင်းနဲ့တိုက်ခတ်ရမှာမီးတောင်မီးလယ်များဂျပန်ပင်လယ်ကျမ်းပြင်ကိုကျောက်ရောက်ခဲ့ပြီးမီးတောင်များဖြစ်ပေါ်လာရတယ်။တရုတ်ပြည်ရှိမြစ်ကြီးများမှလည်းအနောက်ဘက်မှာအရှေ့ဘက်ကိုစီစဉ်ခဲ့ရလေ။တယ်လို့ရှေးကဆိုခဲ့ကြတယ်။ဘာမျိုးဒါရိကန်ဒေတာမှလည်းနဂါးဒရိကန်ဒေတာလို့တွေ့ရတဲ့ကြီးမားတဲ့ရေတရဝကြီးများတွေ့ကြရတဲ့ဆိုရဲတရင်များထွက်ပေါ်လာခဲ့ပြန်တယ်။အချိန်ကာလမှာ1494ခုနှစ်ခန့်ကဖြစ်တယ်။နဂါးဒရိကန်နယ်မြေတွင်းမှလည်းဘာမျိုးဒါရိကန်နယ်မြေကဲ့သို့ထူဆန်းတဲ့စွမ်းရည်များတန်လိုက်စွမ်းရည်အားဖောက်ပြန်မှုများရှိနေသည်ကိုတွေ့ကြရတယ်။နာမည်ကျော်ဒက်လူပြန်တော်တစီရွက်တင်မောကြီးကိုဗီရီရှဝီတိုရီယာဘုရင်မကြီးရဲ့ရေတပ်မတော်မှဖရီကိတ်တင်မောပေါ်မှာလိုက်ပါလာတဲ့အရာရှိများတင်မောသားများအားလုံးနဂါးသရိကန်နယ်မြေမှာတွေ့မြင်ခဲ့ရတယ်လို့ဆိုရယ်တယ်လို့တွေ့မြင်ရဘူးကြသူများမှာရေတပ်ပုဂ္ဂလီမိုးလီဝါဒနဲ့ဇလပိဒဆိုင်ရာရဲ့ဖောက်ပြန်မှုများကြောင့်လို့သို့မဟုတ်ပါကဒိုဘီနယ်ပြင်ရဲ့ဒီနီယာတဘာဝကြောင့်လို့လို့အမျိုးမျိုးစဉ်းစားပွဲရများကြောင့်အကြောင်းရင်းအမှန်ကိုသိလို့ခြင်းကြောင့်ဖြစ်တယ်တယ်လုံးနဲ့လေးတာမှုများကိုအထူးဂရုပြုပြီးတော့ဆောင်ရွက်ခဲ့ကြရာနဂါးသရိကန်ဒေသပင်လယ်ရေပြင်အမှာပေပေါင်း 36,198 ရှိတဲ့ဂျိုင်ဝမ်ကြီးတစ်ခုကိုတွေ့ရှိခဲ့တယ်လို့ဆိုရယ်၎င်းဂျိုင်ဝမ်ကြီးဟာအတူတရာတည်းများနှက်လာတဲ့ဖြစ်ပေရာတဏှာဤပုံမြင်တဲ့မှာနဂါးပြည်ကြီးရှိနေသလားလို့ပင်တွေးတောဖွယ်ဖြစ်ပေ
အထက်ဖော်ပြတဲ့အချက်လက်များနဲ့အဖြစ်အပျက်များမှာရှင်းတဲ့ပုံများစွာကလေးကတွေးကြုံခဲ့ရတဲ့အကြောင်းအရာများကိုမိញံပြီးတင့်တော်ယုံမျှသာရေးသားဖော်ပြခဲ့ခြင်းဖြစ်တယ်။အခုဇလံဖြစ်ပေါ်လာခဲ့နေရတဲ့အဖြစ်အပျက်တို့မှာငကားတွေးကန်နဲ့မဝေးလာတဲ့နေရာတော့ရိုက်မှာဖြစ်ခဲ့ကြခြင်းကြောင့်လည်းဖြစ်ပေရဲ့။အဲ့ဒီနေရာကိုရောက်ခဲ့တဲ့ဒေါက်တာမင်းတင်ကျော်ကိုတွေ့ကြုံခဲ့ရတဲ့အကြောင်းအရာများမှာတယ်လို့တဘာဝလွန်ဖြစ်ရများတာမကပဲပရလောကသားတို့နဲ့ပါဆက်ဆက်နေတာကြောင့်စိတ်ဝင်စားဖွယ်ရာကောင်းတဲ့အကြောင်းအရာတခုဖြစ်လာရပြီးရယ်အချိန်ကာလတို့ဟာစက္ကန့်နဲ့မြပြောင်းလဲနေဒါထက်တိုးတက်လာသည်ဆိုကပူပြီးတော့မှန်ပေလိမ့်မယ်အချို့နေရာများမှာခင်မီတိုးတက်ခြင်းကိုအချိန်နဲ့တပြေးညီလိုက်ပါနိုင်ကြတော့လေတချို့နေရာများကတော့မလိုက်နိုင်ကြပြီတယ်လို့မလိုက်နိုင်ခြင်းမှာလေကမ္ဘာလောကနဲ့အဆက်အသွယ်ပြတ်နေတာကြောင့်ဖြစ်တယ်ဒုနီယာများမှာနေကြသူများကိုတခြားကမ္ဘာတစ်ခုမှာနေကြသူများလို့ဆိုရပေမယ့်သူတို့နေထိုင်တဲ့နေရာများမှာလွဲပြီးတခြားနေရာများအကြောင်းကိုမသိကြပေလူသူမရောက်နိုင်တဲ့ကူထဲမှာတသက်လုံးနေထိုင်သူများရှိတယ်။၎င်းတို့ကိုကူအောင်လူသားဒါမှမဟုတ်လင်းတို့လူသားများလို့ခေါ်တယ်။လူသူအယောက်ပေါက်နေတဲ့တချို့နေရာများမှာတခြားနေရာများမှာလူများမရောက်နိုင်တဲ့ကျောင်းများတောနဲ့ကြီးထဲမှာနေကြသူများရှိတယ်။၎င်းတို့ကိုတောလူရိုင်းများလို့ပင်အလွယ်တကူခေါ်ကြလေ။တချို့တောနဲ့တဲမှာလူရိုင်းများနေတဲ့ရွာရှိတယ်။အဲဒီလူများဟာ၎င်းတို့နေတဲ့နေရာများကိုဘယ်သူမှအဝင်မခံအလာလည်းမခံပြီးလာရင်တယောက်မှကျန်တက်ဖြက်ပစ်တယ်။အာဖရိကတောနဲ့ကြီးထဲမှာနေကြတဲ့လူရိုင်းများအမေဇုန်တောနဲ့များမှာနေကြတဲ့လူရိုင်းများအကြောင်းကိုစာဘက်ပရိသတ်များသိတဲ့လောက်သိကြပြီဖြစ်တယ်။အိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့ကျွန်းတစ်ကျွန်းပေါ်မှာလူမျိုးစုတစ်စုရှိသည်ကိုအမတ်ပဒင်စတွေ့ခဲ့၎င်းတို့ဟာကျွန်းပေါ်ကိုဘသူ့အမအလာမခံလာရင်လည်းတက်ဖြတ်ပြစ်တယ်တောထဲမှာအစိတ်လူများတွေနဲ့ချောင်းများပြစ်ခတ်ကာလာသည်မလူကိုတက်ဖြတ်ပြစ်ခြင်းဖြစ်တယ်သွားသည်မတည်တဲ့ခါမှာနောက်ထပ်မသွားဝင်ကြတော့ဘီနောက်ပိုင်းအစိုးရမှာဘယ်လူမျိုးစုများနေသည်ကိုသိစေဖို့အတွက်ရဟန်းရင်များနဲ့ကောင်းကင်မှာလိုက်ကြည့်ကြတယ်တောနဲ့ထဲမှာဆောက်ထားတဲ့တဲများနဲ့လူတချို့ကိုတွေ့ရတယ်။ယောက်ျားမိန်းမအဝတ်စားမရှိကြပဲရဟန်းရင်တို့မြင်တော့အောက်မှများနဲ့လမ်းပြကြသည်။အခုလိုခင်မီတိုးတက်လာတဲ့အချိန်ကာလမှာပင်လူများနဲ့အဆက်အသွယ်ပြက်ကအရင်ဆိုင်ဘွားနဲ့နေကြသူများရှိနေသည်ဆိုပါနဲ့ရှင်းနေပါများစွာကဆိုရင်တော့ပြောဖွယ်ရမလိုတော့ပါကြီး။ဘာမြူတာသရိကန်ဒေတာမှာနဂါးသရိကန်တို့ရှိတဲ့နေရာများဘာမြူတာသရိကန်ဒေတာနဲ့နဂါးသရိကန်တို့ရှိတဲ့နေရာများကြားမှာကျုံးစုကလေးများရှိရယ်အများဖြစ်တော့အန်ဒီရဲ့ဆက်ကွေနဲ့နီးတာကြောင့်လူမနေတဲ့ကျုံးကလေးများဖြစ်ကြရယ်တချို့လည်းကျုံးစုပေါ်မှာလာရောက်နေထိုင်ဖို့ကြိုးစားကြရယ်ဒါပေမဲ့ကြာရှည်မနေနိုင်ကြဘူးမမြင်ရတဲ့အန်ဒီရဲ့များနဲ့ကြောက်စရာကောင်းလာတဲ့အန်ဒီရဲ့များကြောင့်တေသူတေပျောက်သူပျောက်နေဖြစ်ရကြံခဲ့တဲ့လူများမှာမနေဝွင့်တော့လို့တခြားနေရာများကိုရွှေ့ပြောင်းထွက်ပြေးကြရယ်ဟေဒီကျောမှာဂျပန်နိုင်ငံနဲ့မဝေးလာတဲ့နေရာမှာရှိရယ်ပြောရရင်တော့ပါမြူလာတွိကန်ဒေတာရဲ့အန်ဒီရဲ့ဆက်ကွင်းနဲ့နမိတ်အတွင်းမှာပါဝင်တဲ့ကျွန်းတကျွန်းဖြစ်လေ။ထိုကျွန်းနဲ့မနီးမွေးမှာတာတူပါလို့အမည်ပေးထားတဲ့ကျွန်းတကျွန်းရှိရယ်။ဟေဒီကျွန်းရဲ့မြောက်ဘက်ကန်ယူရန်ဒေတာမှာရှိရယ်။ထိုကျွန်းမှာလက်တကောင်ပုံတရမျိုးဖြစ်ပြီးသိမ့်မကျဲဝင်လာပြီ။ဒါပေမဲ့ကျွန်းပေါ်မှာတောများကတိုးမပေါက်အောင်ကောင်းနေတောရိစံများပေါများလာတယ်ထိုကျွန်းပေါ်မှာတခြားရိစံများပြင်ကျွဲရိုင်းနွားရိုင်းနဲ့တောဝက်များပေါများရာအမဲပြစ်သူတို့လာရောက်ကြတယ်။တချို့မှာတာမန်အမဲပြစ်သူများသာမကပဲစစ်သားများပါပါလေ။ပင်လယ်ပြင်မှာကင်းလိုက်လာတဲ့သင်္ဘောများမှာစစ်သားတို့ဟာတနက်များယူဆောင်တဲ့ကျွန်းပေါ်တက်ပြီးအမဲပြစ်ကြလေ။ဒါပေမဲ့ဖြန့်ဖြောက်ဖြူဖြူတော့မရှိလာပေ။အမဲပြစ်ထွက်ကြရမှာနှစ်ယောက်တည်းတွေသုံးယောက်တည်းတွေနေရာခွဲပြီးတော့တွားကြတယ်။အချိန်တန်လို့ပြန်လာတဲ့အခါလူစုံတက်စုံပြန်မရောက်လာပဲတယောက်စနှစ်ယောက်စရော့နေသည်ကိုတွေ့ကြရတယ်။ဒါကြောင့်ကျန်လူများကလက်နက်ပြေးစုံနဲ့တယောက်ရှာဖွေကြတဲ့အခါမှာပြန်တွေ့ရတယ်။ဒါပေမဲ့အသက်ရှင်နေတဲ့တော့မဟုတ်ပြီ။တကယ်လုံးရုပ်ပြတ်ဆင်းပြတ်နဲ့သေဆုံးနေသည်ကိုတွေ့ရခြင်းဖြစ်တယ်။တချို့လည်းသေပင်မှာတွေ့လောင်းဆွေးထားတယ်။တချို့လည်းခေါင်းတစ်ချောင်းကိုယ်တစ်ချောင်းဖြစ်နေရယ်။၎င်းတို့မှာတနက်များပါတော့လေတနက်ကိုအသုံးပြုခွင့်မရပဲသေဆုံးသွားခြင်းဖြစ်တယ်။ဒါကလေထူးဆန်းနေတနက်ရှိရဲ့စစ်သားတယောက်ကိုလွယ်လွယ်ကူကူတက်ဖြတ်နိုင်တဲ့ရန်သူမှာဘလို့ရန်သူမျိုးဖြစ်နေမလဲလို့စိတ်ဝင်စားကြတယ်။လူတက်ရန်သူကိုတွေ့လိမ့်မလားလို့တောနေပြီးတော့ရှာတော့လေအစားနာပြီးမတွေ့ကြပြီ။နောက်ဆုံးတော့ဒေါ်ရီဆန်တကောင်ရဲ့လက်ချက်ဖြစ်မယ်လို့သာသတ်မှတ်ချက်ချကြတယ်။ဒေါ်ရီဆန်လက်ချက်ဖြစ်နိုင်ပါမလား။တကယ်လို့ဒေါ်ရီဆန်နဲ့တွေ့ရင်တနက်နဲ့ပြစ်မှာပေါ့။တနက်နဲ့ပြစ်ချိန်မရပဲအလစ်ခံနိုင်ရရင်ဘယ်လိုလုပ်မလဲ
ဒီလိုသေးရရင်လေတိပင်မှာဘာလို့ဆွဲထားမှာလဲဒီတော့ရဲမှာလူဝင်တွေမျှဝင်နေရှိရဲ့ဒီတော်ဝါတွေကလူလိုပဲလုံနိုင်ကြတယ်ဒီလိုပြောဆိုပြီးတော့တည်ဆုံးနေတဲ့အလားများကိုထိုနေရာမှာပဲမြေမြုပ်တကြုံခဲကြတယ်တချို့ကလည်းကီးသွားကုန်တင်သင်းမောများဒါကာရာကျွန်းတဝိုက်မှာဝင်ရောက်လာကြတယ်ပင်လယ်ပြင်မှာလေမိုးပြင်းထန်နေရင်နှစ်ရက်သုံးရက်ကြာတဲ့အထိထိုနေရာမှာနေကြရတယ်။ညချိန်ရောက်လာရင်တော့ပင်လယ်ဘက်မှာအော်ဟစ်ကူညီတောင်းတဲ့များကဲပါယူပါအတန်တွေငိုကြွေးတန်တွေကြားရတယ်။တခါတည်းရဲမှာမီးရောင်များမြင်ရတယ်။လိုင်းကြားလေကြားထဲမှာမီးရောင်တစ်ထိပ်ထိပ်နဲ့တွာလာနေတဲ့သင်္ဘောများကိုလက်မြင်ကြရတယ်။ထိုမြင်ကွင်းကိုမြင်တဲ့အခါမှာလိုင်းလေထန်လို့ခရီးမဆက်နိုင်လို့ကျွန်းနဘေးမှာဝေရောက်ခိုနားနေကြတဲ့သင်္ဘောပေါ်မှာလူများမှာတန်တော်ဖြစ်နေကြလေဒီလောက်လိုင်းလေထင်နေရတော့ဟိုသင်္ဘောဟန်မပြတ်သွားနေပါလားသင်္ဘောကြီးလို့များလားဘလောက်ကြီးကြီးဒီလောက်လိုင်းလုံးတွေကြားမှာဖြတ်သွားရင်သင်္ဘောကလူပြီးတော့နှိမ့်လိုက်မြင့်လိုက်ဖြစ်နေရမှာပေါ့အခုဟာလိုင်းလေညင်နေတဲ့အချိန်မှာဖြတ်သွားသလိုညင်တော့မထူဆန်းဘူးလားဒီလိုပြောကတန်တော်နဲ့ကြည့်နေကြအချိန်မှာပဲလိုင်းကြားလေကြားထဲမှာမီးရောင်တိမ်တိမ်နဲ့သွားနေတဲ့သင်္ဘောကြီးမှာမြင်ကွဲမှာပျောက်ကွယ်သွားလေမီးရောင်လည်းပျောက်သင်္ဘောလေးပျောက်ကွယ်သွားလျော်ရယ်အဲ့ဒီခါမှသဘောပေါက်ကြလျော်ရယ်ဟာဒါရိုးရိုးသင်္ဘောမှမဟုတ်တာတစေသင်္ဘောကြီးပဲငါတို့တစေချောက်နေတာဟာအဲ့ဒီနောက်တစေသင်္ဘောကိုထပ်မတွေ့ရတော့ဘူးဒါဒူကာကျုံးဘော်ကိုရောက်လာသူများအနေပင်လယ်ပြောလို့အမိပေးထားတဲ့ကုန်တင်သင်္ဘောတစ်စင်းပေါ်မှာလူများကြုံတွေ့ရတဲ့အဖြစ်ပြက်များမှာထိတ်လန့်ကြောက်ရွံ့ဖွယ်ကောင်းလာပြီးပင်လယ်ပြောသင်္ဘောဟာရေချောင်းခီးသွားလာနေသည်မှာကြာခဲ့ပြီဖြစ်တော်လေဒါဒူတာကျုံးဘက်ကိုမရောက်ခဲ့ကြသေးပြီ။ဘာကြောင့်လဲဆိုတော့ပါမျိုးတာနဲ့နမိတ်ဖြစ်တဲ့အန်ဒီရဆက်ကွင်းထဲမှာရှိနေတာကြောင့်မတော်လာဝန်ကြခြင်းဖြစ်တယ်။အခုတော့သူတို့ဟာရာသီဥတုဆိုးဝါးလာတာကြောင့်မလွဲမသားတော့ပဲထိုကျုံးကိုဝင်ရောက်စိုက်ကက်ကခရီးတစ်ထောင်နားကြရခြင်းဖြစ်လျက်သူတို့ရောက်တော့ဒေါ်ဆက်မှာကျဲစားနေတဲ့ဒေါ်ဝက်ကျွေးရိုင်းနွားရိုင်းတို့ကိုမြင်တွေ့ရတာကြောင့်ကျုံးပေါ်တက်ပြီးတော့အမဲပြစ်ဖို့ပြင်ဆင်ကြတယ်။အမဲပြစ်အဖွဲ့ကိုဥဆောင်သူမှာမာရစ်ဆိုသူဖြစ်တယ်။မာရစ်ဟာတနက်များကိုယူဆောင်လေလူ၅ယောက်ကိုခေါ်ကတောပေါ်တက်လာတယ်။လူသူအယောက်ပေါက်နေတဲ့နေရာဖြစ်တာကြောင့်တေတောများနဲ့ခြုံရွယ်ပိတ်ပေါင်းများမှာထူထပ်စွာရှိနေကြတယ်။သူတို့လည်းဓားများနဲ့ခုတ်ထွင်ရှင်းလင်းပြီးသွားကြလေ။ကျုံးပေါ်ရောက်တော့သွားရည်လာရည်ခက်ခဲနေသည်ကလွဲပြီးတခြားအန်နဲ့မတွေ့ရပေ။သူတို့မြင်လို့မြောက်များပါဝင်တခြားတွေးဆိုင်များကအော်ဟစ်ကဘေးကင်းရာကိုထွက်ပြေးကြလေ။မာရီတို့လူစုမှာနွားရိုင်းတာမမဟုတ်ကြွေးရိုင်းဖြစ်ဖို့ယူရလေကျုံးမော်တက်လာခြင်းဖြစ်တာကြောင့်မြောင်နဲ့တခြားတွေးဆိုင်များကိုတွေ့တော်လဲပြစ်ခတ်ခြင်းမပြုကြပြီတနေရာရောက်တော့မင်းမွေးနေရာမှာနွားရိုင်းအော်တန်ကြားရတယ်တလုံးမာရီကတိုးရောက်စီသွားကြဖို့ပြောပြီးတနေရာစီသွားကြလေမာရီတို့သွားတဲ့နေရာဘက်မှာတော်မရှုပ်လာပြီသိပင်ကြီးများသာရှိလို့အောက်ခြေရှင်နေဒါကြောင့်သွားလာရတာလွယ်ကူတယ်ခရီးတွင်နေတဏှာရောက်တော့နွားရိုက်အော်တဲ့များကြားရတယ်။ဒါကြောင့်တတိနဲ့သွားကြရတယ်။တနက်များကိုလည်းအစင်သိပြင်ထားကြရတယ်။အဲဒီခိုင်မှာပဲတဖက်ကိုထွက်သွားတဲ့လူများထဲမှာတဖက်ကိုထွက်သွားတဲ့လူများထဲမှာတနက်တန်များကြားရလေ။တနက်တန်များမှာမာရီတို့၃ယောက်ရောက်နေတဲ့နေရာနဲ့မဝေးလောက်။တနက်တန်များကြားရပြီးမရှိမနှောင်းမှာပဲကြွေရိုင်းနွားရိုက်အော်တဲ့များကြားရတယ်။သိချပြီ။တဖက်ကိုသွားကြတဲ့အဖွဲမှာကြွေရိုင်းနွားရိုက်များတွေ့လို့ပြစ်ခတ်ကြလိမ့်ပြီ။၎င်းတို့စောင့်နေကြချိန်မှာတောတုံးလာတဲ့အတန်များကြားရတယ်။တိုးဝေးပြေးလာတဲ့အကြောင်းစူညံနေရဲ့။မြေပြင်မှာလည်းတိတ်တိတ်တုန်နေတော့ရယ်။မာရီတို့လည်းတနက်များကိုမောက်တင်ပြီးတော့အတန်ကြားဘက်ကိုအာယုံစိုက်နေကြတယ်။အတန်များကတပြေပြေနှီးလာချိန်ပြီးဒါမဲ့တလွဲဖြစ်နေတော့ရယ်။အတန်ကြားရတဲ့နေရာမှာတခြားကြွဲရံများပြေးထွက်လာတဲ့နေရာကတခြားဖြစ်နေရဲ့။ပြောရရင်တော့သူတို့ကအရှိဘက်ကိုကြည့်နေချိန်မှာသရဝါများကအနောက်ဘက်မှာပြေးထွက်လာခြင်းဖြစ်လျက်ထိုအချိန်ဒီမှာမမျောလင့်တဲ့အချိန်ဒီဖြစ်တယ်။ဒါကြောင့်သူတို့တဖြူဖျဲဖြစ်သွားကြတယ်။တနက်နဲ့ပြည့်ချိန်ပြီးမရလိုက်ပဲအန်ရဲ့ဘေးမှလှုပ်အောင်ရှောင်ပြေးကြတယ်။မာရစ်မြင်လိုက်ဒီမှာသူနဲ့တူပါလာသူနှစ်ယောက်တို့မှမမျောလင့်တဲ့အန်ရဲ့အကြောင်းနေရာမှာပြေးချိန်မရပဲတောင်းတောင်းကြီးရှိနေချိန်ကြောင်လန့်တကြားပြေးလာတဲ့ကြွေးရိုင်းအုပ်နဲ့တွေ့ပြီးအသက်ပြောက်သွားကြတယ်။တယောက်ကအနှင်းခံလိုက်ရပြီးကျန်တယောက်ကခြုံထက်တဲ့ဥကြုံများမှပါသွားခြင်းဖြစ်တယ်။မာရီမှလည်းအသက်ပေးမှလှုပ်ရှားပြေးရတာကြောင့်ဂျန်တယောက်ကိုအကူအညီမပေးနိုင်တော့ဘူး။ဒါမဲ့ပြေးလာချိန်အတော်ဝဝေးရောက်မှအန်ရဲကင်းသွားလေ။ကြွေးရိုင်းအော်တဲ့နွားရိုင်းအော်တဲ့များနဲ့ပြေးလွှားလာတဲ့တောတိုးတန်များကိုမကြားရတော့ဘူး။
တီတော်မှာတိပင်းတီတပင်းကိုကြောမီလက်ထိုင်ချလိုက်တယ်။အန်ရဲ့ပေမှလွတ်အောင်ပြေးခဲ့ရလို့ဘယ်နေရာမျိုးရောက်နေသည်ကိုပင်မသိနိုင်တော့။ဟူးဒေါ်ရဲမှာကြွယ်ရိုင်းနှွားရိုင်းကဒီလောက်များနေတာမသိခဲ့ဘူး။ဟိုနှောက်တော့တေးပြီထင်တာပဲ။တယ်လိုတွင်းနေချင်းသူရောက်နေတဲ့နေရာနဲ့မင်းမွေးမှာတနက်တန်ကြားရတယ်။သူ့အဖော်တွေဖြစ်မယ်လို့ထင်လို့အားတက်သွားစဉ်နောက်ထပ်ထူကြတဲ့အတန်ကိုထပ်ကြားရတယ်။ခြေတန်လိုလိုတောတိုးလာတဲ့အတန်လိုလိုပင်ဖြစ်တယ်။လဲကြည့်လိုက်တော့ဘာမှမတွေ့အောင်ဒါပေမဲ့ခြုံများကြားမှာတစုံတယောက်တိုးထွက်လာသည်ကိုတော့မြင်ရတယ်။ဘာကြောင့်လဲဆိုတော့အကောင့်ထဲမမြင်ရတော့လေခြုံများလှုပ်နေသည်ကိုမြင်နေရတာကြောင့်ဖြစ်တယ်။ဘာလဲဟာတလူတွေးကဒိုနီယာဘက်ကိုတနေနဲ့ချိန်လိုက်တယ်။လှုပ်ရနေတဲ့တိပင်များကသူရှိရဲ့နေရာဘက်ကိုဥတီလာနေပြီးတဖြည်းဖြည်းနီးလာတယ်။မရဲမှာတနေကြီးကင်ပြီးကြောင်ပြီးကြည့်နေချိန်အယိုးပြိုင်ပြိုင်ထနေလက်တစ်ဖက်ကသူ့မျက်နှာအနီးမှာပေါ်လာတယ်။အမလေးပြမာရီကကြောက်လန့်တကြားနဲ့ထိုနေရာမှာထပြေးဖို့ကြိုးစားတယ်။မလွတ်တော့ဘူး။အနားရောက်လာတဲ့လက်ကြီးကသူ့လက်ဘင်းကိုဖမ်းကင်လိုက်တယ်။လက်သေးချုံများကလက်ဘင်းတစ်ခုလုံးဖောက်ဝင်သွားလျော်ရယ်။မာရီရဲ့ကြောက်လန့်တကြားအော်တန်ကြီးမှာပဝင်းကျင်မှာစူညံသွားလျော်ရယ်။ဒါပေမဲ့သူရှိရဲ့နေရာကိုတူးတလေးမှရောက်မလာနိုင်တော့ဘူး။ထိုနေရာညနေပိုင်းချိန်လောက်မှာတောပေါ်တက်သွားကြတဲ့လူ6ယောက်အနက်မှာလူ2ယောက်သာသင်းမောကိုပြန်ရောက်လာကြရယ်။မအီတို့ဘဲကြံနေခဲ့တယ်လေတလုံးမီးတဲ့ခါမှာကြောက်လန့်နေတဲ့အမူအရာနဲ့မော့ကြည့်ပြီးခေါင်းခါပြရဲမသိဘူးမင်းတို့ဘယ်လိုဖြစ်လာတာလဲတောပေါ်မှာမိစ္ဆာကောင်ကြီးရှိရဲ့ဘယ်လိုမိစ္ဆာကောင်လဲဒီကိုလုံးမမြင်ရဘူးလက်တစ်ဖက်ပဲတွေ့လိုက်ရတယ်တနက်နဲ့ပြစ်တော့လဲမရဘူးတယောက်တော့တီးသွားပြီမအီတို့၃ယောက်တော့ဘယ်လိုဖြစ်နေကြလဲမသိဘူးဒီကျွားကနေအမြန်ဆုံးသွားကြရင်ကောင်းမယ်မိစ္ဆာကောင်ကြီးရောက်လာရင်အာလုံးတေကုန်လိမ့်မယ်ဘလို့တရောမျိုးမို့ဒီလောက်ကြောက်နေရလဲတင်းမောပေါ်ဆင်းလာရင်တနက်နဲ့ပြစ်မှာပေါ့သူ့ကိုမမြင်ရဘူးတနက်နဲ့ပြစ်ရင်လဲကြည်စံကသူ့ကိုမမှန်ဘူးကျိုးမော်မှာပြန်ရောက်လာတဲ့တင်းမောသားကပြောတော့လဲမယုံကြပြီဘာပဲဖြစ်ဖြစ်လိုင်းမငြိမ်သေးလို့ငါတို့တင်းမောကထွက်လို့မရသေးဘူးမနဲ့လင်းနာနဲ့ကျိုးမော်မှာကြံခဲ့တဲ့လူတွေကိုတက်ရှာကြရမယ်တလူပြောပြီးနောက်တနေ့မနက်မှာလူအင်အားလက်နဲ့အင်အားတော်များများစုပြီးတောထဲဝင်ရှာကြလျက်အဲဒီခါမှာအလောင်းများပြန်တွေ့ရတယ်။ကျွဲခတ်လို့တေသူ၊ကျွဲနှင်းခံရလို့တေသူတို့အပြင်တချို့မှာရုပ်ပြက်ဆင်းပြက်ဖြစ်တေဆုံးနေကြလျက်မာရီရဲ့အလောင်းကတော့အထူးကြားလျက်တင့်ပင်တပင်ရဲ့တေကိုင်းအတက်တစ်ခုမှာကြောမှဖောက်ချိတ်ထားတာကြောင့်တွဲလောင်းကြီးဖြစ်နေတယ်။ဒါတရိဇံတကောင်ရဲ့လက်ချက်မဖြစ်နိုင်ဘူး။လူတယောက်ရဲ့လက်ချက်ဖြစ်ရမယ်။ဒီလိုဆိုရင်ဒီတော့ထဲမှာကြောက်စရာကောင်းတဲ့လူရိုင်းတွေရှိနေပုံပဲဒီကျိုးမှာကြာတာနေလို့တော့မသိဘူးပင်လယ်ပင်မှာရာသီဥတုကောင်းတာနဲ့ချက်ချင်းသွားရင်ပိုကောင်းမယ်မဟုတ်ရင်မိစ္ဆာကောင်းတွေလက်ချက်ချောင်းအားလုံးတည်ကုန်ကြလိမ့်မယ်ဒါကြောင့်ထိုနေ့မှာပင်ရာသီဥတုအတန်ငယ်ကောင်းလာလို့တင်းမောပြန်ထွက်ကြလေအဲ့ဒီအချိန်မှစပြီးပင်လယ်ပေါ်တင်းမောအားနောက်ထပ်မတွေ့ကြတော့ဘူးတင်းမောနဲ့တူတင်းမောပေါ်မှာပါလာတဲ့လူများမှလည်းတယောက်မှပြန်မတွေ့ကြတော့ဘူးဘာမျိုးသာသတိခံဆက်ကွင်းနေဝင်ရောက်သွားမိလို့ပျောက်သွားကြလေသလားဒါမှမဟုတ်မမြင်ရတဲ့အန်ဒီရတခုခုနဲ့တွေ့ခဲ့ကြပြီးအစာနာပျောက်သွားခဲ့လေသလားဒါမှမဟုတ်လိုင်းလေထန်တဲ့အခြေအနေမျိုးမှာပင်လယ်ပြင်ကိုသွားကြလို့မရဏလိုင်းတဘိုးများအောင်ရောက်ရှိသွားပြီးအစာနာမကြံအောင်ပျောက်သွားကြလေသလားဘယ်သူမှမသိနိုင်တော့ပါကြည်ဓာတုကကြောနဲ့ပတ်သက်တဲ့အဖြေထုတ်မြတဲ့ပုံစံတဘိုးကတော့ရှိနေခဲ့သေးတယ်ထိုအဖြစ်ပြက်မှာဖြစ်ပျက်ခဲ့ပြီးနောက်ရက်အနေငယ်ကြတဲ့ခါမှာထိုကျုံးပေါ်လူတစုရောက်လာကြတယ်။စေဘေးစီတန်ကြောင့်ဘေးအန္တရာယ်လွတ်တဲ့နေရာကိုလာရောက်နေကြခြင်းဖြစ်တယ်။၎င်းတို့လာရောက်နေထိုင်တဲ့အချိန်မှာမမြင်ရတဲ့အန္တရာယ်ကောင်ကလာရောက်နောက်ရက်တာကြောင့်လူတချို့အသေးသေးပျက်စီးရသည်။သူတို့ကတော့တနက်မရှိလို့အစိတ်လူများများနဲ့ပြစ်ခတ်ကြတယ်။တလူအစိတ်လူများတဲ့များနဲ့ပြစ်ခတ်ခဲ့ပြီးနောက်ပိုင်းမှာတော့မမြင်ရတဲ့အန္တရာယ်ကောင်နဲ့နောက်ထပ်မတွေ့ရဘဲအနောက်ရက်ပေးခြင်းလဲမလုပ်တော့ဘူး။အဲ့ဒီခါမှာပဲကျုံးပေါ်လာရောက်နေကြသူများမှာအေဂျင့်စွာနေကြရလေထိုကျုံးပေါ်ကိုလာရောက်နေထိုင်ကြသူတို့မှာ90ကျော်ခန့်ရှိပြီးတော့ခေါင်းဆောင်လို့သူမှာဂျီနတ်လို့အမည်ပေးတဲ့လူမဲတဦးဖြစ်လေသူတို့အားလုံးမှာစိတ်ကျန်းလူကျန်းများဖြစ်ရုံမကလူနဲ့တရိဆိုင်တို့ကိုတက်ပြတ်ရမှလေတစ်ဆက်ကလေးမှလက်မညှို့ကြသူများဖြစ်တယ်။ဒါကြောင့်အရင်ကတာတူကကျုံးပေါ်မှာရောက်လာသမျှတော့သူတို့ကိုနေမျိုးမျိုးနဲ့တက်ဖြတ်နေတဲ့ကိုပြောင်မိတ်ဆာကောင်းကြီးပင်လက်လျှော့သွားတဲ့အလားဂျီနတ်တို့လူစုကိုလာရောက်ပြီးတော့ဒုက္ခမပေးတော့အဲဒီခါမှာပဲဂျီနတ်တို့မှာစိတ်တိုင်းကျလွတ်လပ်စွာဖြင့်နေထိုင်ကြပြီးဓာတုကကျုံးပေါ်မှာစားတောက်ရတဲ့တိပင်အနေငယ်လောက်သာရှိ
တို့အပင်များထဲမှာအဓိကပေါ်များလာတဲ့သစ်ပင်တို့မှာအုံးပင်နဲ့ငပြိုရိုင်းပင်တို့ဖြစ်ကြလေ။တို့ကျုံးပေါ်မှာမြေကွက်များမရှိပဲနေရာမလက်သစ်ပင်များကဖုံးအုပ်ထားလို့တည်နိုင်ဆိုင်ပြိုးလို့မရနိုင်ဘူး။ဒါပေမဲ့ကြီးနှက်တို့အတွက်ကတော့စားတော့စရာအတွက်စိတ်ပူပန်မှုမလို့ကျုံးပေါ်မှာသစ်ပင်စားပင်များမပေါ်လာတော့လေ။တရိစံများကတော့ပေါ်လာတယ်။ကြွေရိုင်း၊နွားရိုင်းနဲ့တောဝက်များလာတယ်။ဒါကြောင့်ကျုံးပေါ်ရောက်လာတဲ့လူစုမှာတဘာဝအတိုင်းရှိနေတဲ့ဒိဋ္ဌိဆိုင်များကိုဖန်ဆီးစားတော့ကြရဲသူတို့တွေတဏ္ဍမပါပြီးတားလန်တို့သာပါတယ်နောက်တော့ဒိဋ္ဌိဆိုင်တို့ကိုပြစ်ခတ်ဖန်ဆီးဖို့လိမ်များလက်နက်များအသုံးပြုကြရဲညတဲ့များကို၎င်းတို့ဖော်ဆက်ထားတဲ့အစိတ်တုပ်ပြီးတော့အသုံးပြုကြရဲပင်လယ်မှာရှာရဲငါ့ဖို့တင်းသေးသေးအစိတ်ပါဝင်တခြားလူကိုသိစေနိုင်တဲ့တရဝါတို့မှအစိတ်တို့ကိုထုတ်ယူသုံးဆွဲကြရဲသိပ္ပံများမှတော်လည်းကောင်းအသေးရများမှတော်လည်းကောင်းရရှိတဲ့အစိတ်များကိုလည်းအသုံးပြုကြလေကျိုးမော်ရောက်ကြပြီးနောက်ပင်လယ်ရေနဲ့မဝေးလာတဲ့ဒေါဆက်မှာတဲများဆောက်လုပ်နေကြတယ်။ရောက်စားကလူမများတော်လည်းနောက်နေ့အနေငယ်ကြားလာတဲ့အခါမှာလူရဲ့ဒူးပွားလာတယ်။အရင်ကလူသူကင်းမဲ့လည်းတိတ်ဆိတ်နေတဲ့ဒါဒူကကျုံးကလေးမှာအခုတော့စီကားနေလေပြီ။ဒူးဆန်းတဲ့အချက်ကရခင်ကကျိုးမော်ရောက်လာသူတိုင်းကိုတက်ဖြတ်လေးရှိရဲ့ကိုပြောင်မိတ်ဆာကောင်းကြီးမှာကြည်နဲ့တို့လူစုကိုရောက်စမှသာလာရောက်နှောက်ရှက်တော်လေနောက်ပိုင်းမတွေ့ရတော့ဘူးလာရောက်နှောက်ရှက်ခြင်းမရှိတော့ဘူးဒါကြောင့်စစ်ပေးစစ်တန်ဝေးတဲ့ထိုကျုံးပေါ်မှာအေးချမ်းစွာနေကြရလေနောက်ပိုင်းမှာတော့ပြစ်ခတ်လို့ရတဲ့အမဲသားတို့ကိုမင်းနိုင်ကင်ကအမဲလိုက်မထွက်နိုင်တော့တဲ့အချိန်မှာစားတော့နိုင်ဖို့လောလောဆယ်စားတော့ပြီးပို့တဲ့အသားများကိုမေးကင်ခြင်းကြက်တင်ခြင်းပြုလုပ်ထားခြင်းဖြစ်တယ်နာလာမှာတော့ဒီလိုပြုလုပ်ထားတဲ့အမဲကြောင့်အသားကြောင့်များမှာသူတို့အတွက်များစွာအကျိုးရှိစေရဲ့ထိုကျိုးကိုဝင်ရောက်စိုက်ကတ်တဲ့တင်းမောများကအမဲကင်အသားကင်တို့ဝယ်ယူစားတော့ကြတယ်။တချို့ကငွေနဲ့ဝယ်တယ်။တချို့ကအစားအသောက်များဖြစ်တော့လည်းကောင်းအဝတ်ထည်အသုံးစားများဖြစ်တော့လည်းကောင်းလဲလဲဝယ်ယူစားတော့ကြတယ်။ပင်လယ်ပြင်မှာအကြောင်းမျိုးမျိုးကြောင့်ခီးမဆက်နိုင်တဲ့တင်းမောတချို့ဟာဓာတုကကျိုးကိုဝင်ရောက်စိုက်ကတ်ကခရီးတစ်ထောင်နားကြတယ်။အဲဒီခါကျွန်းသူကျွန်းသားများထံမှာအမဲကြောင့်အသားကြောင့်အမဲကင်အသားကင်များကိုငွေနဲ့တော်လည်းကောင်းပစ္စည်းချင်းလဲရွေးတော်လည်းကောင်းဝယ်ယူစားတော့ကြခြင်းနဲ့နှစ်ဦးနှစ်ဖက်အစဉ်ပြေးကြလျက်ပထမတော့ကျွန်းသူကျွန်းသားတို့ဟာမိမိတို့ဝမ်းစာလောက်သာအမဲလိုက်ကြရဲနောက်ပိုင်းတလူရောင်းချလို့ရမန်းသိတဲ့ခါမှာစီးဝါဖြစ်သဘောမျိုးလောက်ကင်လာကြရဲအမဲများကိုရသလောက်ပြစ်ခတ်ပြီးရလာတဲ့အသားများကိုတန်ကျက်စင်များဖြင့်မိခင်ထားလျက်တို့အသားများကိုပူကင်းလို့ခေါ်ကြရဲ။တန်ကျက်စင်ပေါ်မှာနေရဲနေအောင်ကင်ထားတဲ့အသားများကိုဓာတ်နဲ့အလွာလိုက်ပြုတ်လုတဲ့အနီတော်ပြုတ်လုထားတဲ့ပူကင်းများကိုအထုပ်များထုတ်ထားတယ်။အဲ့ဒီအသားထုပ်များမှာရိတ်ခါပြက်တဲ့သင်္ဘောသားများတွေညစွာအဆင်ပြေတဲ့ရိတ်ခါများဖြစ်လာတယ်။ပင်လယ်ရေချောင်းသွားလာရင်လည်းရိတ်ခါပြက်သွားပါကဓာတူကကျုံးကိုဝင်လာပြီးတော့ပူကင်းများကိုဝယ်ယူစားတော့ကြရဲ။ကျွန်းသားများမှာအမဲသားလွာပေါင်းအချက်တရာပါတဲ့အထုပ်တထုပ်ကိုမေဆိုတင်းကား6ပြားမှာနောက်ပိုင်း10ပြားထိဈေးကောင်းရကြလျက်အဲ့ဒီအမဲသားထုပ်များကိုစပိန်ဘာသာနဲ့ပူကီနီဆိုပြီးတော့ခေါ်ကြရဲနောက်ပိုင်းအယောင်ဝယ်ကောင်းလာတဲ့အခါမှာအမဲပြဖို့တနက်များပါရကြရဲကျွန်းသားများဟာရွယ်ချက်ကြီးမားစွာနဲ့တနက်များကိုရသည်မစူဆောင်းကတင်ထားကြလျက်လူမဲတဦးဖြစ်တဲ့ဂျီနဲ့ဟာတတိကောင်းချင်းတက်ဖြတ်ရဲချင်းတာမကပဲအကျဉ်ဉဏ်ကောင်းသူတူလည်းဖြစ်တယ်။သူဟာဘွားတက်တက်လုံးကျွန်းသားတယောက်ဘွားမျိုးနဲ့မနေလိုပဲ။တနေ့ကျရင်မြို့ကြီးများမှာချမ်းသာကြွယ်ဝတဲ့ဘွားမျိုးနဲ့သွားနေဖို့ရွယ်ချက်ရှိသူတူလည်းဖြစ်ပေတယ်။ဒါကြောင့်တနက်များကိုရသည်မစူဆောင်းထားခြင်းဖြစ်ပေတော့တယ်။တနေ့မှာတော့ကြီးနဲ့အတွက်ဘဝအလဲအပြောင်းဖြစ်ဖို့အကြောင်းတစ်ခုပေါ်လာလေတော့တယ်။ပင်လယ်ပြင်မှာမုန်တိုင်းထန်တဲ့နေ့တစ်နေ့မှာဓာတူကကျွန်းကိုတင်မောတစ်စင်းစိုက်ကက်လိုက်။တင်မောပေါ်မှာလူအနေငယ်သာပါပြီးပါလာတဲ့လူများမှလည်းတင်ရတင်ကျက်များနဲ့မလုံနိုင်ကြတော့ပြီ။ထိုတင်မောရောက်လာတော့အချိန်နီမကောင်းမှန်းသိလို့ကြီးနေတို့လူစုကထိုတင်မောရှိရာကိုသွားပြီးအချိန်နီကိုလေ့လာကြရဲ။တင်မောပေါ်ရောက်တော့မြင်ကွင်းကမကောင်းလာပြီ။တင်မောသားတို့များမှတေဆုံးနေကြပြီ။ကြံနေသေးတဲ့တင်မောသားများမှလည်းတင်ရတင်ကျက်များနဲ့တိတ်မလုံနိုင်တော့ပြီ။ထိုတင်မောသားများကကျုံးကိုရောက်အောင်ကြိုးစားပြီးလာခဲ့ကြဟန်ရှိလေအဲ့ဒီချိန်ကြီးပင်သူတို့အတွက်ကိုယ်တည်ရင်းကိုတူးသလိုဖြစ်သွားကြလေရယ်စီအိုထဲမိဘုံတွင်နဲ့ရောက်လာသလိုမျိုးနဲ့ကြုံတွေ့ရလေရယ်အစရိယရွယ်ချက်ရှိနေခဲ့တဲ့ဂျီနက်ကထိုတင်မောသားများကိုချမ်းသာမပြီးခဲ့ဘူးကျန်လူများကိုတက်ဖြတ်တုတ်သင်ပြီးပင်လယ်ထဲပြစ်ချလိုက်တယ်တင်မောတစ်စင်းလုံးအပိုင်စီးပြီးနောက်မှာလုံခြုံစိတ်ချရတဲ့ကျုံးရဲ့
ရှေးလက်ကြားတစ်ခုမှာယူဆောင်သွားပြီးပွက်ထားကြလေ။သင်္ဘောပေါ်မှာတော့တခြားကုန်ပစ္စည်းများပြင်ရွှေတုံးငွေတုံးရွှေတင်ကားငွေတင်ကားများထည့်ထားတဲ့ကျေးသစ်တာကြီးများပါတွေ့ရတယ်။ဒါကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားကြပြီးတော့ဂျီနက်က၎င်းရဲ့နောက်လိုက်အဖွဲ့သားများကိုပြောပြလေ။အခုမင်းတို့ငါပြောစရာရှိတယ်။သေသေးချာချာနားထောင်ကြ။ငါတို့ဒီကျုံးပေါ်မှာတသက်လုံးနေသွားကြမလား။မင်းတို့နေချင်သလား။ဒီမှာမနေရင်ဘယ်မှာနေရမလဲစစ်ပွဲတွေပြီးသွားရနဲ့ငါတို့မြို့မှာသွားနေကြမယ်အခုရထားတဲ့ရွှေတွေငွေတွေကငါတို့ကျွန်းသားတွေဘွားကနေလူချမ်းသာတွေဘွားကိုပြောင်းလဲပစ်နိုင်တယ်ဂျင်းနဲ့ပြောတဲ့စကားကိုကျွန်းသားများကသိပြီးတော့စိတ်ဝင်စားကြအောင်ဒါပေမဲ့အခုလုံးလုံးစဲတော့ဒီရွှေတွေငွေတွေယူသွားလို့မဖြစ်သေးဘူးဒီတော့ဒီကျုံးပေါ်မှာပဲဝယ်ထားကြမယ်ထိုရွှေတိတာငွေတိတာများကိုလည်းကျိုးသူကျွန်းသားများကမမတ်မောကြအောင်သူတို့သဘောကျတဲ့ပစ္စည်းများကသင်္ဘောပေါ်မှာပါလာတဲ့အဝတ်အစားနဲ့အခြားအသုံးဆောင်ပစ္စည်းများသာဖြစ်ကြတယ်။အထူးသဖြင့်သင်္ဘောသားများတောက်တဲ့အရက်ပလင်းများကတော့ကျွန်းသားများသဘောအကျဆုံးအရာဖြစ်ပေ။အခုနေရအနှက်စစ်ပွဲတွေဖြစ်နေကြတယ်။ဒီတော့ငါတို့ကချက်ချင်းမြို့ကိုပြောင်းသွားကြလို့မရသေးဘူး။အခုရထားတဲ့ရွှေငွေတွေကိုဒီကျုံးပေါ်မှာရှိတဲ့ကိုတကူထဲမှာဝတ်ထားမယ်။ငါတို့ကတော့အမဲသားကင်ရောင်းတဲ့အလုပ်တွေမလုပ်တော့ဘူး။ဒါဖြင့်ဘာလုပ်တာလဲ။အခုငါတို့မှာတနက်တွေရှိရဲ။တင်မောတစင်းလည်းရှိနေပြီဆိုတော့ပင်လေတမျှလုံးကြမယ်။ဒုစကားကိုတော့ကျွန်းသားများကများစွာစိတ်ဝင်စားကြလေ။ဘာကြောင့်လဲဆိုတော့သူတို့ဟာတိုက်ခိုက်သက်ဖြက်ရတဲ့အလုပ်များကိုနစ်သက်တာကြောင့်ဖြစ်ကြလေ။နောက်ပိုင်းမှာတော့အမဲကင်ရောက်တဲ့တာတူပါကျွန်းသားများမှာရက်ဆက်ကြမ်းကြုတ်တဲ့ပင်လေတမျှများဖြစ်လာကြလေရော။၎င်းတို့ထဲတားကောင်ရှာရတဲ့မခက်ကြပေ။လေမိုးပြင်းထန်တဲ့ရက်တွေပင်လယ်ပြင်မှာလိုင်းထန်နေတဲ့အချိန်များနဲ့ဒူဒူချာချာဘာမျိုးဒါတွေးခံဒေသဘက်မှာထူးခြားတဲ့ဖြစ်ပျက်များပေါ်ပေါက်နေတဲ့အချိန်များမှာသင်္ဘောတချို့ဟာဒါဒူကကျိုးရှိရာကိုရောက်လာပြီးတော့ခိုးနှားကြတယ်။အဲဒီခါအသင်ဆောင်ဆိုင်နေတဲ့ပင်လယ်တမျှများလက်ချန်နေတည်ဆုံးကြလေ။တချို့သင်္ဘောများကတော့ရိတ်ခါပြတ်တာကြောင့်ထိုကျိုးဝခီးတစ်ထောက်ဝင်နာကအသားကြောင့်အမဲကြောင့်များဝင်ရောက်ဝယ်ယူကြတယ်။ထိုသူများမှလည်းသားကောင်များဖြစ်ကြရလေ။နောက်ပိုင်းမှာပင်လယ်တမျှပူဂျီနက်တို့အဖွဲ့မှာလူအင်အားလက်နက်အင်အားပြည့်စုံတောင်းတင်းနဲ့ပင်လယ်တမျှအဖွဲ့ကြီးဖြစ်လာတော့ဘာမျူဒါတရီကန်ဒေသနဲ့နဂါတရီကန်တို့ရှိတဲ့နေရာနှစ်ခုကြားမှာရှိတဲ့ပင်လယ်ပင်မှာဂျီနက်တို့အဖွဲ့ရဲ့တရင်မှာလည်းတနေ့တစ်ခါကြီးထွားလာလေပင်လယ်ခီးသွားသင်္ဘောတွေနဲ့ကုန်တင်သင်္ဘောတွေလောကမှာပျောစမတ်တစ်ခုဖြစ်လာလေဂျီနက်တို့အဖွဲ့ကိုပင်လယ်တစီအဖွဲ့ဆိုပြီးတော့တင်စားခေါ်ဝေါ်ခဲ့ကြလေတချို့ကလည်းမိစာတရီကန်မှတစီများဆိုပြီးတော့အမိသိပေးခဲ့ကြတယ်။ဘာမျူရာတရီကန်ဒေတာဟာလည်းကောင်းငကားတရီကန်ဒေတာမှလည်းကောင်းဒါမှမဟုတ်ထိုဒေတာနှစ်ခုရဲ့အလဲနေရာမှရှိတဲ့အန်နေရဲ့ဆက်ဝန်အရက်ဒေတာများမှကြောက်စရာကောင်းတဲ့အရက်ဒေတာများဖြစ်ကြလေ။အဲ့ဒီအရက်ဒေတာများမှဖြတ်တန်းသွားလာနေကြတဲ့လေရင်ပြန်တွေသင်္ဘောမြောင်များစွာတို့ကိုအန်ရဲ့အမျိုးမျိုးထူးဆန်းတဲ့ဖြစ်ပျက်အမျိုးမျိုးတို့နဲ့တွေ့ခါတည်ကြည်ပျက်စီးခဲ့ကြတယ်ကျူးစမ်းစွာပျောက်ဆုံးခဲ့ကြရလေအခုတော့ပင်လယ်ခီးသွားများတဲ့နောက်ထပ်အန္တရာယ်တစ်မျိုးနဲ့ကြုံတွေ့နေကြရပြန်တယ်တခြားမဟုတ်ဘူးပင်လယ်တစီများဒါမှမဟုတ်မိစာတရီကံမှတစီလို့အမိကင်မွန်းတက်ထားတဲ့ဂျီနက်ကောင်းဆောင်တဲ့ပင်လယ်ဓမြများအန္တရာယ်ပေးမှုပင်ဖြစ်လေ၎င်းတို့ဟာတိုက်ခိုက်လို့ရတဲ့ရွှေငွေများကိုကျုံးပေါ်မှာရှိတဲ့ဂူပေါက်များတွင်မှလျှို့ဝှက်စွာတင်ထားကြတယ်ပင်လယ်ပြင်မှာပင်လယ်ဓမြများတောင်ကျန်းနေတဲ့ဂျပန်နိုင်ငံအစိုးရအပါဝင်တပ်ဆိုင်ရာတိုင်းပြည်များမှစစ်ဘက်ဆိုင်ရာများကလည်းလာရောက်တိုက်ခိုက်နေနှင်းပေးခြင်းမျိုးမရှိပေ။ဘာကြောင့်လဲဆိုတော့ထိုနေရာများသာမကပဲကမ္ဘာနိုင်ငံသီးသီးတို့မှရှိနေကြတဲ့တိုင်းပြည်နိုင်ငံသီးသီးတို့မှစစ်ဘေးစစ်တမ်းများနဲ့ရင်ဆိုင်နေရတာကြောင့်ဖြစ်တယ်။ဒါကြောင့်မိစ္ဆာတရိကံမှတစီများတွေအခွင့်အရေးကောင်းများရနေကြပြီးတော့တယ်။အဲဒီအချိန်ကဟေတီကျွန်းမှာတင်မောများဝင်ရောက်ဆိုက်ကပ်ရာစကံမြို့ငယ်တမြို့ဖြစ်ပေတယ်တကယ်တော့အဲ့ဒီမြို့နယ်မှာစကံထောက်မြို့လေးတမြို့ဖြစ်ပြီးတော့အခြေတကျနေထိုင်သူများတော့မများလာပေအများဖြစ်တော့မွေးရစီဝါရောင်းဝယ်သူများအရက်ဆိုင်တွေလောင်ကစားဝိုင်းတွေနဲ့ပြစ်တက်စားပြုတ်လုချင်းနဲ့စီဝါရှာဝယ်သူတို့သာများကြတယ်ဒါ့အပြင်တခါတည်းရင်ကျုံအယောင်းဝယ်ပြုတ်လုသူများလည်းရောက်လာကြတယ်အဲ့ဒီမြို့မှာဝင်ငွေအကောင်ဆုံးစီးပွားရေးလုပ်ငန်းမှာလောင်ကစားဝိုင်းအရက်ဆိုင်နဲ့ပြည်တစားလုပ်ငန်းများပင်ဖြစ်လေ။ပင်လယ်ပြင်မှာသွားလာနေကြတဲ့သင်္ဘောသားများနဲ့ပင်လယ်ဓမြများမှလည်းစိတ်ကန်းကိုဝင်ရောက်ဆိုက်ကပ်ပြီးတော့နားခွင့်ရတဲ့အချိန်မှာဟေဒီကျွန်းပေါ်ကိုတက်ပြီးတော့အပန်းဖြေကြလေ။လောင်ကစားဝါသနာပါသူကလောင်ကစားလုံအရက်ကြိုက်သူကအရက်တောင်း
မိမလေးစားသူတို့ကတော့ပြည့်တစားခမ်းများရှိရာကိုသွားကြလေအသက်နဲ့ရင်းပြီးတော့ရှာဖွေထားတဲ့၎င်းတို့ရဲ့ငွေကြေးများကိုထိုကျုံးပေါ်မှာထားခဲ့ရလေနောက်ဆုံးအသင်းမောထွက်ချိန်ဤရခါမှာငွေမရှိတော့ဘဲလက်ပလာနဲ့ပြန်ဆင်းလာကြသည်ကများလေပင်လယ်တများကောင်းဆောင်ကြီးနဲ့ဟာ၎င်းမှာရွှေငွေများစုဆောင်းမိတဲ့ခါမှာအပျော်ပါဘက်ကိုခြေဦးလှဲ့လာလေတော့တယ်သူဟာပင်လယ်ပြင်မထွက်တဲ့ရှက်များမှာတပည့်များပါခေါ်ပြီးတော့တင်မောတစင်းနဲ့ပင်လယ်ပြင်ကိုဖြတ်ကဟေရီကျုံးကိုသွားလေ။အဲဒီကိုရောက်တဲ့အခါမှာနောက်လိုက်တပည့်များကိုစိတ်ကြိုက်လွတ်လပ်စွာနေခွင့်ပေးလေ။၎င်းရဲ့နောက်လိုက်နောက်ပါကျောင်းသားများမှလည်းအရှင်ကမရခဲ့ဘူးတဲ့အခွင့်အရေးများကိုရကြလို့စောင်းထဲမှမြင်းလွတ်ပေးလိုက်သလိုလွတ်လပ်စွာပျော်ပါကြလေ။ဟေရီကျုံးမှာပြည့်တဲ့စာအလုံးနဲ့အသက်မွေးဝမ်းကြောင်းပြုတဲ့အမျိုးသမီးများထဲမှာဟယ်လင်းဆိုရဲအမျိုးသမီးတူရှိတယ်။အသက်25နှစ်အရွယ်ကရှိပြီးလူမဲသွေးပါတဲ့အမျိုးသမီးတူဖြစ်တယ်။သူမဟာကိုလုံးကိုယ်ထဲဖွံ့ဖြိုးပြီးရုပ်ရည်ကလည်းစွဲဆောင်မှုရှိတဲ့ရုပ်ရည်မျိုးဖြစ်တယ်။မျက်ခုံးထူထူနှုတ်ခမ်းထူထူနဲ့မျက်လုံးပြူပြူနဲ့စိုက်ကြည့်ရင်ပုရိသယောက်ျားတို့နှလုံးသားကိုတိမ်ကျုံယူလိုက်တယ်လို့ဖြစ်သွားစေနိုင်တဲ့အလားပိုင်ရှင်တူဖြစ်ပြီးဒါပေမဲ့ဟယ်လင်းမှာထိုမျိုးမှာကြည်ကြည်ဆုံးပြစ်တစားတယောက်ဖြစ်ရာတာမန်ဝင်ငေတာပါရှိတဲ့တင်မောသားတို့အနာမကပ်နိုင်ကြောင်းပင်လေဓမြပူများနဲ့ငွေကြေးချမ်းသာကြတဲ့တင်မောသားတို့လောက်သာသူမနဲ့ပြောပါခွင့်ရကြလေဂျီနက်ကဟယ်လင်ကိုများစွာသဘောကျလေနောက်ပိုင်းမှာတော့ဂျီနက်မှာဟယ်လင်ရဲ့ပင်ကိုဖောက်တယ်တူဖြစ်ခဲ့လေတနေ့တော့ဂျီနက်ကမင်းရဲ့မင်းဒီလုတ်ကိုဘာရွယ်ချက်နဲ့လုပ်နေရလဲဘာများအစမ်းလုပ်ပြီးတော့မင်းနေရသေးတယ်ငွေလိုချင်လို့လုတာပေါ့ရှင်ဒါပြည့်မင်းလိုတဲ့လောက်ငွေပေးမယ်ဆိုရင်တော့ဒီလုတ်ကိုမလုတ်ပဲနေမလားထိုစကားကြောင့်ဟယ်လင်ကနားမလဲတဲ့အမူအရာနဲ့ကြည့်နေလေငါမှရွှေငွေတွေအများရှိရဲ့မင်းလိုချင်သလားပေးနိုင်တယ်ဒါပေမဲ့ဒီအလုတ်ကိုတော့ဆွတ်လို့ရလိမ့်မယ်ဒီအလုတ်မလုတ်ရရင်တော့ဘာလုပ်ရမလဲမင်းကငါယူမယ်မင်းကမရပဲလုတ်ရမယ်တီတော့မှဟယ်လင်မှာသဘောပေါက်သွားပြီးဟဲပက်ပက်ရဲလိုက်လေရှင်ကကျမကိုအပိုင်သိမ်းကျင်တဲ့သဘောလားဟုတ်တယ်ငါပြောရကိုလက်ခံရင်မင်းလိုချင်တဲ့ငွေကြေးတွေငါပေးမယ်။ရှင်ကဘလောက်ချမ်းသာနေလို့လဲ။ငါကပင်လေတမန်တယောက်ပဲ။ငါမှရွှေတစ်တာငွေတစ်တာတွေအများရှိတယ်။ထို့စကားကိုတော့ဟန်လင်စိတ်ဝင်စားလေ။ကောင်းပြီလေ။ကျမတို့ထထတဲ့တိုင်ရရဲဆိုရင်တော့ရှင်ပြောတဲ့စီစဉ်ကိုလက်ခံပေးရမှာပေါ့။ဒီလိုအပေးယူတည်သွားပြီးနောက်မှာဂျီနက်ကဟန်လင်ကိုအပိုင်သိမ်းလိုက်တယ်။ဟေဒီကျွန်းတနေရာမှာလဲရှင်အောင်အိမ်တလုံးကိုဝယ်ပေးလေ။မြေကန်နဲ့မဝေးတယ်လို့မြို့လယ်နဲ့လည်းနီးလေတယ်။ဒါပြင်ရွှေငွေရတနာတချို့ထည့်ထားတဲ့တစ်တာတစ်လုံးကိုပါပေးထားလေ။ထိုတစ်တာကိုဟယ်လင်ကလေးဝက်စွာသိမ်းထားတယ်။ရတနာတစ်တာကိုတော့ခလောက်တစ်လုံးနဲ့ခတ်ထားပြီးရွှေနဲ့ပြုတ်လုထားတဲ့တော့တန်ကိုသူမလည်းဘေးမှာအမြဲဆွဲထားလေ။ဒါလို့ရွှေတော့တစ်ချောင်းကိုလည်းဘေးမှာအမြဲဆွဲထားလို့သူမအတွက်အမိသေးတစ်ခုတိုးလာတယ်။ရွှေတော့မင်းသမီးဆိုတဲ့အမိပဲဖြစ်တယ်။ဂျီနက်ဟာဟယ်လင်အားသူမအလိုရှိတဲ့အိမ်နဲ့ရွှေငွေရနာများပေးထားတော်လေဟယ်လင်ကတော့ခွေးမိကောက်ကြီးတော်ဆုဆုလိုသူ့ရဲ့အကျင့်စရိုက်ဟောင်းများကိုတော့မဖျောက်ဖျက်ခဲ့ပြီးဂျီနက်ပင်လယ်ပြင်ကိုပြန်ထွက်သွားရတဲ့မူလအလုတ်ကိုပင်ပြန်လုပ်လေသူမနဲ့ပျော်ပါလို့လို့အဆက်အသွယ်ပြုလို့လူသူများတွေးဆောင်ကပြစ်တက်စာအလုတ်ကိုပင်လုတ်ကန်လေဒိုမရတဲ့ငွေကြေးများကိုလည်းတီးထားသိမ်းထားလေဂျီနက်ပြန်လာတဲ့ချိန်နှီးတဲ့အခါမှသာထိုအလုတ်များကိုရှင်းနာထားလေတနေ့တော့ဂျီနက်ကပြောတယ်ဟယ်လင်ငါမှရွှေငွေရနာတွေအတော်စုမိနေပြီ။ဒါပြင်ရွှေတစ်တာငွေတစ်တာတွေလည်းရှိရဲ့။အဲ့အရာတွေရှင်ဘမှာထားတယ်လေ။ငါတို့နေတဲ့ကျုံးပေါ်မှာပဲဝတ်ထားတယ်။တကယ်လို့လို့ချင်ရင်ဘလို့ပြန်ရှာမလဲ။ငါစီမှာမြေပုံရှိရဲ့။အဲ့ဒီမြေပုံမင်းစီမှာတင်ထားမယ်။ဟင်?ဘာဖြစ်လို့လဲ။ငါတို့လိုပင်လေသွားနေတဲ့လူတွေဆိုတာအန္တရာယ်နဲ့အမြဲတွေ့နေရတာ။ပင်လေပြင်မှာတခြားသင်္ဘောတွေကိုလူရက်တိုက်ခတ်ရင်းနဲ့လေတည်နိုင်တယ်။မုံတိုင်းတွေလိုင်းတွေကြောင့်လည်းတင်းမောပြက်ပြီးတော့တည်နိုင်တယ်။ဒါကြောင့်ငါတည်သွားရင်မြေပုံစာရွက်ပါဆုံးရှုံးသွားမှာဆိုလို့မင်းစီမှာအပ်ထားတာပဲ။ဟယ်လင်ကဘာမှပြန်မပြောပဲငြိမ်ပြီးစဉ်းစားနေရဲ့။နောက်ပြီးငါမှယူရချက်တခုလည်းရှိသေးရဲ့။ဘာလဲ။တခြားတော့မဟုတ်ဘူး။မကြခင်မှာအန်ဒီရများတဲ့အလုပ်တွေကငါဆွတ်လွတ်ပြီးတော့အေးအေးနေတော့မယ်။အဲ့ဒီခါကျရင်မင်းနဲ့ငါစပိန်မှာပဲဖြစ်ဖြစ်ပြင်သစ်မှာပဲဖြစ်ဖြစ်ပြောင်းပြီးတော့လူသည်စိတ်သည်ဘဝသည်အချိန်နည်းနဲ့သွားနေကြရင်မကောင်းလားဒါကတော့ရှင့်သဘောပေါ့လေဘယ်နေရာမှာပဲနေနေရွှေငွေပြည့်စုံနေတော့အခက်ခဲမရှိနိုင်ပါဘူးအဲ့ဒီနောက်ကြီးနဲ့ကရွှေကျုံနဲ့ထည့်ထားတဲ့မြေပုံတစ်ချက်ကိုသူမအားပေးရဲ့ပါလွာလို့လိတ်လို့ခေါလို့ရတဲ့
ตีปลาจะจับออกมาชี้ท่าเรียบมีวงมีพิเศษเฮลิงอะไรทุ่มมีวงเสวยงามจะไม่ใช่เว้ยช่วยเจ้าเด็กเท่ากันตัวมาเอ็นน่าติดตาเรียมาโยนออกกับเท่ติงท่าเกลี่ยน้องยามารู้จีเนียเดียวเป็นเลี้ยงวัวเปลี่ยนชุดตัวลีเลยแล้วก็เปลี่ยนชุดตัวเรียใช่ไหมเป็นเลี้ยงวัวตายานี่จีเนียเดียวเป็นเลี้ยงวัวเปลี่ยนชุดตัวบีไม่ใช่มันน่ามาเว้ยเฮลิงเชียก็ลุ้นเจ้าเจ้าลาใจไอ้ลุนยามาตัวมาทำมาลานี่จะพ่อเตะหามยาพิจัย เวสเทนเน่พาฟรีโรพิจัยตัวนี้ค่ะเป็นเลี้ยงมาเนี่ยเจ้าหนี้เต็มอรีเปียโซนี่เต็มอรีเนี่ยเปียโซนี่ยันนาตายดีกว่าหลายแหล่งชาวพื้นที่เลยกรมนี้จะคุ้มมาดาวน์เทสต์สอนนี่จะตัวมีพิเศษตัวนี้จะเอามาจะใช้เนี่ยมั้ยมาเข้าไปไม่สามารถดูแลในมีด้วยมาเปียโซนี่เต็มอรีมีอากูสงสัยเท่าแหล่งชาวพื้นที่ยันเต็มอรีพิเศษจะเกิดว่าทุกอารมณ์มาเลยไม่อยากเนี่ยแค่เดี๋ยวเรามีพิเศษ อันนี้สักวิชีเนี่ยด้วยกูวิ่งชาวพุยาเจมพิจารณาเจ้ามันยังเลยแม่อันนี้จูรีเนี่ยด้วยไหนเนี่ยเชนีมิวมาชีเอโจดูอะไรเด็กกูป้าป้าดูเรื่องพี่มิวเนี่ยเลยจงดูยาเด็ดเด็ดไม่สามารถดูแกด้วยมาเปล่าตัวเรื่องเต็มอีเจ้าป้าแมวแมวสวาชีเอป้ามิวตาดูแกเนี่ยนักการดูแกเนี่ยป้าเนี่ยทุนยามยามมาทุ่งแสนสวาเปล่าสูนี่เต็มอรีเลี้ยงแบบนี้แมวแมวสวาชีเอแต่เจ้ามาสานาบีชามยามเปล่าตัวจ้าตัวเลย แต่เจ้าเต็มมอมยามมาโรเป็นเลยเป็นเดียมาเปลี่ยนจุยาดีมิวชีเต็มมอมมาลูเดียมาไม่เชื่อเว้เต็นสามท่าเลยกรมยิ้มยากูเต็มมอเนี่ยที่จุยาเด็ดอะไรเทมาเจ้าเต็มมอมยามมาช่วยติดตามงูติดตามยาบ้าจุยาเด็ดอะไรเต็มมอมมิวชาจุยโนกรมนี้เนี่ยป้าป้าจูบีพี่ปีรอยเจ้าลูลูไม่เชื่อมโยบานี่เต็มมอมยากูชีบอยรนาตัยมีอารมณ์เต็นสาขาวจารีเสด็จสยามลู จำยาใจเสียมลู่อะไรเด็กกูจ้าไหนเด้ชีบอยรนาใต้จีมยาบีพี่จ้าเลยตัวเราก็จะรู้แก่ตัวรวยกูสายยาไหนเนี่ยสู้ต่อเลยมันมีอะไรแบบอันเดียมยาเนี่ยด้วยจงยาเลยขามิวมาเลยชีบีเป็นอะไรเป็นว่ามาเต็มมอเดซินจุยลู่ทุนยากูตัวยาอันนี้ยาวจอมาเปล่าตัวรำยูเลยชีเอจะขาดยาเลยไม่อยากมาเล่นเนี่ยเต็มมอจีเดซินจุยาลู่อันนี้กูตัวจียาไม่มีมือชาวจอมาเต็มมอเลยเปล่าไม่อยากเลยเปล่าตัวตีมิวด้วยจงยาเลยจะขาดอะไร ยาใจมาเป็นอะไรไปมาเนื้อปานี่เต็มหมดจีดเส้นหัวจุยาลูอนาคตไปเต็มหมดหัวใจจีโร่เจ้าเสียกันเนี่ยจะสีเต็มหมดจีพี่นี่ดิวจุยใจจ่ายเมื่อตัวลงงานก็วิ่งวิ่งเขาเนี่ยสีบอยลงงานจะคู่พี่เด็กแกสเตนเนี่ยมาปรีดูดาวน์เทสต์สอนเนี่ยกรมนี้เนี่ยอดีตก็พี่แม่ทารีดีตามาไม่สามารถดูแลดีตาไปพี่เด็กไปตอนเลสโร่ทุลีตามาเปล่าสมพี่สีเต็มหมดยี่จ้ามาแต่ก็ไปลงมาชีเต็มหมดยี่จ้าแท้ ปูมุมยาจ้าหลาจังพี่เด้ตาตองเลยไอ้เนี่ยมีอะไรอยากจังเวทแทนสองจ้าดีมาเลยรวยกูไล่รอมาเข้าไปไอ้เนี่ยสักเว้นจ้ามาไล่อยากจังเวทแทนสองจ้าลูมันจะขนาดสุดลูไอ้เนี่ยมีอะไรจุยอาบีอาจจะส่งเสียวในหน้าจังพี่เด้ตาตองเลยทุนยามยาโก้ส่งส่งซาซาไล่อยากจังเวทแทนสองจ้าตุยามโก้กรมนี้มาล่าซาเยี่ยขากังกังปีทาร์เอพี่อาบูสู้จิ้งเวียโก้เลยมันจะขนาดปีพี่ยาแกสเตนเน่พาปรีโดมา มือก็เชื่อมไปตรงไหนตัวมีพิจารณ์ตาจังเลยเฮ็ดจีจงไปเช่าตาเลยเจจีจงไปเดาซาเดือพี่ตัวเฮลินเชียโก้เช่าลาลีชิจ้าเชื่อมพี่เด็กอากูเลยแกสเตนเน่มาฟรีโดเนียเช่าลาเลยใช่ไหมจีเน่เป็นเลยทัวร์ตัวเรียนเน่ได้ได้สั่งสั่งพี่เนียเจ้าเนียสว่าเสียงพี่ตัวเลยทำไมเนียอุบายเชยเจ้าได้ข่าวมาไอพี่แม่มาเลยพี่มาได้แค่ลาลีเลย เป็นอะไรเป็นทวดตัวตุ่มยาแค่ด้วยใจเลยไอ้เทียมจีเนียดูเต็มมาเลยเป่าวันนี้จีเนียฮะเป็นอะไรเป็นเชนีกุมยีเนี่ยขามาเชื่อใจปู่เป็นนี่เนี่ยมาไม่พี่ไหนเดาลูเฮียจงไปกูเปลี่ยนเล็กลากเกลี่ยจงกูเปลี่ยนเล็กขามาเต็มบ่หัวจะเห็นสายเนี่ยนี่ยามาแก้ไปแต่ช้าเนี่ยมาแก้สีเปียวเดี๋ยวเธอเองกูเปลี่ยนลากเกลี่ยไอ้นี่ยาบีเชนีจีไรเจ้ามียังแค่ไม่เหมือนกูด้วยไอ้ ถ้าจะเอาที่เขาพูดไปอ่ะด้วยเหตุใดคะแค่เนี่ยมาเอเดนเนี่ยเนี่ยดูเฮลิงก็ด้วยอะไรคะมาเนี่ยสวดโจทย์พี่ตัวเลยถ้าจะตู้เองเนี่ยอย่างนี้ลุนเนี่ยกูแต่เนี่ยพี่แค่ผู้จูซาตัวเลยเนี่ยสโลมาแกงเขาเท่ามาสอนเนี่ยแต่ไปมาลุนเนี่ยตัวจ่าลีเลยเลยมุมเนี่ยเปลี่ยนแทนเนี่ยยากใช่ไหมช่วยตัวมินิมีเฮลินี่เองไปมาแต่เนี่ยแต่เนี่ยกูเป้าวันใช่ไหมจ้าจ้าเลยโจทย์จีลาเลยจีเนี่ยมาตู้เองเดี๋ยวมาช่
ိုင်းချိန်လေမိုးချိန်သွားတဲ့အခါရွှေတော်မင်းသမီးဟယ်လီနေတဲ့အိမ်ပတ်ဝန်းကျင်မှာ
ထေလံဖွယ်ရာကောင်းတဲ့မြင်ကွင်းတစ်ခုကိုပဝဲကျဲမှာလူများမြင်ရလျော်ရယ်။အိမ်နဲ့မင်းဝဲမှာရှိတဲ့တစ်ပင်မှာလယ်ဘေးမှာဂျိုးတန်းနဲ့ဆွဲထားတဲ့ရွှေတော့မင်းသမီးဟယ်လီရဲ့အလောင်းကိုတွေ့ကြရလျော်ရယ်။အားလုံးကတော့သူမတင်ဆုံးရခြင်းမှာပင်လယ်တမျဘိုကြီးနဲ့လက်ချက်ပင်ဖြစ်ရမယ်လို့ထင်မြင်ယူဆကြရယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာလည်းဂျီနဲ့ကိုမတွေ့ကြတော့ဘူး။ဂျီနဲ့ရဲ့နောက်လိုက်နောက်ပါတို့က၎င်းတို့ရဲ့ခေါင်းဆောင်ပြန်ရောက်မလာတာကြောင့်ထိုနေရာဒဝိုက်ကိုလိုက်လံရှာကြပြီးဟာပင်လယ်ကမ်းစက်တညာမှာရုပ်ပြက်စင်းပြက်ဖြစ်ကတေဆုံနေတဲ့ဂျီနဲ့အလောင်းကိုတွေ့ကြရလေ။ဒါကြောင့်လဲလျှော့ပြီးတော့ဒါတို့ကကျုံးဘက်ကိုပြန်သွားကြလျော်ဂျီနဲ့တေးရချင်းမှာကက်စတင်တို့လက်ချက်ပင်ဖြစ်တယ်။ဂျီနဲ့ကသူတို့ကိုတက်ဖို့နောက်ဘက်မှာတယောက်တည်းလိုက်လာမှန်းသိတဲ့အခါမှာလမ်းတနေရာမှာစောင့်ပြီးတော့တနေနဲ့ပြစ်တက်ခဲ့ကြတဲ့ဖြစ်တယ်။တီတော်မှာပင်လယ်ကမ်းစက်ဘက်ကိုဆွဲချထားခဲ့ခြင်းဖြစ်လေ။ကက်စတင်တို့ကဂျီနက်ကိုတက်ပြီးရနဲ့ဟယ်လင်ရှိတဲ့အိမ်ကိုတကြော့ပြန်လာကဟယ်လင်ကိုပါတက်ဖြက်ကတိတ်ပင်မှာဂျိုးနဲ့ဆွဲထားခဲ့ကြတယ်။သူတို့နှစ်ယောက်ကဟယ်လင်အခြေအနေကိုသိတံသိ၍သိရာကြောင်းသူမကိုတက်ဖြက်ပြီးရနဲ့သူမလယ်ဘေးမှာဆွဲထားတဲ့ရွှေတော်နဲ့ဝတ်ထားတဲ့ရွှေငွေရတနာများထည့်ထားတဲ့တစ်တာကိုပါယူဆောင်ပြီးတော့တင်းမောကိုပြန်သွားကြခြင်းဖြစ်တယ်။နောက်တစ်နေ့နနက်ပိုင်းအချိန်မှာလိုင်းနဲ့ငြိမ်သက်သွားတာနဲ့သင်းမောကိုဟေဒီကျွန်းစိတ်ကမ်းမှခွာခဲ့ကြလေ။ဒါပေမဲ့သူတို့ကံကြမ္မာကမကောင်းခဲ့ပြီ။သူတို့သင်းမောဟာဟေဒီကျွန်းနဲ့ပင်လေစိတ်ကမ်းမြို့ဖြစ်တဲ့နာစောမြို့ကြားဂရုကက်ကျွန်းကိုသွားတဲ့လမ်းတနေရာစာမြူတာဒရီကန်ဒေသအတွင်းကိုရောက်တဲ့အခါမှာအန်ဒီရဲ့စတင်တွေးကြလေ။ညအုပ်ပိုင်းချိန်မှာရွက်တိုင်ထိပ်မှာတန်လန်းကြီးမြင်နေရတဲ့အရာတစ်ခုကိုတွေ့မြင်ရတယ်။သင်းမောလူတဲ့အခါမှာထိုနေရာကတီးချိန်တစ်ခုကဲသို့ဟိုဘက်ဒီဘက်ရမ်းနေလေ။ဒါကြောင့်မီးရောင်နဲ့ထိုးကြည့်တဲ့အခါမှာလူသေးအလောင်းတစ်လောင်းကိုတွေ့ရတယ်။ရွက်တိုင်ထိပ်မှာလူသေးလောင်းတစ်လောင်းရောက်နေတယ်။ဘယ်ကလူသေးလောင်းလဲ။သင်းမောတစ်စင်းလုံးစူစူညံ့ညံ့ဖြစ်သွားပြီးအားလုံးထွက်ကြည့်ကြတယ်။တလူထွက်ကြည့်တော့မှရွက်တိုင်မှာတန်းလန်းပါလာတဲ့လူသေးလောင်းမှာဟယ်လင်အလောင်းမှန်းတီးကြရတယ်။ဒါကြောင့်ကျိုးကိုဖြက်ကရေထဲကိုချလိုက်ရတယ်။ထိုးများနဲ့မပြီးညချိန်ရောက်လာရင်အမောင်ထဲမှာအတန်နဲ့ကြီးနဲ့လာအော်တောင်းနေတဲ့အတန်ကိုလေအားလုံးကြားကြရဲငါရွှေတော့ပြန်ပြီးငါပစ္စည်းတွေပြန်ပြီးခဲ့တယ်လို့အတန်ကြီးပဲဖြစ်တယ်ထိုအတန်ကြီးကြားတော့တင်းမောသားများမှထိလန့်ကြောက်ရွံ့နေကြတယ်ကာယကရှင်များဖြစ်ကြတဲ့ကက်စတင်နဲ့ဇာပရီတို့နှစ်ယောက်ပင်တွေးပြန်နေကြလိမ့်ပြီဘယ်လိုလုပ်မလဲကက်စတင်ဘာမှလုပ်စရာမလိုတေးပြီးသားလူကငါတို့ဘာမှမလုပ်နိုင်ပါဘူးဒါဖြင့်ဟိုအလောင်းကြီးကဘလို့ပါလာလဲဒါတော့ငါလည်းမသိဘူးတယ်လို့အခြေတင်ဖြစ်နေကြသလိုအမောင်ရဲ့တန်းတဲ့အချိန်ကိုရောက်လာရင်အတန်နဲ့ကြီးနဲ့ငါတော့ပြန်ပြီးငါပစ္စည်းတွေပြန်ပြီးခဲ့တယ်လို့လာတော့တဲ့အတန်ကြီးကိုလည်းမှန်မှန်ကြားနေရလေနောက်ပိုင်းမှာတော့တင်မောပေါ်မှာခောက်တုံခပြန်လမ်းလျှောက်နေတဲ့ရုပ်ပြက်စင်းပြက်ဖြစ်နေတဲ့ဟယ်လင်ကိုတွေ့ရလေနောက်တော့တခြားတင်မောသားများကတီးမခံနိုင်ကြတော့လို့ကက်စတင်တို့နှစ်ယောက်ကိုပြဿနာရှာကြလေနောက်တော့တင်းမောသားအချင်းချင်းတက်ဖြက်ကြတဲ့အထိဖြစ်လာရာတင်းမောပေါ်မှာလူတက်ပွဲများဖြစ်လာရယ်တင်းမောသားများမှာမိမိတို့အချင်းချင်းလို့မမြင်တော့ပဲကြည့်လိုက်ရင်မကောင်းဆိုးဝါးတကောင်ကဲတို့မြင်လာပြီးအချင်းချင်းတက်ဖြက်ကြခြင်းဖြစ်တယ်ပင်လယ်ဆုံးပူကတ်ခံရတဲ့အဖြစ်မျိုးပင်ဖြစ်တယ်နောက်ဆုံးမှာတော့ဘာမျိုးတာဒရိကန်ဒေတာ၏အန်ဒီယဆက်ကွင်းအတွင်းမှာတင်းမောတစ်စင်းလုံးအစာနာပျောက်သွားလျော်ရယ်တော်ရဲမှာအမဲလိုက်သူများအမဲလိုက်မှုဆုံများမြေချောင်းအင်းအိုင်များထဲမှာငါးပန်းသူများကိုရေမှုဆုံများထို့အတူကဘာနီယာနဲ့ပြားမှာရေပေါ်ရေအောင်မြေပေါ်မြေအောက်မှာပြဆုံးနေရတနာပစ္စည်းများကိုရှာဖွေကြသူများကိုတော့ရတနာမှုဆုံများလို့ခေါ်ကြလျက်ကဘာမြေပြင်နဲ့ဖင်လေပြင်နေရာအများပြားမှာနေမြို့ပြောက်ကွယ်နေတဲ့ရတနာတိုက်များမြို့ဟောင်းမြို့ပြတ်ကြီးများရှိကြတယ်ရေအောက်မှာရှိကြသည့်ထက်ရေအောက်မှာရှိတဲ့အရေတွက်ကပိုများလေရေအောက်မှာနေမြို့ပြက်ကွယ်နေတဲ့မြို့ဟောင်းကြီးများရှိသလိုတင်မောပေါင်းမြောင်များစွာတို့ရှိကြတယ်။အဲ့ဒီထဲမှာရွှေငွေရတနာတစ်တာများတင်ဆောင်ထားတဲ့တင်မောကြီးပေါင်းမြောင်များစွာရှိကြတယ်။ကပ္ပနီယာအနှံ့ပြားမှာနေမြို့ပြက်စီသွားတဲ့တင်မောရေတွက်ထက်မိစ္ဆာဒရိကန်လို့အမည်ပေးထားတဲ့ဘာမျိုးတာဒရိကန်ဒေတာမှာထူးဆန်းစွာနေမြို့ပြက်ကွယ်သွားတဲ့တင်မောရေတွက်ကလည်းပုံမှန်များပြားလေအခုဒေါက်တာမင်းတင့်ကျော်တို့ပိုင်ဆိုင်တဲ့ပင်လယ်မင်းသားအမိရှိတဲ့တင်းဘောဟာဟေဒီကျွန်းရှိရာဘက်ကိုဥတီမောင်းနေနေလေတဲ့အချိန်ကာလမှာ1946ခုနှစ်ဝင်းကျင်အချိန်ကာလဖြစ်တယ်။ကမ္ဘာနေရာအနှံ့ပြားမှာစစ်ဘေးစစ်တမ်းများတည်နေတဲ့အချိန်လည်းဖြစ်တယ်။ဒါပေမဲ့အန်ဒီရဲ့ဆက်ကွေးနဲ့နေတဲ့ပင်လယ်ပင်ကတော့ရှင်းလင်းလာပြီ။ပင်လယ်ပင်မှာမလွဲမချောင်သာသွားလာနေတော့မှထိုနေရာများကိုကွင်းရှောင်ပြီးသွားကြရလေ
အခုတော့ဒေါက်တာမင်းထင်ကျော်တို့လိုက်ပါလာတဲ့တင်းပေါ်ဟာအန်ဒီရဲ့စက်ကွေးနဲ့နီးတဲ့ပင်လယ်ပြင်ကိုဥတီလက်မောင်းနေလာတယ်။ဒီဇင်ဘာလဖြစ်လို့ပင်လယ်ပြင်မှာမုန်တိုင်းများပေါ်မှုနေပါလာပြီးလိုင်းလေကင်းစင်နေရယ်။ဒါကြောင့်ခီးသွားလာနေကြသည်မှာအခက်အခဲမရှိပဲဖြောင်ပြူးနေလေ။ဒေါက်တာမင်းထင်ကျော်ကတော့အခန်းထဲမှာမြေပုံတစ်ချက်နဲ့အလုရှုပ်နေလေ။ထိုဒေသတစ်ဝိုက်မှာရှိတဲ့ပင်လယ်ပြင်အနေထားကိုရေးဆွဲထားတဲ့မြေပုံဖြစ်ပြီးထိုမြေပုံပေါ်မှာကွန်ပါခဲတံပေးတဲ့တို့နဲ့တိုင်းထွာမက်သားကတယောက်တည်းအလုရှုပ်နေလေ။အဲ့ဒီညာကိုကြော်စွာနဲ့ရောဘတ်တို့ညောင်ရောက်လာကြလို့လှုပ်လှဆအလုပ်များကိုနားပြီးတော့စကားပြောကြလေ။ကြော်စွာနဲ့ရောဘတ်တို့မှာအားကိုရတဲ့၎င်းရဲ့လက်ထောက်များဖြစ်တဲ့နောက်စလုံးအနဝါဘီရဘာသာရဲ့နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ကြသူများဖြစ်ကြပြီးရဲ့ကျွန်တော်တို့အခုဥတီနေရာဘယ်နေရာကိုလဲဆရာကြော်စွာမေးလိုက်တယ်ဥတီချက်ကတော့ဟေဒီကျွန်းကိုပဲဟိုဘက်တော့တရင်အချက်လက်တွေစုံစမ်းပြီးခီးဆက်တန်ဆက်ကြရမယ်ဒေါက်တာမင်းတစ်ကျော်ကပြောပြလိုက်ပြီး၎င်းတောက်နေကြကပီတန်စီကရက်ဘူးထဲမှာစီကရက်တစ်လက်ကိုထုတ်ယူပြီးတော့မင်းကြီးကဖွာလိုက်တယ်ပြီးမှကျန်တဲ့ရောက်ရှိကိုစီကရက်ဘူးကိုတွန်းပေးလိုက်လေဟေဒီကျွန်းနဲ့ပတ်သက်ပြီးတော့ဘလို့ထူးခြားမှုတွေရထားတယ်လဲဆရာလွန်ခဲ့တဲ့နှစ်နှစ်လောက်ကရွှေတစ်တာငွေတစ်တာတွေတင်ထားတဲ့စပိန်ကထွက်လာတဲ့တင်မောတစ်စင်ပျောက်သွားခဲ့တယ်။ဘာမျိုးလားဒေတာမှာပျောက်သွားခဲ့ရလား။အန်ဒီရဲ့ဆက်ကွေးနဲ့နမိတ်နဲ့နီးတဲ့နေရာမှာပျောက်သွားခဲ့တာပဲ။ဒါမဲ့အရင်တင်မောတွေနဲ့ပျောက်ပုံချင်းတော့မတူ။နောက်ဆုံးသူတို့တင်မောကတရင်ပြေးဖို့ချက်ရတာကအန်ဒီရဲ့ဆက်ကွေးတရားမဟုတ်ဘူး။ဂျန်တယောက်ကစိတ်ဝင်စားစွာနားထောင်နေကြလေ။သူတို့တင်မောအန်ဒီရဲ့ဆက်ကွေးတရားလွတ်မြောက်ပြီးတာဂူကကျွန်းကိုရောက်သွားကြပြီလို့ပြောတယ်။တာဂူကကျွန်းဟာဘယ်နေရာမှာရှိရလဲ။ဒေါက်တာမင်းတဲ့ကျောင်းကဇပွဲပေါ်မှာခြားထားတဲ့မြေပုံစာရွက်ကိုစွဲယူလိုက်ပြီးတနေရာကိုလက်ထောက်ပြလိုက်တယ်။တာဂူကကျွန်းဆိုတာဟေဒီကျွန်းရဲ့မြောက်ဘက်ပင်လယ်ထဲမှာရှိရယ်။လူသူအယောက်ပေါက်နေပေမဲ့ပင်လယ်ပြင်မှာတွာလာနေတဲ့သင်္ဘောတွေအတွက်ကတော့အန်နယ်နဲ့တွေ့ရင်ဝင်ရောက်ခွန်နာတဲ့ကျွန်းတစ်ကျွန်းပဲ။စပိန်သင်္ဘောဟာအဲ့ဒီနေရာရောက်မှပျောက်သွားခဲ့တာ။ကျွန်းနားရောက်မှပျောက်တယ်ဆိုတော့တခြားအကြောင်းတစ်ခုခုကြောင့်ပျောက်သွားတာများလားရောဘတ်ကဝင်ပြောတယ်အဲ့ဒီခါဒေါက်တာမင်းထင်ကျော်ကနံရံကက်ဘီယိုတကားကိုဖွင့်ပြီးအတွင်းမှာဖိုင်တစ်ခုကိုထုတ်ယူလိုက်တယ်အဲ့ဒီဖိုင်မှာအခုဆောင်ရွက်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့မတ်တန်နဲ့အချက်လက်များကိုစုဆောင်းထားတဲ့ဖိုင်ပဲဖြစ်တယ်ဒေါက်တာမင်းထင်ကျော်ကတော်လက်စာ secret ကိုပြာခွက်ထဲကိုထိုးချပြီးတော့မှတ်သားထားတဲ့အချက်လက်တချို့ကိုပြောပြတယ်ဒါတူကကျွန်းဟာအရင်ကအမြဲနေတဲ့လူမရှိဘူးကျွဲရိုင်းနွားရိုင်းနဲ့တောဝက်တွေပေါ်တယ်။ပင်လယ်သွားလာနေတဲ့သင်္ဘောတွေအတွက်မုန်တိုင်းအန်ရဲတွေ့ခဲ့ရင်ဝင်ရောက်ခွန်လာတဲ့ကျွန်းတစ်ကျွန်းပဲ။ကြံယောက်ကခေါင်းကြီးပြရယ်။နောက်တော့စစ်ပေးစစ်တန်တွေကြောင့်အဲ့ဒီကျွန်းပေါ်လူတစုရောက်လာပြီးတော့နေကြတယ်။ရောက်စားတော့သူတို့လည်းအန်ရနဲ့တွေ့ကြရတယ်။ဘယ်လိုအန်ရမျိုးလဲဆရာ။မှတ်တမ်းတွေရပြောရင်တော့အဲ့ဒီအန်ရကထူဆန်းပြီးကြောက်စရာကောင်းတဲ့အန်ရပဲ။အကောင့်ထဲမမြင်ရဘဲနဲ့လူတွေကိုတက်ပစ်လေရှိတယ်။ဒါကြောင့်ဒီကျုံးပေါ်မှာလူတွေမနေဝင်ကြတာဖြစ်မှာပေါ့သူတို့မြောက်ခင်ကလေးကပင်လယ်ခီးသွားတဲ့သင်္ဘောတွေဟာအဲ့ဒီကျုံးမှာဝင်နိုင်တဲ့ကျုံးပေါ်တက်ပြီးတော့အမဲလိုက်ကြရယ်အဲ့ဒီကျုံးပေါ်တက်တဲ့လူတွေဟာမမြင်တဲ့အန်ရဲ့အကြောင်းတေးသေးပြက်စီခဲ့ကြရတယ်ဘာမျိုးတာတွေးခံတဲမှာမမြင်ရတဲ့အန်ရဲ့ရှိရယ်ဆိုတော့အဲ့ဒီဟာကြောက်စရာကောင်းတဲ့အန်ရဲ့တွေများကျုံးပေါ်ရောက်နေသလားမှမသိတာကြော်စွာစကားကိုချက်နှစ်ယောက်ကမပြန်ကြပြီအဲ့လိုအန်ရဲ့ရှိနေတာကြောင့်ကျုံးပေါ်မှာလူတွေအမြဲမနေနိုင်ကြတာလည်းဖြစ်နိုင်ပါတယ်။တခြားနေရာစစ်ပေးစစ်တန်ရှောင်ရင်းနဲ့ကျုံးပေါ်ရောက်လာတဲ့လူတွေလည်းရောက်စားကတော့အဲ့ဒီအန်ဒီရဲ့အကြောင်းသိကြရသေးတယ်။နောက်ပိုင်းရောက်တော့မှအဲ့ဒီအန်ဒီကသူတို့ကိုရံမမူတော့ဘူးလို့ရေးထားတယ်။လေဝဲချက်တစ်ခုကြောင့်ဖြစ်နိုင်ပါတယ်။ဒေါက်တာမင်းတင်ကျော်ခဏနားပြီးမှစကားဆက်လေ။အဲ့ဒီလူတွေဟာကျုံးပေါ်ရောက်စားကကြွေရိုင်းနွားရိုင်းတွေနဲ့ဝက်တွေတက်စားကြတယ်နာတော့အဲ့ဒီအသားတွေကိုမိခင်ပြီးတော့ခီးသွားသင်္ဘောတွေကိုရောင်းကြတယ်။ဒဲဟန်ကြပါလား။အဲ့ဒီအမဲသားကင်တွေကိုစပိန်ဘာသာနဲ့ဘူကင်နီလို့ခေါ်ကြတယ်။အဲ့ဒီအချိန်ကတော့ဒါတူကကျုံးကထွက်တဲ့ဘူကင်နီလို့ခေါ်တဲ့အမဲသားကင်တွေဟာပင်လယ်ခီးသွားတွေအတွက်တော့အကောင်ဆုံးရိတ်ခါတွေပေါ့။ဒါနဲ့ရွှေငွေတစ်တာတွေတင်ထားတဲ့စပိန်သင်္ဘောကအဲ့ဒီကျုံးနိုင်ရောက်ပြီးမှဘလို့ပြောက်သွားရတဲ့လဲ။တဲလွန်စားရောဘလို့ရတဲ့လဲ။ရဘက်ကဝင်မိတယ်။သူတို့တင်ပေါ်ဓာတူကကျုံးရောက်တော့ဂျင်းနဲ့အချက်ပေးဖို့ခဲ့သေးတယ်။နောက်တော့မှအဆက်အသွယ်လုံးဝမရတော့တာ။ဒါပေမဲ့နောက်တော့ပျောက်သွားတဲ့တင်ပေါ်ကိုပင်လယ်တင်မြဖို့တယောက်ကအသုံးပြုနေရကိုတွေ့တဲ့တင်ပေါ်တွေလည်းရှိလာတယ်။ဒါဖြင့်တင်ပေါ်သားတွေကိုတက်ပြီးတော့တင်ပေါ်ကိုပင်လယ်တင်မြတွေဟာသ
တင်ပိုင်လိုက်တာပဲဖြစ်မှာပေါ့ဖြစ်နိုင်ပါတယ်အဲ့ဒီပင်လေဓမြဘူဟာဟေဒီကျုံးဘက်ကိုမကြခဏသွားတယ်လို့လည်းသိရတယ်ဒါကြောင့်ဟေဒီကျုံးဘက်ကိုသွားပြီးအရင်စုံစမ်းကြည့်ရမယ်ဒါဖြင့်ဒီတစ်ခေါက်လာတဲ့ဆရာရဲ့ရွေချက်ကစပိန်သင်းမောပေါ်မှာပါလာတဲ့ရွှေတစ်တာငွေတစ်တာတွေကိုရှာဖွေဖို့ရွေချက်မဟုတ်ဘူးလားဒါတွေမကသေးဘူးကိုကျော်စွာရဲ့ဒီတက်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတာတွေပါတွေ့ချင်းတွေ့နိုင်သေးတယ်ဘာများပါလဲဒါတို့ကကျုံးပေါ်ကအကောင်ထဲမမြရပဲလူတွေတက်နေတဲ့တရခံဘသူလဲလို့စုံစမ်းလို့ရတာပေါ့သူစကားကြတဲ့ခါမှာနှစ်ယောက်စလုံးပခုံးတွန်ပြလိုက်ကြလေ။သုံးယောက်သားစကားပြောနေကြချိန်အပြင်ဘက်မှာအလင်းရောင်ပျောက်သွားပြီးညနေပိုင်းချိန်ကိုရောက်လာချိန်ပြီးခေါင်းကွင်ပေါ်မှာလာရောင်မရှိတော့လေ။ရာသီဥတုသားရနေရာကြောင်းအလင်းရောင်တချို့တော့ရှိနေရဲ့။ပင်လယ်မင်းသားတင်းမောကိုပဲ့ကင်မနေနေသူမှာမာဒီတင်းဆိုသူတင်းမောသားဖြစ်တဲ့။၎င်းဟာရေချောင်းလေချောင်းကျွမ်းကျင်ရုံမကပဲအတွေ့အကြုံများသူတယောက်လည်းဖြစ်တယ်။ဟေဒီကျိုးရှိရာဘက်ကိုဥတီမောင်းနေနေတဲ့တင်းမောမှာတဖြည်းဖြည်းနဲ့အန်ရီရဲ့ဆက်ကွင်းနဲ့နီးတဲ့နေရာဆက်ကိုရောက်လာလေ။အဲ့ဒီနေရာရောက်တော့မာတင်နဲ့ထမ်းမအချက်ပေးတန်ချလို့အပေါ်ကိုတက်သွားကြတယ်။သူတို့ရောက်သွားတော့မာတင်တန်ကပြောတယ်။ဘာလဲမာတင်တန်။ရာသီဥတုချိန်နေပုံမှန်ပဲ။ဒါပေမဲ့ရှေ့မှာလမ်းမြင်နေရတဲ့အချိန်ကတိတ်မကောင်း။ဒါလို့ပြောလို့လမ်းကြည့်လိုက်တော့ပင်လယ်ပြင်မှာအဖြူရောင်မိကုံးငွေများဝေဆိုင်နေသလိုဝေဝေဝါးဝါးဖြစ်နေလေ။ဒရာမင်းတဲ့ဇော်နေနဲ့ဘာမြူတာတရိကန်ဒေတာမှာအန်ရယ်များကိုကိုရွေမကြုံဘူးတော့လေဇာအုံနဲ့မတန်းတော်တော်များများမှာတော့တွေ့ဘူးဖက်ဘူးတယ်အဖြစ်ပြက်ပေါင်းများစွာတော့မှာအခုမြင်နေရတဲ့အခြေအနေမျိုးလည်းအပောင်းဝင်ဖြစ်လေဘယ်လိုလုပ်ရမလဲဆရာတန်လိုက်အိမ်မြောင်အခြေအနေဘယ်လိုရှိသလဲအိမ်မြောင်ကတော့ပုံမှန်ပဲဒီလိုဆိုရင်တော့စက်တာသွားပါဘာမြူတာတရိကန်နဲ့ငကားတရိကန်တို့မှာအန်ရယ်တစ်ခုခုနဲ့တွေ့ရတော့မယ်ဆိုပါကတန်လိုက်အိမ်မြောင်တို့မှာရက်တန်သွားခြင်းပြန်ပြန်လဲချင်းများဖြစ်တတ်တာကြောင့်တလုံမေးချင်းဖြစ်တယ်။မာနေတင်ကတင်မောဆက်ရှင်ကိုမြင့်ပြီးတော့ဆက်မောင်းနေမကြမီမြို့နေများဝေဆိုင်နေသလိုဖြစ်လာတဲ့နေရာတစ်ဝိုက်ကိုရောက်သွားတယ်။ထိုနေရာရောက်သွားတော့ရှေးကိုသိမမြင်ရတော့ဘူး။မိစလိုက်ထိုးပြီးမောင်းတော့လေပဝန်းကျင်တစ်ဝိုက်လောက်သာမြင်ရလေ။အဲ့ဒီခိုင်မှာပဲ၎င်းတို့တင်မောရှေးဘက်မှာမောင်းလာတဲ့တင်မောတစ်စင်းရဲ့ဆက်တန်ကိုအတိုင်းသာကြားရတယ်။နောက်တော့မိအောင်ကိုဝေတဝါမြင်ရတယ်ဒါကြောင့်မာတီတင်ကဟွန်တီဗီအချက်ပေးလိုက်တယ်။သူကဟွန်တီဗီအချက်ပေးတော့လေတပတ်သင်မောစီမှာတုံ့ပြန်မှုပြန်မကြအောင်။ဒါကြောင့်ဆက်ရှင်ရှော့ကရက်ထားလိုက်တယ်။ဒီလိုရက်ထားရင်မှပဲတပတ်သင်မောမှာကြားနေဖို့ဟွန်တန်ကိုအဆက်မပြတ်တီးပေးလေ။ခဏကြာတော့ဝေးဆိုင်နေတဲ့မြို့ခွေးများကြားမှာမောင်းထွက်လာတဲ့သင်မောတစ်စင်းကိုလက်မြင်ရလေပြီ။တနည်းအားနဲ့တနည်းအားသင်မောတစ်စင်းကိုလက်မြင်ရလေပြီ။တနည်းအားနဲ့တနည်းအားအနှဲငယ်ဝေးနေတာကြောင့်တဏျာနဲ့တဏျာအနှဲငယ်ဝေးနေသေးလို့တလူမြင်ရပြီဆိုရင်စိုးရင်စရာတိတ်မရှိတော့မိယောင်များလင်းနေတဲ့တင်မောကသူတို့တင်မောကိုလက်မြင်ဟန်ရှိတော့လေခွန်တီဗီအချက်ပေးခြင်းမျိုးမရှိပဲပုံမှန်အတိုင်းမောင်းလာရအတန်ကြာတော့သူတို့တင်မောနဲ့မင်းမွေးချောက်တော့ထိုတင်မောကဆက်ရှင်ရှော့ချလိုက်တယ်တစင်းနဲ့တစင်းမဝေးလာလို့ကောင်းစွာလက်မြင်နေရတယ်တင်မောဥပိုင်းမှာအမျိုးသမီးတစ်ယောက်ရက်နေရနောက်ဘက်မှာတင်မောသားများရှိရဲ့၎င်းတို့ကိုကြည့်ရသည်မှာအချိန်နေမကောင်းပြီအဝတ်စားများဆုတ်ပြတ်နေပြီကိုပေါ်မှာလည်းသွေးများဆွန့်ပင်နေတယ်ဒေါက်တာမင်းတင်ကျော်တို့ကပင်လယ်ဓားများများဖြစ်နိုင်တယ်လို့ယူဆကတက်နက်များကိုအစင်သင်ပြင်ထားကြတယ်အချိန်နေဟာသူတို့ထင်တယ်လို့မဟုတ်ဘူးတပတ်သင်းဘောပေါ်မှာလူများမှာဓားလန်လက်နက်များနဲ့တော်လိုက်ကောင်းအချိန်ချင်းထုတ်ခုတ်တက်ပြက်ပြစ်ကပင်လယ်ထဲကိုကျသွားလေသင်းဘောပေါ်မှာလူတယောက်မှမကျန်တော့တဲ့အခါဥပန်မှာရက်နေတဲ့မျိုးသမီးကလမ်းအော်ပြောလေဟဲ့မိစ္ဆာကောင်တွေငါရဲ့ရွှေတော့ပြန်ပြီငါရဲ့ရဏာတွေပြန်ပေးကြရဲ့ဒီလိုစူးစူးဝါးဝါးအော်ပြောလိုက်တဲ့သူမအထံကတိတ်ဆိတ်နေတဲ့ပင်လယ်ပြင်မှာဒေါက်တာမင်းတေကျော်တို့ရှိရပဲမှာပြီးကြားရလေငါရွှေတော့ပြန်ပြီငါရဲ့ရဏာတွေပြန်ပြီဆိုပြီးတော့အော်ရင်ဟိရင်နဲ့သူမလည်းပင်လယ်တဲကိုခုံဆင်းသွားသည်ကိုလမ်းမြင်လိုက်ရတယ်တင်မောပေါ်မှာလူတယောက်မှမကျန်တဲ့အခါတင်မောတစ်စင်းလုံးတိတ်ဆိတ်ငြိမ်သက်သွားတယ်လင်းနေတဲ့မိအောင်များလည်းတဖြည်းဖြည်းမိန်ကြသွားကနောက်တော့မှန်သွားလေအမောင်ထဲမှာမျောလာတဲ့သင်မောကြီးကသူတို့သင်မောနီးမှာဖြက်မျောသွားလေဒေါက်တာမင်းတင်ကျော်ကဒုအခါမှာမင်းသဘောပေါက်သွားလို့အပြင်ကိုထွက်ကာတီချာကြည့်လေသင်မောဥပိုင်းမှာရေးထားတဲ့သင်မောအမည်ကိုမြင်တဲ့အခါမှာမျက်လုံးပြူးသွားလေသင်မောရဲ့အမည်မှာမက်ဒရစ်ပင်ဖြစ်ပြီးတော့လေနောက်တစ်နေ့ညနေပိုင်းချိန်မှာတော့ဒေါက်တာမင်းတင်ကျော်တို့ရဲ့ပင်လယ်မင်းသားသင်မောမှာဟေဒီကျုံးမြို့ကလေးကိုရောက်သွားကြလေ
ဟေဒီကျုံမြို့လေးမှာပင်လယ်ခီးသွားရဲ့စခန်းထောက်နေရာတစ်ခုဖြစ်တာကြောင့်စီကားလာတယ်။စားသောက်ဆိုင်တွေတဲခိုဆောင်တွေအရက်ဆိုင်လောင်ကစားဝိုင်းတွေမွေးရည်စိမ်းရောင်းချတဲ့နေရာကျုံအယောင်းဝယ်ပြုတ်လို့တဲ့နေရာနဲ့ပြည့်တဲ့စားအလုံးနဲ့စီးပွားရှာနေတဲ့နေရာများရှိကြလေ။မြို့ပေါ်မှာတွားနေတဲ့သူများမှလည်းနိုင်ငံတကာမှာတွားလာနေကြတဲ့လူမျိုးပေါင်းစုံတို့ဖြစ်တယ်။ဘာကြောင့်လဲဆိုတော့ပင်လယ်ပြင်မှာတွာလာနေတဲ့တင်မောများပေါ်မှာတင်မောသားဖြစ်လိုက်ပါလာကြသူတို့မှာလူမျိုးပေါင်းစုံလို့ဖြစ်ကြတာကြောင့်ပဲအနောက်တိုင်းသားများမှာရောအရှေ့တိုင်းသားများပါခရီးတစ်ထောင်နားနေတဲ့နေရာမှာလာရောက်တွေ့ဆုံကြလေတရုတ်ကလာယူရီးယားနဲ့မြန်မာလူမျိုးတို့ပင်တွေ့ကြရလေဒေါက်တာမင်းတေချောင်းကဘာသာစကားအတော်များများကိုပြောနိုင်စုံနိုင်နားလည်နိုင်အောင်လေ့လာသင်ယူထားလေစိတ်ကမ်းနာမှာဝင်ရောက်စိုက်ကပ်ထားတဲ့တင်မောများရေလဲမှာကြောက်ချရနာထားတဲ့တင်မောများစွာတို့ကိုလည်းတွေ့ရလေစိတ်ကန်းကိုတင်မောကက်ပြီးရနဲ့ဒေါက်တာမင်းတင်ချောင်းနဲ့ကျော်စွာတို့နှစ်ယောက်ကကမ်းပေါ်တက်ကြလေကမ်းနဲ့နီးရဲ့နေရာတစ်ဝိုက်မှာတော့စားတောက်ဆိုင်များရှိတယ်အများဖြစ်တော့အရက်နဲ့စားတောက်တို့တွဲဖက်ရောင်းချကြတယ်နှစ်ယောက်သာစိတ်ကန်းတစ်လျှောက်လိုက်လံကြည့်ပြီးနောက်အစုံဘက်မှာရှိတဲ့စားတောက်ဆိုင်ဒီဇိုင်းကိုဝင်ကအစားတောက်တို့ချုပ်မှယူစားတောက်ကြတယ်ကော်ဖီပင်လယ်ဟီးလျာနဲ့ပေါင်မိုးစတာတွေကိုဝဲယူပြီးစားတောက်နေချိန်မှာတောင်ရဲစားတောက်တဲ့အဖိုးကြီးတူရောက်လာတယ်။ကြည့်လိုက်တော့အသက်60အရွယ်ခန့်ရှိပြီးပိန်လီတဲ့ခန္ဓာကိုယ်မှာဟောင်းနွမ်းလာပြီးဖြစ်တဲ့အဝတ်စားတွေကိုဝတ်ဆင်ထားတယ်။လက်ထဲမှာတောင်ဝေးတစ်ချောင်းကင်ထားပြီးနှစ်ဘေးမှာလည်းလွဲအိတ်ကြီးလုံးလွဲထားသေးတာ။စပေမုတ်စိတ်မွေးနှုတ်ခမ်းမွေးများကမျက်နှာပေါ်ဖုံးအုပ်နေလို့ဘယ်လိုလူမျိုးမှန်းပင်မသိနိုင်တော့ဘူး။ဇပွဲနဲ့မင်းဝေးမှာရက်ပြီးလေတန်တူတူနဲ့တောင်းတယ်။စားစရာနည်းနည်းပေးပါမြန်မာစကားတန်ကြားလိုက်ရတာကြောင့်ဒေါက်တာမင်းထင်ကျော်ကတစ်ချက်ကြည့်ရင်မျက်နှာတော့တည်တည်ချာမမြင်ရပေဗမာစကားပြောတတ်သလားခေါင်းညိပြရဲတောင်းစားတဲ့သူဆိုတာဗမာနဲ့တွေ့တော့ဗမာလိုတောင်းရတယ်ကလားလိုတောင်းတက်ရတယ်ဒါမှထင်မစားရမှာပေါ့ဒေါက်တာမင်းထင်ကျော်ကသဘောကျစွာနဲ့တွားပေါ်အောင်ပြုံးလိုက်တယ်ပြီးမှလွတ်နေတဲ့ထိုင်ကိုညွန်ပြလိုက်တယ်ထိုင်ပါကြုတ်ဝင်ထိုင်ခမားတို့ကိုအထင်မြင်သေးမယ်စားစရာပဲနည်းနည်းပေးပါထိုင်တာထိုင်ပါတလူပြောတော့မှမဝင့်မရဲတဲ့အမူအရာနဲ့ထိုင်လေအံ့ဩစရာပဲတခြားလူတွေဆိုရင်သူတို့စားတော့နေတော့အနာသွားတောင်းရင်မကြိုက်ဘူးအော်ငေါ့ထုတ်ပြကြရဲခမားတို့ကြတော့လူလူချင်းပဲဘာကြောင့်အော်ထုတ်ရမှာလဲခမားစားကျင်တာမစားပါပေါင်မုံနဲ့စားစရာနည်းနည်းဆိုရပါပြီဒါကြောင့်ဒေါက်တာမင်းတင်ကျော်ကဇပွဲတို့ကိုခေါ်ပြီးစားတော့စရာများထပ်မပေးပြီးချပေးလိုက်တယ်အဲ့ဒီခါအဖိုးကြီးကစားလောင်နေတဲ့ဟန်နဲ့ခေါင်းငုံပြီးတော့စားတောက်နေတယ်။ဒေါက်တာမင်းထင်ကျော်တို့လည်းပေါင်မုံနဲ့ပင်လယ်စာဟင်းတွေကိုစားတောက်ကြလေ။ပင်လယ်ပြင်မှာဖမ်းဆီးလာတဲ့ငါးပစုံကနဲ့စားရတွေကိုလက်လက်ဆက်ဆက်ချက်ပြုတ်ထားလို့စားတောက်ရသည်မှာအရသာရှိလာတယ်။ဟိုတယ်ကြီးများမှာဆိုရင်ဒေါ်လာနဲ့ဝယ်ယူစားတောက်ရတဲ့ဈေးကြီးလာတဲ့ဟင်းလျာများဖြစ်တယ်။စားတောက်ပြီးတော့ကော်ဖီခါခါတောက်ရင်လည်းတေးချင်တာများမေးကြည့်ရတယ်။ခမားနာမည်ဘယ်လိုခေါ်တယ်။အလဝီလို့ခေါ်ပါတယ်။ခမားတီရောက်နေရကြပြီလားနေ့တော်ကြပြီဒီစိတ်ကန်းတစ်ဝိုက်မှာပဲနေပါတယ်ခမားမက်ဒရစ်သင်ဘုံမြင်ဘူးသလားအာလဝီဆိုတဲ့အဖိုးကြီးဟာအတော်ကြောင်စဉ်းစားနေပြီးမှပြောတယ်မက်ဒရစ်သင်ဘုံမြင်ဘူးပါတယ်အရင်ကပင်လယ်တမျှဘူတယောက်စီးစီးလာတာတွေ့တယ်အခုရောတွေ့သေးသလားမတွေ့တော့ဘူးခမားတို့ကဧည့်သည်တွေဆိုတော့ဒီเจ้าတွေကိုဘယ်သိပါမလဲဟုတ်တယ်မသိသေးဘူးခမသိတာရှိရင်ပြောပြပါလားအရိခာအလဝီကနဘေးကိုကြည့်လိုက်ပြီးလေတန်ဒူဒူနဲ့ပြောတယ်ဒီเจ้าတွေကဒီနေရာမျိုးမှာပြောလို့မသိဘူးဒါဖြင့်ဘယ်နေရာသွားမလဲဟိုဘက်မြကန်ဘက်မှာလူရှင်းနေအဲ့ဒီဘက်သွားကြရအောင်တလူပြောပြီးနေရာမှာထကအပြင်ကိုအရင်ထွက်သွားတယ်ဒေါ်လာမင်းထင်ကျော်တို့ကဇပွဲတို့ကိုခေါ်ကကြားသိငွေရှင်းပေးပြီးမှနှစ်ယောက်သာအပြင်ကိုထွက်လာကြလေအပြင်ရောက်တော့စိုင်းနဲ့မနီမွေအမောင်ရိတ်ထဲမှာရက်ဆောင်နေသူကိုတွေ့ရတယ်။အဲ့ဒီနေရာကိုရောက်တော့သူကပင်ဥဆောင်ပြီးတော့လူရှင်းနေရာကိုခေါ်သွားလေ။ထိုနေရာမှာစိုင်းသားနဲ့ဝေးနေတဲ့နေရာဖြစ်ပြီးလူရှင်းနဲ့တင်မောများမှာထုံထားတဲ့မိယာများကထိုနေရာအထိရောက်နေရာတစုံတစားအလင်းရောင်ရနေလေ။တနေရာရောက်တော့ကန်းနဲ့မနီမွေတိရိပ်များအောက်မှာပြုတ်လုထားတဲ့ထိုင်ခုံများပေါ်မှာထိုင်ပြီးအလဝီကသူတည်တည်များအချောင်းများကိုပြောပြလေ။အဲ့ဒီเจ้าများကတော့ပင်လယ်တမျှဘူကြီးနဲ့အကြောင်းရွှေတော်မင်းသမီးဟယ်လင်အကြောင်းကက်စတေနဲ့ဖာပရီတို့အကြောင်းတွေကိုပြောပြတယ်ဒေါက်တာမင်းထေကျော်ကသူသိချင်တဲ့အကြောင်းအရာတချို့ကိုမမျှော်လင့်ပဲသိလိုက်ရလို့စိတ်ထဲမှာကြည်နဲ့သွားလေ
ဒါဖြင့်ဂတ်စတင်နဲ့ဖယ်ဘရီတို့နှစ်ယောက်ကပင်လယ်တစ်မြောက်ကိုကြီးနေကိုရောဟယ်လင်ဝါတက်ပြီးတော့ရန်နာတွေယူသွားကြတာပေါ့ဟုတ်တယ်ဟယ်လင်စီကရွှေတော့ကိုပါယူသွားကြတယ်နောက်တော့ဘလို့ဖြစ်သွားကြတယ်လဲဟိုလူနှစ်ယောက်ကသူတို့ကိုတက်ပြီးဟယ်လင်လက်ပင်းမှာဆွဲထားတဲ့ရွှေတော့နဲ့ရွှေတစ်တာတွေပါယူပြီးတော့ထွက်သွားကြတယ်ဒါဖြင့်သူတို့ကပင်လယ်တစ်မြောက်ကိုကြီးနေစည်းလာတဲ့တင်းမောကိုပါယူသွားကြတာပေါ့ဟုတ်လားဟုတ်တယ်သူတို့ကအကြံသမားတွေဖြစ်ပုံရတယ်ဒါကြောင့်မက်ဒရစ်တင်ပေါ်မှာတပါးရဲယူပြီးထွက်ပြေးသွားကြတယ်။အဲ့နောက်တော့မတွေ့ရတော့ဘူး။တရင်လည်းမကြားတော့ဘူး။ဒါတဲ့ခမည်းကိုမေးရအောင်မေး။သူတက်သွားတဲ့ကတ်စတင်နဲ့ဖာဘရီတို့နှစ်ယောက်အကြောင်းကိုရောခမည်းဘယ်လောက်သိသလဲ။ခမည်းတို့ကစုံထောက်တွေလား။မဟုတ်ပါဘူး။တင်ပေါ်သားတွေပါပဲ။စိတ်ဝင်စားလို့မေးကြည့်ရပါ။သူတို့အကြောင်းကိုတော့များများမသိပါဘူး။ပင်လယ်ပြင်မှာမျောပါနေတဲ့တင်ပေါ်ပြက်ကြီးကိုလိုက်ရှာနေတဲ့ကုမ္ပဏီတစ်ခုကအလုပ်သမားတွေလို့တော့ပြောတင်ကြတာပဲဒီလောက်ပြောပြတာကျေးဇူးတင်ပါတယ်တယ်လို့ပြောပြီးဒေါက်တာမင်းထင်ကျော်က၎င်းအိတ်ထဲမှာအစင်သင့်ထားတဲ့ရွှေတင်းကားတစ်ချို့ကိုထုတ်ပြီးအလဝီဆိုတဲ့အဖိုးကြီးလက်ထဲကိုအထည်ပေးလိုက်ရာတန်တော်ဖြစ်နေကြလေယူတာယူပါကျွန်တော်အစီအနာနဲ့ပေးတာပါတယ်လို့ပြောဆိုတော့မှငွေတင်းကားများကို၎င်းလွယ်အကြီးတွင်းကိုအလိမ့်မြန်ထည့်လိုက်လေအခုလိုပေးတာကျေးဇူးတင်ပါတယ်ဒါတဲ့အရေးကြီးတာပြောရအောင်မယ်အလဝီကလေတန်ခတ်တိုးနဲ့ပြောလိုက်လေပြောပါတခြားတော့မဟုတ်ဘူးခမားတို့လိုပဲလူသက်သမားနှစ်ယောက်ကိုစိတ်ဝင်စားနေတဲ့လူတွေရှိရယ်သူတို့အချောင်းကိုလိုက်ပြီးတော့စုံစမ်းနေကြတယ်ဘယ်သူတွေလဲခမားသိလားအရင်ကတော့မကြဘူးအခုမှရောက်လာကြတာပဲအမျိုးသမီးတစ်ယောက်ကခေါင်းဆောင်လာပုံရတယ်သူတို့အခုဒီမှာရှိနေသေးသလားရှိအောင်မယ်တော့ထင်တာပဲဒါတဲ့ဟယ်လင်နေသွားတဲ့အိမ်မှာဘသူတွေနေလဲတရေချလို့ဘသူမှမနေဝင်ဘူးအဲ့ဒီနိုင်ရောက်တဲ့သူတိုင်းရွှေတော့ကြီးကိုလယ်ဘက်မှာဆွဲထားပြီးသွားလာနေတဲ့ဟယ်လင်ကိုတွေ့နေကြရတယ်ကျွန်တော်တို့သွားချင်လို့လမ်းညွှန်ပေးပါလားဒီလိုင်းတိုင်းသွားရင်ရောက်ပါတယ်အစုံဘက်မှာမိရောင်မရှိရဲ့အိမ်မဲကြီးကအရင်ကရွှေတော့မင်းသမီးဟယ်လင်နေသွားတဲ့အိမ်မဲဒေါက်တာမင်းတင်ကျော်လည်းမမျှော်လင့်ပဲသိချင်တာများသိလိုက်ရလို့စိတ်ထဲမှာများစွာကြေနပ်သွားလေအဲ့နောက်အလဝီကိုပြန်လှုပ်လိုက်ရာဈေးဆိုင်များရှိနေတဲ့နေရာဘက်ကိုပြန်သွားလျော်ဘာလို့မလဲဆရာဟယ်လင်နေတဲ့အိမ်ဘက်သွားကြည့်ရအောင်ဖြစ်ပါမလားတရေချောက်တယ်လို့အဖိုးကြီးကပြောသွားတယ်တရေနဲ့တွေ့တော့လေအပေးอยู่လှုပ်တံလှုပ်ရမှာပေါ့ကိုကျော်စွာကြောက်လို့လားဆရာပါနေရပဲမကြောက်ပါဒါဖြင့်နှစ်ယောက်သားအဖိုးကြီးညွန်ပြသွားတဲ့တော့အတိုင်းရှောက်လာကြတယ်လမ်းကလည်းများများမရှိဘူးမြေကန်အတိုင်းအလျားလိုက်ဖောက်ထားတဲ့ကြောင့်မားစရာမရှိဘူးအချင်းကညံဦးပိုင်းချင်းကြော်လာချေပြီးကောင်းကင်မှာလာရောက်မရှိပေဒါကြောင့်နေရာတိုင်းမှာအမောင်ရိပ်များရှိနေတယ်မိရောင်များနဲ့ဝေးလာလေလေအမောင်ရိပ်များကပုံများလာလေလေဖြစ်တယ်သူတို့နှစ်ယောက်စလုံးမှာတနက်တလက်စီနဲ့လက်နေတက်မီတလက်စီပါလာကြတယ်ဈေးတိုင်များရှိနေတဲ့နေရာနဲ့တဖြည်းဖြည်းဝေးလာတဲ့အခါမှာမိရောင်မရှိတော့သလိုလူသွားလူလာမတွေ့ရသလောက်နဲသွားလေကန်ဆက်နဲ့မင်းဝေးမှာကြောက်ကြရရထားတဲ့တင်မောတချို့မှလွဲပြီးကဲဆက်မှာတော့အိမ်မရှိဘူး။နှစ်ယောက်သားစကားပြောနေနေတရိပ်ကြီးစွာထားပြီးရှောက်လာကြတယ်။ဟိုဖိုးကြီးပြောသွားပုံဆိုရင်ကျွန်တော်တို့အပြင်ဟယ်လင်နဲ့ပတ်သက်တဲ့အကြောင်းတွေကိုစိတ်ဝင်စားပြီးလိုက်ဆောင်ဆန်းနေတဲ့နောက်ထပ်တစ်ဖွဲ့လည်းရှိနေပုံရတယ်။ရှိမှာပေါ့ဟယ်လင်နဲ့ပတ်သက်တဲ့အကြောင်းတွေတင်ဘဲကမလဲ။သူနဲ့ဆက်နွယ်နေတဲ့ပင်လယ်ဓမြဘူကြီးနဲ့အကြောင်းလူသက်သမားနှစ်ယောက်အကြောင်းနောက်ပြီးရွှေတစ်တာငွေတစ်တာတွေပါသွားတဲ့မက်ဒရစ်တင်ပေါ်အကြောင်းတွေပါအများကြီးရှိတာပေါ့ကိုကျော်စွာရဲ့စိတ်ဝင်စားစရာပဲဘာမှစိတ်မူပါနဲ့ရှေ့မှာဒီထက်စိတ်ဝင်စားစရာကောင်းတာတွေအများကြီးတွေ့နိုင်ပါသေးတယ်တယ်လို့ပြောဆိုရင်းနဲ့ရှောက်လီယာခဏကြာမှအစွန်ဘက်မှာရှိတဲ့အိမ်မဲကြီးတစ်လုံးရှိတဲ့နေရာကိုရောက်သွားကြတယ်ထိုနေရာရောက်တော့မိအောင်သိမ့်မရှိတော့လို့မောင်မဲနေရဲ့ဒေါက်တာမင်းတီကျော်ကရှေ့ကိုမသွားသေးပဲအမောင်ရဲ့တင်နေရာမှာရှက်ပြီးတော့အခြေအနေကိုကြည့်ရဲ့အိမ်ကပင်လယ်ဘက်ကိုမျက်နှာမူထားပြီးကမ်းနဲ့မဝေးတဲ့နေရာမှာသစ်ပင်ကြီးတစ်ပင်ရှိရယ်ထိုသစ်ပင်မှာကျိုးနဲ့ဆွဲထားတဲ့မဲမဲတရံတစ်ခုကိုကြော်စွာအရင်စားတွေ့ရယ်ဆရာဟိုသစ်ပင်မှာဘာလဲဒေါက်တာမင်းထင်ကျော်ကတစ်ချက်ကြည့်ရယ်လူတစ်ယောက်ကိုလယ်ဘင်းကနေကျိုးနဲ့ဆွဲထားတာပဲဟယ်လင်ပဲဖြစ်မှာပေါ့ကြော်စွာပခုံးတစ်ချက်တွန့်ပြလိုက်တယ်အာလဝီပြောပုံရဆိုရင်တော့ဒါအစပြောတာတော့ပဲရှိအောင်မှာပါသစ်ပင်မှာတွဲလောင်းဆွဲထားတဲ့အရာကတော့လေထဲမှာဟိုရင်းတီရန်ဖြစ်နေတယ်။သူတို့ဟာထိုနေရာကိုဂရုမစိုက်ကြပဲအိမ်ပေါ်ဝါကိုရှောက်သွားပြီးတော့တကားဖွင့်လိုက်တယ်။အ
အဲ့ဒီခါမှာအိမ်ထဲမှာမိအောင်မိန်မရှိနေသည်ကိုတွေ့ရလျက်မိအောင်ကအခန်းတစ်ခန်းထဲမှာထွက်နေခြင်းဖြစ်တယ်။ပထမတော့သူတို့အရင်တစုံတယောက်ရောက်နေတယ်လို့ထင်မိတယ်။ဒါပေမဲ့ခြေနေကိုကြည့်တော့လည်းမထူးခြားပေ။ဒါကြောင့်နှစ်ယောက်သာခြေတန်းလုံးလုံးနဲ့ထိုခန်းရှိရာဘက်ကိုရှောက်သွားကြတယ်။အနာရောက်တဲ့ခါမှာမိအောင်ထွက်နေတဲ့အခန်းတွင်းမှာခြောက်ကြည့်လိုက်တယ်။အတွင်းမှာမြင်ရတဲ့မြင်ကွင်းကြောင့်နှစ်ယောက်သာအံ့ဩသွားကြတယ်။တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။အကန့်ထဲမှာမိအောင်မင်းမင်းရှိနေရယ်ကရင်ပေါ်မှာတော့အမျိုးသမီးတယောက်ရှိနေရယ်အသက်30ပတ်ဝန်းကျင်အရွယ်ခန့်ရှိပြီးကိုလုံးကိုရဲအချိုးကျသူတူဖြစ်တယ်ပါလွားတဲ့ညာဝတ်အင်ကြီးဝတ်ထားပြီးအကန့်ပေါ်ဝါဘက်ကိုကြော်ပြီးပြီးတော့အိတ်နေချင်းဖြစ်တယ်အလဝီပြောလိုက်စင်ကထိုအိမ်မှာလူမရှိပဲတစီသာရှိတယ်လို့ပြောတယ်အခုအမျိုးသမီးတယောက်ရှိနေရယ်အိမ်မဝင်လာမိလေသလားဒါမှမဟုတ်သေးရဲ၆နေရလားမပြောတတ်ပေအဲ့ဒီခိုင်မှာအပြင်ဘက်မှာစကားပြောတဲ့နဲ့ခြေတန်တချို့ကြားလို့နှစ်ယောက်ဆက်လုံးအမောင်သေးကိုဝင်ကက်နေကြတယ်။ခဏကြာတော့အိမ်ပေါ်မှာလူနှစ်ယောက်တက်လာကြတယ်။အသက်30ကျော်အရွယ်ခန့်သာရှိသေးတဲ့လူရွယ်နှစ်ယောက်ဖြစ်တယ်။နှစ်ယောက်စလုံးသင်္ဘောသားများဖြစ်ကြတယ်။ထိုနှစ်ယောက်ကဒေါက်တာမင်းတင်ကျော်ကိုကက်နေတဲ့အမောင်ရွေးနဲ့မနေမွေးနေရာမှာဖျက်ကအခန်းထဲကိုဝင်သွားကြတယ်။သူတို့နှစ်ယောက်ဝင်လာတော့ကရင်ပေါ်မှာအိတ်နေတဲ့အမျိုးသမီးကနေရာမှာထကာသူတို့ဘက်ကိုလှည့်လာတယ်။ဆွဲဆောင်မှုရှိတဲ့မျက်နှာမျိုးဖြစ်တယ်။အမောင်ရဲထဲမှာအခြေအနေကိုကြည့်နေတဲ့ဒေါက်တာမင်းထင်ကျော်မှာစိတ်ထဲမှာစိုးရိမ်စွာဖြစ်သွားလျက်ထိုမျိုးသမီးမျက်နှာကိုတနေရာမှာတွေးခဲ့ဘူးတယ်လို့ထင်နေလို့စဉ်းစားကြည့်ရနောက်မှသတိရလျက်ခရီးလမ်းမှာပင်လယ်ပင်မှာတွေးခဲ့ရတဲ့တစီသင်္ဘောပေါ်မှာအမျိုးသမီးမျက်နှာနဲ့ညာစွာတူနေရကြောင်းဖြစ်တယ်။နောက်တော့ဂရင်ပေါ်မှာထိုင်နေတဲ့အမျိုးသမီးလက်ပင်မှာမေးရောင်နဲ့အယောင်လက်နေတဲ့အရာတစ်ခုကိုလက်မြင်ရတယ်အသေးစားကြည့်တော့မှရွှေကြိုးဖြစ်ဆွဲထားတဲ့ရွှေတော့တခြားမဖြစ်တဲ့တည်တော်မှာဒေါက်တာမင်းထင်ကျော်စိတ်ထဲမှာသဘောပေါက်သွားလို့ခက်တိုးတိုးရေရွတ်လိုက်တယ်ရွှေတော့မင်းသမီးဟဲ့လင်းပြည့်တဲ့စားဘဝမှာပင်လေတမြပူကြီးနဲ့ရဲ့တိမ့်ပိုက်ချင်းခံရတာကြောင့်အခုလိုဘဝမျိုးရောက်လာတဲ့ဟဲ့လင်းပင်ဖြစ်လေအခန်းထဲမှာလူနှစ်ယောက်ဝင်လာတဲ့ခါမှာသူမမျက်နှာမှာကြည်နဲ့သွားဟန်ရှိရဲ့မင်းကပင်လေတမြပူမရဘဝရောက်သွားတော့ငါတို့မိသွားပြီမဟုတ်လားမမေ့ပါဘူးကက်စတင်ရဲ့ရှင်တို့ကကျမနဲ့ရင်းနေပြီးသားလူတွေပဲဘယ်မေ့ပါမလဲတလူချိုသားတဲ့အမူအရာနဲ့ပြန်ပြောလေထို့အမူအရာကပင်နှစ်ယောက်စလုံးကိုအမောပြေကြီးနဲ့သွားစေရဲ့ဒေါ်သေးရဘောကွာတင်းတောင်တင်းတဲ့ဘွားမျိုးရောက်သွားပြီဆိုတော့ငါတို့လက်ကြည့်ပုံမှရှိပါတော့မလားလို့စိတ်ပူနေတာအခုမှပဲစိတ်အေးရတယ်ဒါထက်မင်းယောက်ျားပင်လေတမြပူကြီးခီးထွက်သွားပြီလားရှင်တို့ရလာတာအဆင်ပြေတဲ့အချိန်ပဲသူမနဲ့ပိုင်းကပြန်ထွက်သွားပြီဒီလိုဆိုတော့လေဟန်ကြပြီပေါ့ကွာလွတ်လွတ်လပ်လပ်ပြောရတာပေါ့ဒီလိုပြောပြီးတယောက်ကမနှီးမွေးမှထိုင်နေပြီးကက်စတင်ဆိုသူကသူမအနည်းကိုသွားကပွေဖိုက်လိုက်လေပြင်းထန်တဲ့မိုးချုံတန်ကြီးပေါ်ထွက်လာပြီးမရှိမနှောင်းမှပဲလေပြင်းတိုက်ခတ်တန်များပေါ်ထွက်လာတယ်အဲ့ဒီအတန်များကြောင့်ဒေါက်တာမင်းထင်ကျော်ဟာပြတင်းပေါက်မှအပြင်ဘက်ကိုလမ်းကြည့်နေချိန်အပြင်ဘက်မှစောစောအချိန်လေးမျိုးမဟုတ်တော့ပဲလေပြင်းမွန်တိုင်းများတိုက်ခတ်လာချိန်ပြီးမိုးမောင်ကျတဲ့မိုးတီမိုးပေါက်များရွာချလာတယ်ပင်လယ်ပင်ဘက်မှာလိုင်းတက်လာတဲ့အများကမ်းခြေကိုလိုင်းလုံးကြီးများတဝုံဝုံနဲ့လာရောက်ရိုက်ခတ်တဲ့အများကိုပါကြားရတယ်။အဲဒီအချိန်ကြောင်ဒေါက်တာမင်းထင်ကျော်မှမိမိသိမောအတွက်စိတ်ပူသွားမိလေ။ဒါပေမဲ့မတက်နိုင်တော့အခုအချိန်မျိုးမှာအပြင်ထွက်ဖို့မလွယ်တော့ဘူး။အပြင်ဘက်မှာမိုးတက်မုန်တိုင်းများကြားရောက်နေသလိုအခန်းတွင်းမှာရှိနေကြတဲ့ယောက်ျားနှစ်ယောက်နဲ့မိန်းမတစ်ယောက်တို့ဟာအချိန်မှာလေအပြင်ဘက်မှာဖြစ်ပေါ်နေတဲ့လေပြင်းမုန်တိုင်းများကဲ့သို့ကမကုံခံစားမှုများအထုထိတ်ကိုရောက်နေကြလေပဝန်းကျင်မှာဖြစ်ပျက်နေတဲ့အချိန်မျိုးပင်သတိပြုမိဟန်မတူကြပေအဲ့ဒီအချိန်မှာပဲပြင်ပတ်မှာပိတ်ထားတဲ့တကားမှာဝန်ကနေပွင့်ထွက်သွားလေဒေါက်တာမင်းနဲ့ကျောင်းကလေပြင်းတိုက်လို့ပွင့်သွားတဲ့အချိန်နဲ့လက်ကြည့်လိုက်တော့မဟုတ်ပေအပေါ်ကမှလူတယောက်ရက်နေရယ်ဒီကိုလုံးမိုးရေများရွှဲနေရယ်တခြားမဟုတ်ပေပင်လေဓမြပူကြီးနေပင်ဖြစ်တယ်အခန်းတွင်းအခြေအနေကိုသဘောပေါက်သွားလို့ခါမှထိုးထားတဲ့ဓာတ်ကိုထုတ်ပြီးတော့ကိုင်ကအခန်းရှိရာကိုသွားလေသူ့အခန်းပေါက်ဝရောက်တာနဲ့မြင်တဲ့ခါမှာအခန်းထဲရောက်နေသူနှစ်ယောက်မှာခုခံတိုက်ခိုက်ဖို့ပြီးမကြိုးစားကြတော့ပဲရင်းပေါက်မှာစင်ပြေကြပြီးတော့ဂျင်းနဲ့ကဂရင်ပေါ်မှာရှိတဲ့ဟန်လင်းကိုကြည့်ပြီးခွေးမိကကြီးအောင်ဆွတ်တယ်လို့ဖောက်ပြန်ချင်တဲ့မိမယုတ်ငါပြန်လာတော့မှနေ့ကိုတက်မယ်ဒါလိုပြောဆိုချင်းဝါပြီးနောက်အမောင်သေးကိုပြန်ထွက်သွားလေပြင်ပမှာတော့မိုးလေများကအရင်ညော့သွားကြပြီဖြစ်တယ်အမောင်ရဲ့အထဲမှာ
ရှင်း နေတဲ့ ဒေါက်တာ မင်းထင်ကျော် တို့ နှစ်ယောက် မှလည်း ထူးဆန်းတဲ့ ညီငယ် များကို ညင်နေရတာ ကြောင့် မလုံးဝန့် သေးပဲ ရှိနေကြလေ ခဏ ကြာတော့ အပြင်ဘက်မှာ စူးစူးဝါးဝါး အော်တန် တချို့ ကြားရတယ် နောက်တော့ အော်တန် များ ပျောက်သွားတယ် အတန် ကြားတဲ့ ခါမှာ တကားပေါက်မှ လူနှစ်ယောက် ဝင်လာတယ် စောစော အခန်းထဲ ရောက်နေတဲ့ ကက်စတင် နဲ့ ဖာပရီ တို့ ပင် ဖြစ်တယ် မိုးရေ များ ဆူွှဲ နေသေးတာ မကပဲ နှစ်ယောက် စလုံး မိုးရေ များ ဆူွှဲ နေသေးတာ မကပဲ ကိုများ ပေါ်မှာ သွေး များ ဆုံးပေ လာကြတယ် သူတို့ညာအခန်းထဲပြန်ရောက်လာတော့ဟယ်လင်ကတန်းတော်ဖြစ်သွားတယ်ဟင်ရှင်တို့ဘာမှဖြစ်ကြအောင်နော်သူရောနေ့ရောက်ကြအောင်ငါတို့တက်ပြစ်ခဲ့ပြီတော်ပါသေးရဲ့ရှင်သူသာအသက်ရှင်နေသေးရင်ကျမတို့လာတတ်မှာစိတ်မပူပါနဲ့သူမသက်လဲငါတို့နှစ်ယောက်ကမင်းကိုတက်ပြီးခဲ့ပါမယ်ဟေးဟယ်လင်မှာမျက်လုံးကျူးသွားလေကြားကြောက်လို့ရှင်ကြီးကိုအာကိုကမှရှင်ကြီးကကြားတဲ့ပူဆိုးတဲ့အဖြစ်မျိုးနဲ့ကြုံ
တွေးစိုးနေတဲ့လူနှစ်ယောက်ကသူမကိုလည်းပဲညစ်သက်လိုက်ကြတယ်။ထို့ချိန်မှာပြင်ပမှာမိုးလေများဆဲဆပြုတ်နေတယ်ပြီ။လူနှစ်ယောက်ကသူမလည်းပဲကိုကျိုးနဲ့ချီပြီးနောက်အဲရှိမှရှိတဲ့တစ်ပင်မှာတန်လန်းဆွဲကသူမလည်းပဲမှဆွဲထားတဲ့ရွှေတော့နဲ့အိန္ဒိယမှာတင်စီထားခဲ့တဲ့ရွှေတစ်တာကိုယူဆောင်ပြီးအပြင်ကိုပြန်ထွက်သွားလျက်နောက်တော့အချိန်လေးကပုံမှန်တိုင်းပြန်ဖြစ်သွားလေတယ်။အပြင်ဘက်မှာနေမိုးများမရှိတော့ပဲကြည်လင်နေတယ်။အမောင်ကြီးများဖုံးနေတော့လေတိတ်ဆိတ်ညင်သက်နေရဲ့အခန်းတွင်းမှာလည်းမေးရမရှိတော့ပြီအဲ့ဒီခါမှာနှစ်ယောက်သားအပြင်ကိုပြန်ထွက်လာကြတယ်ဘလို့ဖြစ်တာလဲဆရာအခုတော့လေအချိန်နေရစိုးစိုးအားကျွန်တော်တို့ရောက်နေတဲ့အတိုင်းပါပဲလားဟုတ်တယ်ရွှေတော်မင်းသမီးဟန်လင်နဲ့တမျှပိုကြီးနဲ့တို့တည်သွားခဲ့ရတာအတို့ကြပြီသူတို့တည်တဲ့အချိန်ကစိုးစိုးအားလိုပဲမိုးတက်လေပြင်းတွေကျနေတဲ့အချိန်ပဲအံ့ဩဆရာပဲဒါဖြင့်စိုးစိုးအားမြင်နေရတာတွေကတကယ်မဟုတ်ဘူးပေါ့တရေချောင်းနေပါတယ်ဆိုမှကိုကျော်စွာပြဆက်ကနေလို့များထင်နေလို့လားစောစောကကျွန်တော်တို့မြင်လိုက်တဲ့လူလေးယောက်စလုံးလူလောကမှာမရှိကြတော့ပါဘူးမျက်စိနဲ့မြင်လို့သာယုံရတယ်အတော်ထူးဆန်းတဲ့ဖြစ်ပျက်တွေပဲဒီလောကမှာထူးဆန်းတဲ့အကြောင်းအရာတွေအများကြီးရှိတာပဲအခုကျွန်တော်တို့ရောက်နေတဲ့နေရာကလည်းမိစ္ဆာတွေးခံတဲ့နီးတာဆိုဒီလိုဖြစ်ပျက်မျိုးတွေနဲ့တွေ့ရတာဘာများဆန်းတော့မှလဲကိုကျော်စွာရဲ့ဟုတ်တော့ဟုတ်ပါတယ်ဒီလိုနေရာမျိုးတွေမှာဒီလိုအဖြစ်အပျက်တွေနဲ့တွေ့ရတာစမ်းတော့မစမ်းပါဘူးစိတ်မူပါနဲ့နောက်ထပ်ထူးခြားဆန်းကျယ်တဲ့အဖြစ်အပျက်တွေကိုအများကြီးတွေ့ရအောင်ပါပါကဲဒီလောက်သိရရင်ကြည်နက်ပါပြီနောက်မှတခါထက်လာကြည့်မယ်အခုတော့အချိန်မရှိတော့ဘူးပြန်ကြရအောင်ဒီလိုပြောပြီးနောက်နှစ်ယောက်သားအပြင်ကိုပြန်ထွက်လာကြလေအပြင်ဘက်မှာရာသီဥတုသားရကြည်လင်လျက်ရှိနေလေတော့တယ်ဒေါက်တာမင်းတင်ကျော်တို့အဖွဲ့ဟေဒီကျုံမျိုးလေးကိုရောက်လာကြတဲ့အရွယ်ချက်မှာမက်ထရစ်တန်ဘောနောက်ကိုခြေရာကောက်တဲလွန်စာရှာရင်းနဲ့ရောက်လာကြခြင်းဖြစ်တယ်။မက်ထရစ်တန်ဘောမှာရွှေတစ်တာငွေတစ်တာများတင်ဆောင်လာရင်းမှာမိစာတွေ့ကနေမြေအတွင်းရောက်တဲ့အခါမှာပျောက်ခြင်းမလားပျောက်သွားခဲ့ခြင်းဖြစ်တယ်။ဒါပေမဲ့တဲလွန်စာတခုတော့ကျန်ခဲ့တယ်။တန်ဘောသားများထံမှနောက်ဆုံးသတင်းပေးဖို့ချက်ကိုတန်ဘောကုမ္ပဏီမှရလျက်အဲ့ဒီတဲ့မှာ၎င်းတို့တင်ပေါ်မှာမုံတိုင်းမိလို့အခုခါဓာတူကကျိုးကိုရောက်နေခဲ့ပြီဆိုရင်တရင်ပေးပို့ချက်ပင်ဖြစ်တယ်။ဒါကြောင့်တင်ပေါ်ကုံတွေမှာရာသီဥတုကောင်းမွန်တဲ့အချိန်ကိုလိုက်လံရှာဖွေကြတော့လေမတွေ့ရတော့ဘူး။ဒါကြောင့်ရှာဖွေချင်းကိုလက်လျှော့လိုက်ကြတယ်။နောက်ပိုင်းမှာတော့တရင်တစ်ခုထက်ရပြန်တယ်။မက်ထရစ်အမည်နဲ့တင်ပေါ်တစ်စင်းကိုပင်လေတမြပိုတယောက်စင်းနေအုံပြုတ်နေသည်ဆိုတဲ့တရင်ပဲဖြစ်တယ်။ဒါကြောင့်တင်မောကုမ္ပဏီအနေနဲ့၎င်းတို့တင်မောနဲ့ရွှေတစ်တာငွေတစ်တာများပါဘယ်လဲတမျှများလက်ကိုရောက်သားပြီးထင်မြင်ယူဆတာကြောင့်လက်လံရှာဖွေခြင်းမပြုတော့ပြီတင်မောကုမ္ပဏီမှရှာဖွေခြင်းမပြုတော့တော့လေတခြားယန္တနာရှာဖွေတဲ့ကုမ္ပဏီတချို့ကတော့ထိုသတင်းကိုစိတ်ဝင်စားကြလို့ကိုနီကိုဟန်နဲ့စုံစမ်းရှာဖွေခဲ့ကြလေထိုကုမ္ပဏီများမှာပဲလေရေအောက်မှာနှိမ့်မြုပ်နေတဲ့မြို့ဟောင်းနဲ့တင်မောပြက်များမှာရွှေငွေယန္တနာတို့ကိုရှာဖွေယူခြင်းနဲ့လူတို့ကိမဲ့နေလျက်ပင်လယ်ပြင်မှာရေစုံရေစမ်းမျောပါနေတဲ့သင်္ဘောပြက်ကြီးများကိုရှာဖွေခြင်းနဲ့စီးပွားရှာချသူများဖြစ်တဲ့တချို့သင်္ဘောကြီးများမှာဘာမြူဒါထရီကန်၊နဂါထရီကန်စတဲ့မိစ္ဆာထရီကန်တို့ဆက်ကွင်းအထဲကိုရောက်သွားပြီးအစာနာပျောက်သွားကြတယ်။တချို့သင်္ဘောကြီးများမှာတော့သင်္ဘောပေါ်မှာလိုက်ပါသွားတဲ့လူများတယောက်မှမတွေ့ရတော့လေ။သင်္ဘောနဲ့သင်္ဘောပေါ်မှာပါတဲ့ပစ္စည်းများကိုတော့ခြေရာလက်ရာမပြတ်ပြန်တွေ့ကြခြင်းမျိုးရှိတယ်။ထိုသင်္ဘောကြီးများကိုတော့ပင်လယ်ရေပင်ပေါ်မှာမျောပါနေတဲ့ယန္တနာတိုက်ကြီးများလို့တင်စားခေါ်ဝေါ်ကြတယ်။
ဒါပေမဲ့ယန္နာတိုင်ရှာဖွေသူများအဖို့မျောလင်းချက်မရှိတော့တဲ့တင်မောပြက်ခြင်းနဲ့မျောလင်းချက်ရှိသေးတဲ့တင်မောပြက်များဆိုပြီးလက်မျိုးခွဲခြားထားတယ်။မက်ထရစ်တင်မောမှာလုံးဝပျောက်သွားခြင်းမျိုးမဟုတ်ပဲမျောလင်းချက်ရှိနေသေးတဲ့တင်မောစည်းရင်းထဲမှာပါဝင်လို့ယန္နာရှာဖွေရဲ့ကုမ္ပဏီတော်တော်များများတို့ကစိတ်ဝင်စားကြလေ။အဲ့ဒီထဲမှာဒေါက်တာမင်းတဲ့ကျော်တို့အဖွဲ့လေအပါဝင်ဖြစ်ပေ။ဒါ
တည်ချင်တဲ့အချက်အလက်တော်တော်များများကိုသိခဲ့ရလိမ့်ပြီ။သူတို့အနေနဲ့နောက်တဲ့ဆင်းဓာတူကကျုံးကိုသွားဖို့ရွေထားလျက်ဒေါ်လာမင်းနဲ့ကျော်မှဟဲလင်နေသွားခဲ့တဲ့အိမ်ကိုတစ်ခေါက်ရောက်ခဲ့တော့လေစိတ်ထဲမှာမချိန်နဲ့သေးဘူး။နောက်တစ်ခါသွားကြည့်လို့သေးတယ်။ဒါပေမဲ့နေ့အချိန်သွားဖို့တော့အဆင်မပြေဘူး။ဒါကြောင့်လူချိန်တိတ်တဲ့ညချိန်မှာနောက်ထပ်သွားဖို့ပြင်ဆင်လျက်ဒီတစ်ခါတော့ကြောသွားအောင်အဖုံမခေါ်ခဲ့တော့ပြီ။အညိုရောင်ပေါင်းပြီနဲ့အင်ဂျီကိုဝတ်ပြီးအပေါ်မှာကြာခင်တဲ့ထက်ဝတ်တယ်။ပြီးမှအပျော်စားတက်ကလေးအုတ်ထုတ်ခက်ဆောင်ဆောင်စောင်းလိုက်တယ်။အားကောင်းတဲ့လက်နှိပ်တံမီတစ်လက်တမန်တစ်ချောင်းကြည်စံအပြည့်ထည့်ထားတဲ့သက်နှက်တစ်လက်တို့ကိုယူဆောင်ပြီးထွက်လာခဲ့လေတယ်။သူထွက်လာတဲ့အချိန်မှာညဦးပိုင်းချိန်ကြော်နေပြီးဖြစ်လို့ပဝန်းချိန်မှာအမောင်ရိပ်များဖုံးနေလေပြီးလူသွားလူလာလဲရှင်းနေတယ်။တခေါက်သွားခဲ့ဘူးတဲ့နေရာဖြစ်လို့အခက်အခဲမရှိသွားနိုင်တဲ့ထိုအိမ်ရှိတဲ့နေရာနဲ့မင်းမွေးရောက်တဲ့ခါမှာအခြေအနေကိုလှမ်းကြည့်လိုက်တယ်။မဲမောင်နေတဲ့အိမ်ထဲမှာမိအောင်လိုလိုတွေ့ရတယ်။သူတို့တခေါက်ရောက်ခဲ့စဉ်ကလည်းတလူကဲတို့ပင်မိအောင်များတွေ့ရလို့အထူးစမ်းတော့မဟုတ်ပေ။ဒါကြောင့်အင်ဂျီအိမ်ထဲမှာလက်နှစ်ဖက်နိုင်လဲအိမ်ဘဝကိုရှောင်လာလေ။အဘဝရောက်ပြီးအခြေအနေကြည့်ရောမိအောင်မမြင်ရတော့ပဲတအိမ်လုံးတိတ်ဆိတ်ညင်သက်နေလိမ့်ပြီ။ဒါကြောင့်တကားချက်ကိုတွန်းဖွင့်လိုက်တယ်။စေးယုံစိတ်ထားတဲ့တကားနှစ်ချက်ကအလွယ်တကူပင်ပွင့်သွားလေတကားပွင့်သွားပြီးမိအောင်နဲ့ထိုးကြည့်တော့အိမ်ထဲမှာဘာမှမတွေ့ရပေအချိန်လေးလဲတိတ်ဆိတ်နေလို့တကားနှစ်ချက်ကိုပြန်စည်းလိုက်ပြီးဟယ်လင်နေသွားခဲ့တဲ့အခန်းရှိရာဘက်ကိုရှောက်လာလေအတွင်ဘက်မှာလဲမှောင်နေတယ်အပြင်ဘက်မှာတခြားသူများရှိနေပါကမိအောင်ကိုတွေ့မြင်မှစိုးရကြောင်းတက်နိုင်သမျှမိအောင်မတုံးအရင်တစ်ခေါက်ရောက်စဉ်ကဟယ်လင်နေတဲ့အခန်းထဲမှာမိအောင်မြင်ရတယ်တစ္ဆက်တည်းထူးခြားတဲ့မြင်ကွင်းများကိုလည်းတွေ့ရကြရတယ်။အခုထိုအခန်းပေါ်ဝရောက်တော့မိအောင်ကမမြင်ရဘူး။အခန်းလေနေရာမှာချထားတဲ့ကလထိုင်ပေါ်မှာလူတစ်ယောက်ထိုင်နေ။မန်တကားချက်များမှဝင်လာတဲ့အလင်းအောင်ကြောင့်ပုံမှန်တဲ့ံကိုတစုံတစမြင်နေရတယ်။ထိုင်နေတဲ့သူမှအမျိုးသမီးတစ်ယောက်ပဲဖြစ်တယ်။မနေညာရောက်စဉ်ကဟယ်လင်ကိုတွေ့ရတယ်။အခုညာတွေ့နေရတဲ့အမျိုးသမီးမှလည်းဟယ်လင်ရဲ့ဥညင်ပင်ဖြစ်လိမ့်မယ်လို့စိတ်ထဲမှာထင်လိုက်မိတယ်။လနဲ့တမီးရောင်နဲ့ထိုးကြည့်ဖို့စိတ်ကူးမိတယ်။ဒါပေမဲ့ဝိညာဉ်များက၎င်းတို့ကိုမီးရောင်နဲ့ထိုးကြည့်ရင်မနစ်သက်ကြောင်။ဒါကြောင့်လနဲ့တမီးနဲ့မထိုးတော့ပဲလှမ်းမိလိုက်တယ်။မင်းဘသူလဲ။တလုံးမေးလိုက်တော့မှထိုင်နေတဲ့အမျိုးသမီးကသူ့ရှေ့စပွဲပေါ်မှာတင်ထားတဲ့ရေနံစီမီးအိမ်မှာမီးစာကိုအသာမြင့်တင်လိုက်တယ်။မီးရောင်လင်းလာတဲ့ကြောင်အခန်းထဲမှာချိန်နေသူကိုမြင်တွေ့ရတယ်။သူ့ဘက်ကိုကြော်ပီးပြီးထိုင်နေတဲ့အမျိုးသမီးကသူရှိရာဘက်ကိုတဖြည်းဖြည်းလှဲ့လာပြီးကြည့်တယ်။ဟေးဒေါ်လာမင်းထင်ကျော်မမမျောလိုက်တဲ့မြင်ကွင်းကြောင့်များစွာအံ့ဩသွားလေ။ထိုမျိုးသမီးမှာသူမျောလိုက်ထားသလိုထင်ထားသလိုရွှေတော့မင်းသမီးဟန်လင်မဟုတ်ပေ။လယ်ဘင်းမှာလည်းရွှေတော့မရှိပေ။အသက်20ကျော်အရွယ်ခန့်သာရှိသေးပြီးအသားပြပြနဲ့မျက်နှာကအရှိတိုင်းသူဆန်တဲ့မျက်နှာမျိုးဖြစ်တယ်။ဒါပြင်အနှံ့ရောင်ပေါင်းပြီးရှိနေဘောင်းမီဘေးအိတ်ထဲမှာတနတ်တလက်ထိတ်ထားဟန်ရှိရဲ့။စပင်ကိုနောက်ကိုတက်တင်ဖိထားပြီးနောက်ဘက်မှာစီးထားတာကြောင့်မျက်နှာမှာပုံပြော့ပေါ်လွင်နေတယ်။ဘာလို့လဲ။ရှင်းအောင်ဘာလို့လဲ။ငါခီးသွားဧည့်သည်တယောက်ပါပဲ။သူကသဘောကျတဲ့မူယာနဲ့တွားများပေါ်လာတဲ့အထိရဲလိုက်တယ်။ခီးသွားဧည့်သည်တယောက်ကတစီချောက်တဲ့ဒီလိုအိမ်မျိုးကိုအချိန်မတော်မှတယောက်တည်းလာဝန်းလာတော့ချီးကျူးရမှာပဲ။တယ်လို့ပြောလို့ဒေါက်တာမင်းထင်ကျော်ကသူမရှိရာကိုရှောက်သွားကမင်းမွေးမှာရက်လိုက်တယ်။မင်းဘာတူလဲရှင်းနာမည်အရင်ပြောပြလေငါကမြန်မာပြည်ကလာတာနာမည်ကဒေါက်တာမင်းထင်ကျော်တက်လို့ပြောလိုက်တော့မျက်နှာပေါ်မှာချိန်နေတဲ့မူယာတစ်ချက်ပေါ်သွားလေအခုလိုတွေ့ရတာဝမ်းသာပါတယ်ရှင်းနာမည်ကိုကျွန်မသိပါတယ်ဒုစကားကြတော့မှတထောင်စားအာလဝီပြောလိုက်တဲ့စကားကိုပြန်ပြီးသတိရလေအမျိုးသမီးတယောက်ဥဆောင်တဲ့အဖွဲတစ်ဖွဲလေမက်ထရစ်သင်္ဘောတရင်ကိုလိုက်လံစုံစမ်းနေတယ်ဆိုရဲစကားနဲ့ဆက်ဆက်တွေးကြည့်တော့မှအဖြေပေါ်သွားရတယ်။မဲလဲပင်လဲပင်မှာပျောက်နေတဲ့မက်ထရစ်သင်္ဘောတရင်ကိုစုံစမ်းပြီးလိုက်နေတဲ့သူမဟုတ်လား။မှန်ပါတယ်ရှင်။ရှင်တို့ရဲ့ဂျမားတွေကလုပ်ငန်းတူတွေဆိုတော့
မမျောလိုက်မယ်အခုလိုဆုံတွေ့ရတာဝမ်းသာပါတယ်ကျမနာမည်ကခေမီကျော်ပါသူမနာမည်ပြောပြတယ်ဒေါက်တာမင်းလေးကျော်ကသူမရှေ့ဘက်မှာရှိတဲ့ကလထိုင်တလုံးမှာဝင်ထိုင်လိုက်တယ်သူဝင်ထိုင်တော့အမောင်ရဲ့ထဲမှာရဲနေကြတဲ့လူသုံးယောက်ကအပြင်ကိုထွက်လာပြီးမနီမွေးမှာအသည့်အနေထားနဲ့ရဲနေကြလေဒါထဲမေးပြစေဦးစိုးစိုးကမင်းပြောခဲ့တဲ့ထဲမှာငှက်နာမည်ကိုသိနေတယ်ဆိုတာဘလို့သိနေရလဲမင်းနဲ့ငါနဲ့ကအခုမှသိကြတာတွေ့ကြတာမဟုတ်လားကြတော့မဆမ်းပါဘူးပင်လယ်ရေပြင်ပေါ်မှာမျောနေတဲ့ယတနာတိုက်တွေနောက်ကိုလိုက်ရှာနေတဲ့သူချင်းဆိုတော့ဒီလိုပဲသိနိုင်တာပေါ့နောက်ပြီးရှင်းနာမည်နဲ့ရှင်းရဲ့အောင်မြင်မှုသတင်းတွေကိုလည်းအချင်းချင်းဆိုတော့ကြားနေရတာပေါ့အခုမှလူချင်းတွေ့ဘူးလေဆိုပေမဲ့ရှင်းနာမည်ကိုကြားဘူးနေရတော့ကြားပါပြီအခုလိုတွေ့ရတာဝမ်းသာပါတယ်တယ်လို့ပြောပြီးလက်ကမ်းပေးလို့ဒေါက်တာမီးတဲ့ကျော်ကလက်ဆွဲနှုတ်ဆက်လိုက်တယ်ခေမီကျော်ဆိုတဲ့အမျိုးသမီးရဲ့လက်မှာဒါမှနုနုနယ်နဲ့အမျိုးသမီးတယောက်လက်မျိုးမဟုတ်သေးဘူးတော့ချက်ချင်းတတိပြုမိလိုက်တယ်။ငါကလည်းမင်းတို့ကြောင့်ကိုတည်တံတွေတည်ထားပြီးပါပြီ။အခုလိုတွေ့ရတာဝမ်းသာပါပဲ။ဒေါက်တာနဲ့တွေ့တော့တခါတည်းဖိတ်ချင်ပါတယ်။မင်းထင်ကျော်လို့ခေါ်ရင်ပူကောင်းပါရဲ့။ကောင်းပါပြီ။တခြားတော့မဟုတ်ပါဘူး။ရှင့်ကိုကျမကဦးလီယာအတော်ကလေးတည်ရဲ့။အခုလိုတွေ့ရတယ်ဆိုတော့သိရင်ဝမ်းသာမှာပါ။ဒါကြောင့်ကျမတို့တင်မောကိုလာဖို့ဖိတ်ချင်ပါတယ်။မင်းဦးလီယာနာမည်ကဘာတူလဲ။ဦးဝေလာကျော်ခေါ်ပါတယ်။ကောင်းပြီလေ။တွေ့ကြတာပေါ့။တယ်လို့ပြောပြီးနေရာမှပြန်ထလိုက်တယ်။ဟင်ပြန်တော့မလို့လား။ဒီ ਉ လာတာတဲလွန်စားရှာဖွေဖို့လာတာမဟုတ်လား။ဟုတ်တယ်လေ။ဒါပေမဲ့ကိုယ့်ရင်ရောက်နေတဲ့သူတွေရှိနေမှာတော့ဘယ်ဖြစ်တော့မှာလဲ။ကျမတို့ကဒီလိုသဘောထားမသိပါဘူး။ဘောအတူချင်းချင်းတွေပဲ။အတူတူတွဲလို့ရင်ပူမကောင်းလား။ကောင်းတော့ကောင်းပါရဲ့။ဒါပေမဲ့ဖြစ်မှာမထင်ပါဘူး။ဟင်ဘာဖြစ်လို့လဲ။ငါတညတယောက်ထဲလာတဲ့ရွေချက်ကလူတွေနဲ့တွေ့ဖို့မဟုတ်ဘူးဝိညာဉ်နဲ့တွေ့ချင်းလို့လာခဲ့တာဒါပေမဲ့ဖြစ်မှမဟုတ်တော့ပါဘူးဘလို့ကြောင့်လဲတရေတဲ့စိတ်တွေဝိညာဉ်တွေကတိတ်ဆိတ်ငြိမ်သက်တဲ့နေရာမျိုးမှာတွေ့ရတာလူများနေရင်သူတို့မလာတော့ဘူးဒါတမင်းတင်ကျော်စကားကြောင်းခေမီကျော်သဘောကျစွာနဲ့ရေလိုက်တယ်ရှင်ကတစီတွေမကြောက်ဘူးလားဟမ်တစီတွေကကြောက်စရာမလိုပါဘူးဒါကြောင့်တစီသင်္ဘောတွေကိုတောင်တကူတကလိုက်ရှာနေရပေါ့တကယ်တော့အသက်မရှိတော့တဲ့ဝိညာဉ်တရားဘာမှကြောက်စရာမရှိပါဘူးအသက်ရှိနေသေးတဲ့လူတွေကသာပိုပြီးကြောက်စရာကောင်းတာပေါ့တယ်လီပြောပြီးအခန်းထဲပြန်ထွက်သွားဖို့ပြင်တော့ခင်မီကျော်ကနေရာမှာထားတယ်ရှင်ကျမတို့တင်မောကိုလာမယ်မဟုတ်လားလာခဲ့ပါမယ်ဘယ်ချိန်လောက်ဆိုအဆင်ပြေမလဲညနေပိုင်းလောက်ပေါ့တင်မောနာမည်ကပါလေရေနကာဒေါက်တာမင်းထင်ကျော်ကကောင်းတစ်ချက်ညှိလိုက်ပြီးအပြင်ကိုပြန်ထွက်လာခဲ့လေစကြက်အတွဲမှာတော့မွေမွေချင်းချိန်မြင်ကြားနဲ့စင်လေပြင်းမှာတွေ့ကြလေပြီရေနကားကအတော်ကြီးရဲ့တင်းမောပေါ်မှာလဲခိမိကရိယာများအစုံလင်တက်ဆင်ထားလေအဲ့ဒီရေနကားတင်းမောကိုပိုင်ဆိုင်သူမှာဥတီလာကျော်ဆိုသူဖြစ်တယ်ဥတီပါကျော်ဟာဂျပန်တွေးပါသူတယောက်ဖြစ်တယ်သူရအသက်50ကျော်အရွယ်ခန့်သာရှိပြီးပင်လယ်ရေအောက်ရတနာရှာဖွေရေးကုမ္ပဏီတစ်ခုကိုထူထောင်ထားလေ၎င်းတို့ကုမ္ပဏီဖွင့်ထားတဲ့မြို့မှာဘာဟာမာကျွန်းရဲ့မြို့တော်ဖြစ်တဲ့ပင်လယ်စိတ်ကမ်းမြို့မှာဖြစ်တယ်။ဥတီပါကျော်ဟာပင်လယ်ရေအောက်ယတနာရှာဖွေရေးလုပ်ငန်းကြီးပွားချမ်းသာသူဖြစ်တယ်။အဲ့ဒီလုပ်ငန်းများကိုတော့ညီဖြစ်သူဦးဝေလာကျော်ကပင်ဦးစီးပြီးလုပ်ကင်ဆောင်ရွက်နေခြင်းဖြစ်တယ်။ခေမီကျော်ကတော့ဥတီပါကျော်ရဲ့သားသမီးများစွာတို့အထက်မှတဦးဖြစ်တယ်။ဥတီပါကျော်မှာဇနီး၃ယောက်ရှိပြီး၎င်းတို့မှာမွေးထားတဲ့သားသမီးများထဲမှာတဦးဖြစ်တယ်။ခေမီကျော်ရဲ့မိခင်မှာဂျပန်လူမျိုးဖြစ်တယ်။သူမဟာအသက်25နှစ်အရွယ်ကရှိပြီးရုပ်ရည်ချောမောသူတူဖြစ်တော်လေစိတ်ကတော့နွနွနေနေမဟုတ်ဘူးစာမူတိုင်းစိတ်တက်မျိုးနဲ့ကြင်ကြံတန်တန်လှုပ်ကင်ဆောင်ရွက်တီကိုနေသက်သဘောကျသူဖြစ်တယ်ဒါကြောင့်ဦးလေးဖြစ်သူဦးဝေလာကျော်နဲ့လက်တွဲကထိုလုပ်ငန်းကိုဦးစီးလှုပ်ကင်နေခြင်းဖြစ်တယ်သူမဟာအတိုက်ခိုက်ကျွမ်းကျင်ရုံမကတနက်ပြည့်လက်ဖြောင်းတယ်သူမအကျွမ်းကျင်ဆုံးလက်နဲ့မှာပေါက်တာကလေးများကိုအသုံးပြုခြင်းဖြစ်တယ်ချောင်းလမ်းမခန့်ရွှေပြီးအပြားချုံထက်တဲ့ပေါက်တားငယ်လေးများကိုတပြိုင်နက်သုံးလေးချောင်းပြစ်နိုင်တယ်တလူပြစ်တော့လဲပြစ်မဲ့မလွဲပြီဒါကြောင့်တော်ရုံယောက်ျားများကခေမီကျော်ကိုသွေးမဆန်းဝန်းကြပြီရေနကားသင်္ဘောပေါ်မှာလူ20ခန့်ပါတယ်သူမပါဝင်အမျိုးသမီးနှစ်ယောက်သာပါတယ်တယောက်ကသူမအတွက်အဖော်ဖြစ်လိုက်လာသူဒေါ်နိုကိုဖြစ်တယ်ဒေါ်နိုကအသက်40ကျော်ခန့်ပဲရှိသေးပြီအာကိုရသူဖြစ်တယ်ရေနကားသင်္ဘောပေါ်မှာတော့ဦးဝေလာကျော်ကခေါင်းဆောင်ဖြစ်ပြီးခေမီကျော်ကဒုတိယခေါင်းဆောင်ဖြစ်လေတယ်။ကျန်တဲ့သူများကတော့သူ့တာဝန်နဲ့သူရှိကြတယ်။ဒေါက်တာမင်းတေကျော်ကခေမီကျော်နဲ့
အချိန်အချက်ပြုလုပ်ထားတာကြောင့်ညနေအချိန်လောက်မှာစိတ်ကန်းပေါ်ကိုတက်လာတယ်။ကျော်စွာနဲ့ကျွန်စင်တို့ပါခေါ်သွားတယ်။သုံးယောက်စလုံးအတွင်းအိတ်ထဲမှာတနက်တလက်စီထည့်ယူသွားကြတယ်။ညနေပိုင်းအချိန်ဖြစ်တာကြောင့်စိတ်ကန်းတဝိုက်မှာလူသွားလူလာများဖြင့်ရှုပ်ထွေးနေလေ။သူနဲ့ဘလို့တွေ့ပြီးရောဘလို့အဆက်အသွယ်ရခဲ့တယ်လဲဆရာ။ချိန်တိုင်းတောင်မှလွဲချိန်လွဲအောင်ပဲ။ညကဟယ်လင်နေတဲ့အင်ဂျီဘက်ကိုတွားရင်းနဲ့တွေ့ကြတာ။ဒါလို့ပြောတော့မှဂျန်နယောက်ကပါသဘောပေါက်သွားကြလေ။ဆရာနဲ့သူနဲ့ဟာအကြံတူချင်းဖြစ်နေကြတော့ဒီညမျိုးမှာတွေ့ကြတာတော့မဆမ်းပါဘူး။ဒါပေမဲ့အမျိုးသမီးတယောက်နေနဲ့အခုလိုပင်လဲခီးတွေယောက်ျားတွေနဲ့တန်းတူရေတူလှုပ်ဝက်နဲ့သူ့ရဲ့တက်တရတော့မခေလောက်ဘူး။နာမည်ကဘာသူတဲ့လဲဆရာ။ခေမီကျော်။နာမည်နဲ့လူနဲ့တော့လိုက်မယ်ပုံပဲ။ဟိုရောက်တော့တွေ့ရမှာပေါ့။သုံးယောက်သားစကားတပြောပြောနဲ့ရှောက်လာကြရ။စေကန်းတနေရာရောက်တော့ကန်းနဲ့မနီမွေးနေရာမှာကြောက်ချရက်ထားတဲ့ရှင်နဂါတင်ဘောကိုတွေ့ရတယ်။တင်ဘောတစ်စင်းလုံးမိရောင်များလင်းထိန်နေတဲ့လူသုံးယောက်တရားပေါ်ရှိရာကိုရှောက်သွားပြီးတရားထိတ်မှရက်လိုက်ကြတယ်။အဲဒီအချိန်မှာပင်တင်ဘောရှိရာဘက်မှလေတစ်စင်းထွက်လာပြီးတရားကိုလာရောက်ကက်ပေးလေတယ်။ချိန်ထားတဲ့ဧည့်သည်တွေဆိုရင်တော့လေပေါ်တက်ကြပါ။ဒီလိုတယောက်ကပြောလို့လေပေါ်တက်ကြတယ်။သူတို့လေပေါ်ရောက်တော့လေရတင်ဘောရှိရာပြန်လောသွားလေရဲ့။တင်ဘောရှိရာရောက်တော့ခင်မီကျော်နဲ့အရင်တွေ့ရတယ်။အခုလိုတကူတကရောက်လာကြတာကျေးဇူးတင်ပါတယ်။တင်မောဘော်ကိုလာကြပါ။တယ်လို့ဖိတ်ခေါ်လို့တင်မောဘော်ကိုတက်ကြလေ။အဲနောက်သူတို့အပေါ်ဆုံးထက်မှရှိတဲ့အခန်းရှိရာကိုခေါ်သွားလေ။အဲဒီခန်းထဲမှာတော့လူတချို့ရှိနေကြတယ်။ခင်မီကျော်အပင်အခန်းထဲမှာရှိနေတဲ့သူတချို့ကိုမေ့ဆက်ပြီးအဲဒီထဲမှာဥဝေလာကျော်နဲ့လက်ထဖြစ်သူနင်ဂျာပါခက်ဆိုသူလည်းပါတယ်။နင်ဂျာပါခက်ဆိုသူမှာနင်ဂျာတယောက်ကဲသူအနဲ့ရံဝတ်စုံများဝတ်ဆင်ထားပြီးကတန်ချန်နဲ့ဟန်မူရမျိုးရှိရဲ့ခင်မီကျော်တက်ကျွမ်းနဲ့အတိုက်ခိုက်ပညာများကိုနင်ဂျာပါခက်ကပင်တင် जा ပေးထားခြင်းဖြစ်တယ်ဒေါတာမင်းထင်ကျော်တို့အခန်းထဲရောက်တော့ဇပွဲမှာပင်မျက်နှာချင်းဆိုင်ထိုင်ကြတယ်ဒေါတာမင်းထင်ကျော်ကကျန်တဲ့ယောက်ကိုပါအခန်းတွဲမှာရှိနေသူများနဲ့မိတ်ဆက်ပေးလိုက်တယ်သူတို့ရောက်တာနဲ့တခြားသူများလည်းအပြင်ကိုထွက်သွားကြရဥဝေလာကျော်ခင်မီကျော်နဲ့နင်ဂျာပါခက်တို့သုံးယောက်သာကျန်ခဲ့တော့တယ်ဒေါတာမင်းထင်ကျော်တို့သုံးယောက်နဲ့အားလုံး6ယောက်သားအခန်းမှာကျန်ခဲ့လေဇပွဲပေါ်မှာတော့နိုင်ငံခြားအရက်မျိုးစုံတို့နဲ့ပင်လယ်ဆောင်အစားအသောက်များအပြည့်ချထားတယ်။ဦးဝေလာကျော်ကစေပြင်းလိုက်တဲ့လိုက်ကိုတောက်နေရမှာပြန်ချထားလိုက်ပြီးပြောတယ်။အခုလိုမြန်မာလူမျိုးတွေ့ပြီးမိတ်ဆွေဖြစ်ရတာဝမ်းသာပါတယ်။လူချင်းကသာအခုမှတွေ့ဘူးကြပါမယ်။ဆရာမင်းတင်ကျော်ရဲ့တရင်ကိုတော့ကြားမိနေတာကြားပါပြီ။လုပ်ငန်းတူတွေဆိုတော့ဒီလိုပဲသိရမှာပေါ့။အခုလိုလုပ်ငန်းတူချင်းတွေ့ကြတာဝမ်းသာစရာကောင်းပါတယ်။နောက်ပြီးတယောက်နဲ့တယောက်အသိချင်းဖလှယ်ပြီးတော့အတူတူပူပေါင်းလုပ်ကြမယ်ဆိုရင်ပို့ပြီးအကျိုးရှိမယ်လို့လည်းထင်ပါတယ်။ဦးဝေလာကျော်ကမြန်မာစကားကိုပင်လေယူလေသိမ်းကောင်းမွန်စွာနဲ့ပြောနေရ။ရှေးဆက်ကချင်းခြေလဲသူတူဖြစ်မှန်းသိရလေ။ကျွန်တော်လည်းဒီလိုပဲမျှော်လင့်ပါတယ်။ကဲကဲမိဖြစ်ဆွေဖြစ်ပေါ့။ကြိုက်တာတောက်ကြပါ။တောင်းရင်စာရင်နဲ့ပဲလုပ်ငန်းအကြောင်းပြောကြတာပေါ့။တလူပြောလို့၃ယောက်သာအနှဲငယ်စီသာတောက်ကြလေ။ဥဝေလာကျော်တို့၃ယောက်ကလည်းအနှဲငယ်စီတောက်ကြလေ။ကျွန်တော်တို့နဲ့တွေ့ချင်တဲ့အကြောင်းကိုသိပြစေ။တခြားတော့မဟုတ်ပါဘူး။ဆရာတို့အခုလက်ရှိဥတီလုံနေတာကိုသိချင်ပါတယ်။ဥဝေလာကျော်ကပုံမှန်လေးလေးနဲ့ပဲမေးတယ်။တခြားမဟုတ်ပါဘူး။ပျောက်နေတဲ့မက်ထရစ်သင်္ဘောကိုရှာဖွေဖို့ပါပဲ။ဒီလိုဆိုရင်တော့တိုက်တိုက်ဆိုင်ဆိုင်ဆွေးလို့ပါပဲ။ကျွတ်တို့နဲ့ရည်ရွယ်ချက်ချင်းတူနေပါရဲ့။ဒီလိုပုံမှန်လေးလေးသိရပြီဆိုရင်တော့ကျွတ်တို့နှစ်ဖွဲ့အတူပူးပေါင်းကြရင်ပိုမကောင်းလားအသိချင်းဖလဲတော့ပိုပြီးတော့ပြေဆုံးတာပေါ့ဒေါက်တာမင်းတင်ကျော်ကမျက်မှောင်ကျုပ်ကလေးလေးနက်နက်စဉ်းစားနေတယ်။အဲဒီအချိန်မှာမျက်နှာချင်းဆိုင်ထိုင်နေတဲ့ခေမီကျော်ကစူးစူးစိုက်စိုက်နဲ့ကြည့်နေလေ။ဒေါက်တာမင်းတင်ကျော်တို့ဘက်မှငင်းပယ်လိုက်မှကိုစိုးရိမ်နေတဲ့မူယာမျိုးရှိတယ်။ကောင်းပါရဲ့ဒီအစီအစဉ်ကိုကျွန်တော်တို့ဘက်ကလက်ခံပါရယ်။ဝမ်းသာစရာပဲပေါ့ဥဝေလာကျော်နဲ့ခေမီကျော်တို့နှစ်ယောက်ကသဘောကျတဲ့မူယာနဲ့ပြုံးလိုက်ကြတော့လေ။နင်ကြပါခက်ဆိုသူကတော့ပုံမှန်အတိုင်းသာရှိနေ။ကဲ၊စိုင်းတော့ရင်တယောက်နဲ့တယောက်တီထားကြတာချင်းလဲဖလှယ်ကြအောင်။ကျိုးတို့ဘက်ကတီထားတဲ့အချက်လက်တွေကိုအရင်ပြောပြပါမယ်။တယ်လို့စကားစပြီးနောက်၎င်းတို့တီထားတဲ့အချက်များကိုအရင်ပြောပြရဲ။ဥဝေလာကျော်ပြောပြတဲ့အချက်များမှာမက်ထရစ်တင်မောမှာစပိန်နိုင်ငံမှာရွှေတစ်တာငွေတစ်တာများတင်ဆောင်ပြီးထွက်လာရာမိစ္ဆာသတိကံရောက်တဲ့အခါမှာသူစမ်းတဲ့အန်တွေတစ်ခုနဲ့တွေ့ခဲ့ရကြောင်း။တင်မောပေါ်မှာပါသွားသူတို့ဟာတူကဲတို့အန်ရီနဲ့ကြုံတွေ့ခဲ့ပြီးနောက်ရှဲတန်ကြတဲ့အထိသင်္ဘောကုမ္ပဏီနဲ့အဆက်အသွယ်မရခဲ့ကြအောင်
ထားကြောင့်တင်မောကွန်ရီမှာထိုတင်မောနောက်ကိုချေရခံပြီးလိုက်လံရှာဖွေခဲ့တော်လေအစားနားများပြီးမတွေ့ရကြောင်းနောက်ပိုင်းမှာတော့အဲ့ဒီတင်မောကိုတွေ့လို့တရင်ပေးနိုင်သူအားကျင်ညာစာများထုတ်ခဲ့ကြောင်းပြောပြလေသူပြောပြအချက်များတွေမှာဒေါက်တာမင်းတင်ကျော်တို့တည်ထားတဲ့အချက်တချို့ပါတယ်လို့မသိသေးတဲ့အချက်လက်တချို့လည်းပါလေဦးဝေလာကျော်ကတော်လက်စားအရှက်ခွက်ကိုပြန်ချထားလိုက်ပြီးစေပြင်းလေးကိုမင်းကြီးပြောတဖော်နှစ်
က်ပြောတယ်။တင်မောကုမ္ပဏီကကျုပ်တို့ကုမ္ပဏီကိုဆက်တွေ့ပြီးအကူအညီတောင်းတယ်။ပြောင်းနေတဲ့သူတို့တင်မောကိုရှာဖွေပေးဖို့တကယ်လို့ပြန်ရှာတွေ့ခဲ့ရင်တင်မောပေါ်မှာပါတဲ့ပစ္စည်းတွေရဲ့တဝက်ပေးမယ်လို့လည်းပြောပါတယ်။ဒီရောဒီဘက်ကလက်ခံခဲ့သလား။မခံပါဘူး။သူတို့တင်မောပြောက်တာတခြားနေရာဆိုရင်တော့လက်ခံတဲ့လက်ခံမှာပေါ့။အခုသူတို့တင်မောပြောက်ခဲ့တဲ့နေရာကဘာမျိုးတာတွေ့ခံနဲ့ဆက်ဆက်နေရဲ့မိစ္ဆာတွေ့ခံရဲ့နယ်နိမိတ်အတွဲမှာဖြစ်နေရောဘလို့လက်ခံလို့ဖြစ်မလဲမှန်ပါတယ်ပင်လက်ခီးသွာလာနေတဲ့သူတိုင်းဘာမျိုးလားတွေးကန်ဒေတာနဲ့ငကားတွေးကန်ဒေတာတွေအကြောင်းကိုတည်ထားကြရတယ်ဒီနှစ်ခုဆက်ကြားမှာရှိတဲ့မိစ္ဆာတွေးကန်ဆက်ကွင်းနဲ့ဆက်ဆက်နေတဲ့နေရာတွေကိုမရောက်ဘူးရင်တောင်အ ਨੇ ဆုံးတော့တည်ထားကြတယ်မဟုတ်လားဟုတ်ပါတယ်ဒါကြောင့်ကျွတ်တူကလက်မခံခဲ့ရပါဥဝေလာကြော်နေနေဒါထက်ပိုပြီးတည်ထားပုံရတော့လေထုံများလောက်သာပြောပြီးစကားကိုရက်လိုက်ခြင်းဖြစ်တယ်ဆရာမင်းထင်ကျော်တို့တည်ထားတာရှင်လေပြောပြပါအောင်ဒေါက်တာမင်းထင်ကျော်ဟာအာဆွေယုံများသာပဇက်နဲ့တိပြီးတောက်နေတဲ့အရက်ဖန်ခွဲကိုဇပွဲပေါ်မှာပြန်ချလိုက်တယ်။ကျွန်တော်သိတဲ့လောက်ပြောရရင်တော့မိစ္ဆာတွေ့ခံနယ်နိမိတ်ထဲမှာထူးထူးဆန်းဆန်းပျောက်သွားခဲ့တဲ့မက်ထရစ်တင်းမော့ကထူးထူးဆန်းဆန်းဆိုသလိုပဲပြန်ပေါ်လာတယ်။အားလုံးကစိတ်ဝင်စားစွာနဲ့အိုင်အောင်စိုက်ပြီးနားထောင်နေကြတယ်။မက်ထရစ်တင်းမော့ကစပိန်ကနေ1943ခုနှစ်ဧပြီလ3ရက်မြန်မာတက္ကသိုလ်1304ခုတကူလာဆန်3ရက်ဗုဒ္ဓဟူးနေ့မှာစတင်ထွက်ခဲ့။နာတော်မိစ္ဆာဒရိကန်နန်နမိတ်တွင်မှပျောက်သွားခဲ့။မှန်ပါတယ်။အဲ့လိုဖြစ်ပြီး1943ခုနှစ်နိုဝင်ဘာလ3ရက်မြန်မာတက္ကသိုလ်တစားမုံလ2ရက်ဗုဒ္ဓဟူးနေ့မှာတင်မောကုမ္ပဏီနဲ့အဆက်အသွယ်ပြန်ရခဲ့။သူတို့ပျောက်သွားခဲ့တာ6လတိတိအချိန်ကြာပါတယ်။တဲလေတိကျသေးစားလာပါလား။တင်မောကုမ္ပဏီစီကိုနောက်ဆုံးသတင်းပေးပို့ခဲ့တဲ့နေရာကတော့အခုဟေဒီကျုံရဲ့တောင်ဘက်မှာရှိတဲ့ဒါကူကကျုံရပါပဲမှန်ပါတယ်ဆက်ပြောပါဒါကူကကျုံဆိုတာအရင်ကလူမနေတဲ့ကျုံတကျုံပါပဲလက်တကောင်လို့ပုံတရံမျိုးရှိပြီးတော့ကျုံပေါ်မှာကြွေရိုင်းနှွားရိုင်းနဲ့တောဝက်တွေပေါ်ပါတယ်နောက်တော့အဲ့ဒီကျုံပေါ်ကိုစစ်ပေးရှောင်ပြေးလာကြသူတစုလာရောက်နေထိုင်ကြတယ်ခေါင်းဆောင်ကဂျီနက်ဆိုရဲ့လူတန်းကြီးတစ်ယောက်ပဲစိတ်ဝင်စားစရာပါပဲကျုံရဲ့ထူးခြားချက်ကဂျီနက်တို့မသိခင်ကတခြားတင်ပေါ်ကလူတွေကျုံးပေါ်ရောက်ရင်မမြင်ရတဲ့အန္တရာယ်တစ်ခုကြောင့်တေကြီးပျက်စီးခဲ့ကြရတယ်။ဘယ်လိုအန္တရာယ်မျိုးလဲ။နင်းကြပါခက်ကဝင်မိရဲ့။အဲ့ဒီကျုံးကိုမရောက်သေးတော့ဘယ်လိုအန္တရာယ်မျိုးဖြစ်မယ်ဆိုတာမသိရသေးဘူး။တကယ်လို့ခမည်းကိုယ်တိုင်ရောက်သွားခဲ့တဲ့အခါတွေ့ရနိုင်ပါတယ်။ထို့စကားကြောင့်နင်းကြပါခက်ကနောက်ထပ်ဆက်မမေးတော့ပဲပခုံးတွန့်ပြလိုက်တယ်။ဆက်ပြောပါအောင်။ဒါတူကကျုံးကဝင်နာလို့အဆင်ပြေတဲ့ကျုံးတစ်ကျုံးပါပဲ။ဒါပေမဲ့ကျုံးပေါ်တက်တဲ့အခါမှာတော့မမြင်ရတဲ့အန္တရာယ်တွေကြောင့်ဒေဂျီပျက်စီးကြတော့တချို့မလာဝင်ကြတော့ဘူး။ဒါထက်မေးပြောက်စေအောင်ဂျီနက်တို့ရောက်သွားတော့ကျုံးပေါ်အန္တရာယ်တွေမတွေ့ကြတော့ဘူးလား။ဂျီနက်တို့လည်းကျုံးပေါ်ရောက်စားတော့မမြင်ရတဲ့အန္တရာယ်ကောင်တွေရဲ့လက်ချက်နဲ့တချို့အသေးကြရတယ်။နောက်ပိုင်းတော့သူတို့လာပြီးတော့မနှုတ်ရက်တော့ဆရာမင်းထင်ကျော်ကဒီအချက်တွေကိုဘယ်လိုသိနေရလဲ။ကျွန်တော်ကိုယ်တိုင်အဲ့ဒီကျုံးကိုတင်ပေါ်နဲ့ရောက်ဖူးပါတယ်။ကျုံးပေါ်မတက်ခဲ့ပါဘူး။ဒါကြောင့်သိတာကိုဂျီနက်တို့ကဒါဒူကကျုံးပေါ်ရောက်စားကကျုံးပေါ်မှာရှိတဲ့ကြွေရိုင်းနှွားရိုင်းတွေနဲ့တောဝက်တွေကိုတက်စားတယ်။နောက်တော့ပိုတဲ့အသားတွေကိုမိကင်ပြီးရောင်းတယ်။ကျုံးကိုရောက်လာတဲ့တင်မောသားတွေကရိတ်ခါအဖြစ်ဝယ်စားကြတယ်။အဲဒီအမဲသားကင်တွေကိုပူကင်နီလို့ခေါ်ကြတယ်။ကျုံးတို့လည်းကြားဘူးပါတယ်။နောက်တော့ဂျီနက်ကတင်မောတစ်စင်ရသွားပြီးနောက်ပင်လယ်ဓားမြပိုတယောက်ဖြစ်လာခဲ့တယ်။သူစီးရဲ့တင်မောကမက်ထရစ်ပါပဲ။ဟုတ်ပါတယ်။အတိအကျပါပဲ။ဆရာမင်းတင်ကျော်ကလည်းကျိုးတို့သိတယ်လို့ပဲအတော်များများကိုသိထားတာပဲဒါဖြင့်နောက်ပိုင်းကြီးနဲ့ကဒီမှာရှိတဲ့ဟန်လင်ဆိုတဲ့ပျော်တော်ဆက်မယ်တူနဲ့ညားခဲ့ပြီးရွှေငွေတော်တော်များများပေးထားခဲ့နောက်တော့လိမ်မိုးတွေပြင်းထန်တဲ့ညတညမှာဟန်လင်ရောကြီးနဲ့ပါတည်သွားခဲ့ရတွေပါဆရာမင်းထင်ကျော်သိတာဖြစ်မှာပေါ့ဒေါ်ရမင်းထင်ကျော်ကကောင်းတစ်ချက်ညှိပြလိုက်တယ်သိတယ်တော့တော့သိထားပြီးပါပြီဒါဖြင့်သင်္ဘောပေါ်ပါသွားတဲ့ရွှေတိတာငွေတိတာတွေရောဘယ်ရောက်သွားပြီထင်တယ်လဲဒါတော့တည်တည်ချာချာမသိရသေးပါဘူး။
မိစာတွေ့ကန်ထဲမှာတင်မော်တစင်းလုံးတော့မပြောက်ပဲနဲ့ပြန်ထွက်လာပြီးဓာတုကကျုံးကိုရောက်လာတယ်ဆိုတော့တနေရာမှာတော့ရှိနိုင်ပါတယ်ကျို့တို့လည်းဒီလိုပဲယူဆထားကြပါတယ်ဒီတော့ဆရာမင်းတင်ကျော်အနေနဲ့ကျို့တို့ကမ်းလှမ်းတာကိုသဘောတူမတူသိပြစေကျွန်တော်စဉ်းစားပြီးအဖွဲသားတွေနဲ့တိုင်ပင်ပါဦးမယ်နောက်ရတော့ဖြေပေးပါမယ်တလူပြောလိုက်တော့ဦးဝေလာကျော်ကခေါင်းညှိပ်ပြီးလက်ခံနေတယ်အဲ့နောက်စကားဝိုင်းသိမ့်ပြီးပြန်ဖို့ပြင်နေတယ်ခေမီကျော်ကသူတို့အုံရကိုတင်မော်ကုန်းဘက်ပေါ်ထိရောက်အောင်လိုက်ပို့ပေးလေရှင်းနေတဲ့ကျမတို့နဲ့ပူးပေါင်းပြီးတော့အလုပ်လုပ်မယ်လို့တော့မျှော်လင့်ထားပါတယ်ဒေါက်တာမင်းတဲ့ကျော်ကခေါင်းတစ်ချက်ညှိလိုက်ရင်ငါတို့စူးစမ်းကြည့်ပါမယ်ရှင်းနေတဲ့ကျမတို့နဲ့လက်တွဲသွားမယ်ဆိုရင်တော့ထူးဆန်းတဲ့နေရာတစ်ခုကိုခေါ်သွားပေးပါမယ်ဒေါက်တာမင်းတဲ့ကျော်ကစိတ်ဝင်စားသွားတယ်ဘယ်နေရာလဲပြောပါဦးမက်ထရစ်တင်ပေါ်ဘယ်နေရာမှာရှိနေရဲဆိုတာကိုပြောပြနိုင်တဲ့လူစီပေါ့စိတ်ဝင်စားစရာပဲသူကပါလေဖန်လုံးကြည့်ပြီးတော့အကြမ်းမြင်ဟောတဲ့သူပေါ့သူကဒီကျုံးပေါ်မှာရှိရဲ့လူတိုင်းကတော့မဟုတ်ဘူးမင်းသွားဘူးသလားကျမတို့တော့တစ်ခေါက်နှစ်ခေါက်ရောက်ဘူးပါတယ်မင်းလိုက်ဖို့ပြီးတော့သွားခြင်းလေအဲ့ဒါတော့ရှင်ရဲ့အဖြေပေါ်မှာပဲမူတည်ပါတယ်ရှင်ကကျမတို့နဲ့လက်တွဲမယ်ဆိုရင်ကျမကိုယ်တိုင်သူရှိတဲ့နေရာကိုလိုက်ဖို့ပြီးပါမယ်ကောင်းပြီလေဘယ်တော့သွားကြမလဲသာပြောပါခင်မီကျော်မျက်နှာပေါ်မှာအပြုံးရိပ်ကလေးတစ်ချက်တန်းသွားလေလက်တွဲကြဖို့ဆုံးပြတ်လိုက်ပြီလားထွေထွေထူးထူးပြန်မပြောတော့ပဲခေါင်းညှိပြလိုက်တယ်။ကောင်းပြီလေ။မနေ့ပြန်နေလိုက်ပါရဲ့အချိန်လောက်မှစားတော့ဆိုင်မှာစုံကြပြီ။ကျမတို့နောက်ပဲသွားကြတာပေါ့။ခင်မီကျော်စကားကထိုနေရာကိုတခြားသူများမသိစေလို့တဲ့သဘောမျိုးဖြစ်လို့ထပ်မံခေါင်းညှိပြလိုက်လေ။အဲဒီနောက်ဒရာမင်းတင်ကျော်တို့၃ယောက်ကိုလေနဲ့ကန်းဆက်ကိုပြန်ပို့ပေးလေ။အချိန်မှာညဦးပိုင်းချိန်ကိုရောက်နေချိန်ပြီ။နောက်တနေ့နေလိုက်ပါရဲ့အချိန်မှာတော့ခင်မီကျော်နဲ့တွေ့ပြီးသူမခေါ်ရနောက်ကိုလိုက်သွားခဲ့လေ။စေကန်တဝိုင်းမှာရှိတဲ့ကြက်ကားတစင်းကိုငားရံပြီးသွားကြခြင်းဖြစ်တယ်။ဦးတည်သွားတဲ့နေရာမှာလူစီကားတဲ့မြို့လေပိုင်းနေရာမှာမဟုတ်ပဲလူသူရှင်းတဲ့မြို့စုံဘက်တနေရာမှာရှိလေ။တနေရာရောက်တော့ခြံပေါ်ဝါမှာကြေးပြားဆိုင်းဖို့တခုချိတ်ဆွဲထားအင်္ဂလိပ်ဘာသာနဲ့ရေးထားခြင်းဖြစ်လို့ဒေါက်တာမင်းတင်ကျော်ကတစ်ချက်ကြည့်လိုက်တယ်။အထိပ္ပယ်ကတော့အကြာမြင့်ပညာရှင်ဆိုတဲ့စာတန်းကိုတွေ့ရတယ်ခင်မီကျော်ကထိုနေရာကိုတစ်ခေါက်နှစ်ခေါက်ရောက်ဘူးဟန်နဲ့အဆဆအယယာသူမပင်ဥဆောင်ပြီးတော့လောက်ကင်လေးကားသမားကိုအပြင်မှာစောင့်ခံထားခဲ့ပြီးခြံတွင်းကိုဝင်သွားခဲ့တယ်။ခြံဝင်းမှာအတော်ကျယ်ဝင်ပြီးတော့တိတ်ဆိတ်ညင်သက်တယ်။တကားဘဝရောက်တော့အဆောင်တယောက်နဲ့တွေ့ရတယ်။ဘာကိစ္စရှိလို့ပါလဲ။ဆ ्याम မကြီးနော့စတယ်နဲ့တွေ့ချင်လို့ပါ။ဒီမှာခဏလေးစောင့်ပြီးပါ။ကျေလို့ပြောပြီးအတွင်းကိုဝင်သွားတယ်။ခဏကြာတော့ပြန်ထွက်လာတယ်။နောက်ကလိုက်ခဲ့ပါတလူခေါ်သွားလို့သွားကြရခန်းစီမှာကထားတဲ့အခန်းတစ်ခန်းရှိကိုရောက်သွားကြတယ်။ဆ ्याम မကြီးအထဲမှာရှိပါတယ်ဝင်သွားပါတလူပြောပြီးပြန်ထွက်သွားတယ်။ဒါကြောင့်နှစ်ယောက်သာခန်းစီကိုဖယ်ပြီးအတွင်းကိုဝင်သွားကြတယ်။အတွင်းခန်းမှာတော့အသက်40ကျော်ရွယ်ခန့်ရှိတဲ့အမျိုးသမီးတူထိုင်နေကိုလုံးကဝဝဖိုင်းဖိုင်းနဲ့ဥပရိယုတ်ကောင်းသူတူဖြစ်တယ်။ဦးကောင်းပေါ်မှာမဟာရာဇာတူဆောင်းလေးရှိတဲ့ပေါင်းထုပ်မျိုးပေါင်းထားတယ်။နဖူးထိတ်မှာအတန်တဲ့ကြီးတဲ့မဟူရာကြောက်တဲ့ပွင့်ကတ်ထားတယ်။ငွေရောင်စာရီနဲ့ကွတ်ထားတဲ့အနဲ့ရောင်ပိုးသားအင်းကြီးကိုဝတ်ဆင်ထားလေ။သူမရှိမှအရွယ်စားအတော်ပင်ကြီးရဲ့ဖန်လုံးတစ်လုံးရှိရဲ့။အောက်ခံဆုံးပေါ်မှာကဘာလုံးလှဲ့တလို့လှဲ့လို့ရတဲ့ဖန်လုံးပဲဖြစ်တယ်။ထားကြပါ။နော့စတေကသူတို့နှစ်ယောက်ကိုစူးစိုက်ကြည့်ပြီးပြောတယ်။ဂရီဘာစများခင်းထားတဲ့နေရာမှာဝင်ထိုင်လိုက်တယ်။သူတို့နှစ်ယောက်ကိုစူးရှာတဲ့အကြည့်မျိုးနဲ့တချက်အကဲခတ်ကြည့်ရဲ့။ကျဲသူလည်းမဟုတ်လက်ထပ်ထားပြီးသားလည်းမဟုတ်ကြပဲနှစ်ယောက်တွေပြီးအတူတူရောက်လာပုံထောက်တော့အရေးကြီးတဲ့ကိစ္စတခုရှိကြလို့ပဲထင်ပါရဲ့ဆိုပြီးတော့စိတ်ထဲမှာနည်းနည်းတော့အံ့ဩသွားလေဒေါက်တာမင်းတင်ကျော်မှာစိတ်နယ်လွန်ကျင့်စင်များနဲ့တကူတက်တိများအကြောင်းကိုအတော်အသင့်လေ့လာထားဘူးလေကာကိုင်းများအကြောင်းစိတ်တကူများအကြောင်းနဲ့အတိတ်နမိတ်များနဲ့အတက်သိနိုင်တဲ့ပညာတွေအကြောင်းကိုလေ့လာထားခဲ့ဘူးရာထိုနည်းများထဲမှာတနည်းနည်းကိုအသုံးပြုပြီးပြောချင်းဖြစ်သည်လို့ခံမှန်မိလိုက်တယ်။ဟုတ်ပါတယ်။ခေမီကျော်ကပြန်ပြောလိုက်တယ်။ဘာအကြောင်းသိချင်တာလဲ။ပင်လိုက်ပြင်မှာပျောက်နေတဲ့သင်္ဘောတစ်စင်းအကြောင်းကိုသိချင်ပါတယ်။ခေါင်းနှစ်ချိန်ညှိပြပြီးငွေရောင်ဝဲလက်နေတဲ့ဖလားတစ်လုံးတည်းကိုရေအပြည့်ထည့်လိုက်ပြီးသူမမျက်နှာအောက်တဲ့ကိုခြားလိုက်တယ်။သူမနေကတိုင်း၊ရေကတိုင်း၊မိကတိုင်း၊မြေကတိုင်းစတဲ့ကတိုင်းများထဲမှာရေကတိုင်းကိုအသုံးပြုလိုက်မယ်လို့တော့ခံမှန်မိတယ်။စကားမပြောအတန်မထွက်ပဲညင်နေပေးပါငါပြောတာတွေမှန်သမျှလေစာရွက်တရွက်နဲ့တလုံးမကျန်ရေးမဲ့ထားပေးပါ
Chà lâu mà lâu, thà là mấy đứa cháu ở xin đi cha thà bì để xài vào đây nè. Khi lần để cháu ngồi xuống bì, ở xin đi xem mà cha thà lại đi. Khi nào cháu ở cha mình xem mà gì, nó sẽ cả. Từ lâu nhà mẹ lâu cứ xác định lâu liền. Cha thà lại yêu quá trẻ mà, chỉ có su su sai sai chỉ nên chuyện phiền đấy. Chỉ có tan ngủ ở thùng bìu chuyện mà, chuyện này bắt đầu để ở cháu kể ra, phiền nên là cháu phiền đấy. Jamie sama ini nasi, atau punya ni ma, si kedai ni pergi kama nampi tengah, cuci ni ni pade. Jadi minta cawaro, ada binaya mnyago jatuh kipau titi, lelah bodoh pada cawu tu bawa balik. Tu mana tu si ayam dini musang, tengah bi asenai sang ni. Si macarai keren ni sayu gule, asenai bintali. Dan cara kama Jamie sama ini nasi tema, sekarang mnya terlali. Jadi minta cawale. Tuma biar tu mian segala orang tahu, jalan macam tu di caca, si macam tali. Tuma biar dia jangan yang mian lema, jauh mian, kiri mian agak awal mian. Lepas itu, nanti itu sahari pun, tu di caca balik. Nino tui cene, tema biar aku ngah tui ari, tema mian macam lu si tali. Jalan biar bi, kadai tu cengu si lai de. Jalan si lai de kama, dah mian tu jauh si macam tali sahaya bama, ni boleh jadi cakap tu boleh ni lebi. Jenis sekarang ni cina berpisah, jangan mending jauh ni nilai. Nampak jaya sesuatu aku nyasar tinggi dua le. Pahami sahaja sih dulu. Cuma buat jauh ni pada biar tiada nilai ni macam mai. Kau ikut dah kisah soi no, tak sah tu dia be, sih ni apa me? Jadi biar lu jauh mending jauh, alai tiada ni pingu terbi ya le. Naiwe lau jauh, kimi jauh mah pingu biar terlai. Tu mah mian apa malu, jenis ada muiam yo tu ya le. Abang malu kimi jauh ambil, tu biar cek dia, sian tu boleh jaya lah. Biar aku adog lidi jawab. Hamba hodo ledu syaji mabe tiara mabo. Tu ne pada biar sian baru tenle. Tu lo ni dia alu bo malu, jangan jemu si bo jawab. Mereka sian kerja sial ke pura be, mereka budi mabo. Hodo hodo, tu biar aku mana mian. Ajar mian hodo be pipi, biar nak kene be pipi. Tama mahu sesuatu yang dalam cahaya, hala berpihak. Jika hala ni ada tulis sama, mimi ye aje jaya kesah. Tama mahu kui kura kesah mew, mimi cahmi ne sura. Hala bimai tulis sama yang jemu mesti bene. Macam ni mu. Sehingga dunia mew ni lila pula mahula. Atau kali lila kebu barai. Asalnya binyak ye dia, dia agu cai barai. Ayuh we, asalnya binyak sehingga soalnya. Lu dia ye buah sih ye dua tama kabe. Cahmi dikulang dua. Tama mahu kebahagiaan anak itu apa? Aku tayar. Terus ia jodoh hobi utara time. Pilihan lagi siapa? Jangan minat jauh sekarang cari kah? Kami jauh dan jauh nanti ni. Jom mama jauh jauh. Ajar mimpi asyik tu usik ni. Tu ajar mimpi baru milu tempat cari. Siapa? Nostra Thomas lu kore. Minta budala. Tu mah kau khabar. Ajar mimpi baru mission siapa? Nostra Thomas ye. Hobiyo chadiyo dhapang lu dhamma jaye. Dhapang ee dhipi aro, nao la me anaget gala ma, bhaari phimme ezra, jodin hobiyo chadiyo. Tu biore hobiyo chadiyo ayo, maina bela. Ato miyam nyam meke bai, tu jodin hobiyo kere kapa jo dhapang lu dhia atai, phipya ke bai. Sehwin sa siya bawe, jama anaget go jodin tinae ne ture chango, sehwin sa bai. Ta chao siya yi e chango, nene lao piyo bia biwa. Ta chao dhata mintien choa, Aduh cobi biar-biar beli aje. Sian biar ni cawu yari ya, sebab saya bukan mai. Nampak cakaroh, sian mana sian itu ciju bai. Jadi mana cawu, bapa temu biar awi. Macam ini sekarang ubian yang lagi jadi. Kami cawu tu cawu yang tu uli biar-biar buat. Jadi mana cawu bapa terbalik kau tua ni. Tema bayar cawu, uli lagi cawu kamera bi dua bi biar-biar aje. Siapa di lu biar awi lagi kamera la? Uli lagi cawu mi, lagi kamera. Jilu soino pama piyosya mishiro pao. Pei lo msu gulo nite lupo ma, yonji mushiya gaozo mawe. Ke siya mehta kere mibon chenhu jiyao. Jilu piyo lu dada minte choa, tu mehta kere mibon chen sayaku bilai de. Mibon mama yu saitare chao yam yama. Pamiu da drigan di ta gobe, achi kane shi bie. Miao adelante tamo tiha duen, pamiu da zong ye, achi susu ma miao pegu, se diri, mai tau ngaya gua. Azori, Joma, Anau Suzu, Miao Pan Nga Degri. Mai Chao Ya Gwa Ne, Miao La Dito, Leze Degri, Anau La Dito, Leze Degri, Miene Zang Gu, Song Dui Ye, Niya Gu Nyo Bia Tha Li.
ဥဝေလာကျော်ကမြေပုံပေါ်မှာအချက်လက်များအမှတ်သားများကိုကြည့်ပြီးတော့သဘောကျနေဟဲ့ရှိလေ။စိတ်အာရုံနဲ့ကြည့်ပြီးဟောပြောထားတဲ့ဆိုပေမဲ့အတော့ကိုတီးကြတဲ့ဟောပြောချက်တွေပါပဲ။မှန်ပါတယ်။ဆရာကလည်းဒါကိုလက်ခံယုံကြည်မှုရှိရဆိုရင်တော့ကျုပ်အနေနဲ့ထူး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 ဘာမှပြောစရာမရှိတော့ပါဘူး။ခက်မှန်ဘယ်တော့မှဖြစ်မယ်ထင်တယ်လေ။မြေဝန်တိုင်းဆိုရင်တော့ဓာတူကကျုံးရှိရဲ့နေရာတော့ရိုက်လောက်ပဲပြန်ရောက်သွားနိုင်တယ်။ဒီလိုဆိုတော့လည်းတစ်ချက်ခုနဲ့ချက်ပြက်ပြီးတာပေါ့လေ။ကျို့တို့ဥတီချက်ကလည်းဓာတူကကျုံးရှိရဲ့နေရာပဲမဟုတ်လား။ဟုတ်ပါတယ်။ကျို့ကတော့ဒီတစ်ခေါက်ဆရာတို့နဲ့တွေ့ရတာသိပြီးတော့သဘောကျတာပဲ။ဆရာလိုဘဟုသူဒ်ကျွဲဝပြီးတော့အတွေ့အကြုံရှိရဲ့လူမျိုးနဲ့လက်တွဲပြီးတော့လှုပ်ရတာအားရှိစရာပဲပေါ့။ဒါဖြင့်ကျွန်တော်တို့ပဲတော့ခီးစားထွက်ကြရင်ကောင်းမလဲ။လူအပ်တာလေးတွေဖြစ်ပြီးတရနေရအတွဲမှာပဲခီးထွက်ကြရင်ကောင်းမယ်။အဲ့နောက်ခီးထွက်ကြမယ်နေ့ရက်ကိုညှိနှိုင်းကြပြီးဒေါက်တာမင်းတင်ချောင်းကပြန်လာခဲ့လေ။သူပြန်ခါနီရောက်ခင်းပြီးတော့ထူးထူးဆန်းဆန်းစကားတခုပြောလိုက်သေးတယ်။အကြမ်းမင်ဆရာမကြီးပြောလိုက်တဲ့စကားတွေအားလုံးမှန်တယ်ဆိုရင်တော့သိကောင်းမှာပဲ။ဒေါက်တာမင်းထင်ကျော်ကတော့သူစကားအတိတ်ပဲကိုသဘောမပေါက်လို့ထူးထူးထူးဘာမှပြန်မပြောခဲ့တော့ဘူး။ဒေါက်တာမင်းထင်ကျော်တို့ရှာဖွေရမယ့်သင်္ဘောမှာရိုးရိုးသင်္ဘောပြက်တဲ့စင်းတော့အဟုတ်ပြီ။ဘယ်လယ်ပြင်မှာတွေ့ရတဲ့သင်္ဘောပြက်များမှာရိုးရိုးသင်္ဘောပြက်ကအနှဲငယ်လောက်သာရှိကြတယ်။အများပြည့်တော်တစေသင်္ဘောကြီးများတွေ့မြင်ရပြီ။ဒေါက်တာမင်းတင်ကျော်တို့ရှာဖွေမဲ့မက်ထရစ်သင်္ဘောမှာလည်းနာမည်ကြီးရဲ့တစေသင်္ဘောတစ်စင်းပင်ဖြစ်လေ။ရိုးရိုးသင်္ဘောပြက်များကပင်လယ်ရေပြင်ပေါ်မှာကြာရှိမခံပဲလေတံမိုးတံလိုင်းတံများကြောင့်ပြက်စီးနှိမ့်မြုပ်သွားတတ်ပြီ။တစေသင်္ဘောကြီးများကလည်းနေပေါင်းများများစွာကြာတဲ့အချိန်ပင်လယ်ရေပြင်ပေါ်မှာရှိနေခဲ့ကြလေ။ပင်လယ်ပြင်မှာတစေသင်္ဘောများကနေရာအနက်ကိုအထိန်တိုးတွင်းမှာရောက်နိုင်ကြပြီ။တနင်္ဂနွေ15မိုင်သာခုံမောင်းနိုင်တဲ့တစေသင်္ဘောကိုနေမာရာဟာမိုင်ပေါင်း1500ခန့်ဝေးကွာတဲ့နေရာကို၄ရက်အတွင်းနဲ့ပဲရောက်အောင်မျောပါသွားနိုင်တယ်။တခြားရွက်နဲ့သွားတဲ့သင်္ဘောကြီးများမှလည်းထိုတိုင်းပဲဖြစ်ပေ။မက်ထရစ်သင်္ဘောဟာတစေသင်္ဘောတစ်စင်းပင်ဖြစ်ပေ။ဒါကြောင့်တခြားစိတ်ဝင်စားဖွယ်ကောင်းတဲ့တစေသင်္ဘောတချို့အကြောင်းကိုလည်းထည့်သွင်းဖော်ပြပါမယ်။ပင်လယ်ပြင်မှာမက်ထရစ်သင်္ဘောပျောက်သွားခဲ့တဲ့မှာနေနေငယ်ကြခဲ့ပြီဖြစ်တယ်။အဲ့ဒီသင်္ဘောကိုနောက်ဆုံးယူဆောင်သွားကြသူတို့မှာကက်စတင်နဲ့မာပရီတို့နှစ်ယောက်ပဲဖြစ်တယ်။၎င်းတို့နှစ်ဦးဟာဂျီနဲနဲ့ဟယ်လင်တို့နှစ်ယောက်စလုံးကိုတက်ဖြတ်ပြီးတော့ဟယ်လင်ထံမှာတင်ထားတဲ့ရွှေငွေများထည့်ထားတဲ့တက်တာကိုပါအပိုင်သိမ်းလျက်တက်တာကိုထည့်ထားတဲ့ဟယ်လင်လွယ်စဲမှာဆွဲထားတဲ့ရွှေတော့ကိုလည်းယူသွားကြတယ်။သူတို့မရလိုက်တဲ့ပစ္စည်းတစ်ခုတော့ရှိတယ်။ဂျီနဲကဟယ်လင်ထံမှာပေးထားတဲ့မြေပုံစာရွက်ပဲဖြစ်တယ်။မြေပုံစာရွက်ကတော့ဘယ်လိုရှာမတွေ့ခဲ့လို့လက်လျှော့ပြီးတော့ထားခဲ့ရလေသူတို့နှစ်ယောက်ဟာဂျီနဲ့စည်းလာတဲ့မက်ထရစ်သင်္ဘောပေါ်မှာသင်္ဘောသားတချို့ကိုတုတ်တင်ဖယ်ရှားပြီးထိုသင်္ဘောကိုယူဆောင်သွားခဲ့ကြတယ်။ဒါပေမဲ့ပင်လယ်ပင်ကိုလျှောက်ပြီးမကြခင်အချိန်မှပဲဟယ်လင်ရဲ့ဝိညာဉ်အပါဝင်ပင်လယ်ဆုံးတုတ်ပင်ဝေရောက်ပူကန်နောက်ဆက်ခံရလို့အချိန်ချင်းတက်ဖြတ်ကကက်စတင်နဲ့မာပရီတို့နှစ်ယောက်ပါဝင်သင်္ဘောပေါ်မှာပါလာသူအားလုံးဒေဂျီပြက်စီးသွားလေရယ်နောက်ပိုင်းမှာတော့ပင်လယ်ပြင်မှာသွာလာနေကြတဲ့သင်္ဘောတချို့မှာတစေသင်္ဘောမက်ထရစ်ကိုတွေ့ကြရတယ်။သင်္ဘောထိပ်ရွက်တိုင်မှာရွှေတော့တချောင်းလယ်ဘေးမှာဆွဲထားတဲ့အမျိုးသမီးအလောင်းကိုတော်လည်းကောင်းသင်္ဘောပေါ်မှာလည်းရုပ်ပြက်ဆင်းပြက်တည်ဆုံနေကြတယ်။အလောင်းများကိုတော်လည်းကောင်းတွေ့ကြရတယ်။ဒီခါတည်းရင်လေမိအောင်တထိန်ထိန်နဲ့သွာလာနေတဲ့မက်ထရစ်သင်္ဘောကိုတွေ့ကြရပြီ။ကြည့်ရင်မှပဲမြေခွေးမှာဖြက်ကနေပျောက်သွားတက်လေ။တခါတလေလေထိုသင်္ဘောမှာကြောက်စရာကောင်းတဲ့စူးစူးပွားအော်တယ်များကြားကြရတယ်။တချို့လေထိုသင်္ဘောကိုစိတ်ဝင်စားလို့အနာကိုကက်ကာမက်ထရစ်သင်္ဘောပေါ်တက်ကြည့်ကြတယ်။တလူတက်ကြည့်ကြသူများမှာသင်္ဘောပေါ်မှာဘာပစ္စည်းကိုမှယူလို့မရပဲကြောက်စရာကောင်းတဲ့ဝိညာဉ်လောကသားတို့နောက်ဆက်လို့ဒေဂျီပြက်စီးကြလေ။ထူးဆန်းတဲ့အချက်မှာသင်္ဘောပေါ်ရောက်သွားတဲ့အခါမှာစိတ်ပြောင်းသွားပြီးတွေ့သည်များလူကိုတက်ဖြတ်ချင်းစိတ်ပေါ်လာခြင်းပဲဖြစ်တယ်။တလူပေါ်လာပြီးနောက်စေမထိန်နိုင်ကြတော့လို့ပါသွားတဲ့လက်နဲ့များနဲ့အချင်းချင်းတက်ဖြတ်ရမှာဒေကြရချင်းဖြစ်တယ်။နောက်ပိုင်းမှာတော့မက်ထရစ်သင်္ဘောမှာတစေသင်္ဘောများလောက်မှတဖြည်းဖြည်းနဲ့သတင်းကြီးလာခဲ့လေ။ပင်လယ်ပြင်မှာသွားလာရင်းနဲ့တွေ့ခဲ့အခါမှာပင်သင်္ဘောပေါ်တက်ဖို့မဆူထားနဲ့အနည်းကိုပင်မကတ်ဝန်းကြတော့ပြီ။အခုအဲ့ဒီသင်္ဘောရဲ့ကြောက်စရာကောင်းတယ်လို့သတင်းကြီးနေတဲ့မက်ထရစ်တစေသင်္ဘောကိုပင်ဒေါက်တာမင်းတင်ကျော်တို့ခေါင်းဆောင်နဲ့သင်္ဘောနှစင်းကလိုက်လံရှာဖွေနေကြပြီဖြစ်တယ်။အချိန်ကညဦးပိုင်းချိန်ကိုရှောင်းနေပြီ။ဒါမဲ့ပင်လယ်ရေပြင်ပေါ်မှာအလင်းရောင်တစ်ချို့ကတစုံတစကျန်နေသေးတယ်။နေလုံးကြီးအနောက်ဘက်ပင်လယ်ရေပြင်အောက်ကိုငုံရှူပြောက်ွယ်သွားပြီးဖြစ်တော်လေ။စီးဆိုင်ရများကတော့ပင်လယ်ရေပြင်ပေါ်မှာ
Shadi udu taya nilu, pile bin dame, lying eagerly mata shinye. Toyadi, to a chinny muma, pile bingo toala yara, gansu chin pite. Tala mintejo usande, pile minna demone, ue la jone, kimi joru gansane, demone sema, mamma mala ine. Nibo nima pare, pile bin deniago, shala tare. Thru yala niama. A jamin samai, no stay piopiala de niabe pite. Tonya ha. Daduga zone mowila. Dada mintezo ha tonya yote kama, a witty mepiane, niam let zinilie. Denia yodo, mia mia lini, demo de singo, lamiai. But amaro bina ki doa demo de sing, tena tau, a tita ti. Mahoman di roma, to demo shia bago, utibi mandore. Throw demo ne manimu niama. Naga demo gale, balai. Throw demo manimu yodo, mia miaga, the pipi mejadwai. Man down at the time, Ziroma. Demo mu, do yare. Metre demo be pite. Throw shall we need a demo be pite. Tell I mean his or demo do be pita. Depend demo the dimpure. Share metre demo be. Jodo and I'll gab you a chainy. Gila ome. Pelu the boy other day. Gaji java. Delu, Queen be lailia. Naga demoga, to demo nigo, a shin get wali. Arika, tonkanga and nala be pure. ตรุอิญยกตัวรอเต็มบ่มาตุ่ยเดเต็มบ่ชื่อเปียซีฤตุ่ยตรุอิญอยู่ตัวเองบ่คับบุลาซะตรุเฉินนิวจี้อาบ่ดิลอกกะเลมาติสาไม่ชื่อชื่อเสร็จแล้วตุ่ยลุเป้ผิดออกมาเลยนอกเดเจกะแมทริกเต็มบ่ปอมาชื่อเวญญิเลยตรุเต็มบ่บ่เปียซีฤลุเลกูกูเน่รอชูกุ่ยไปจำแม่มเต็มตะลุเปียวไลมาท้นไข่เลยตะบ่ปอกตัวแห่เนี่ยบ่มาแท้ไม่เปียวรอถ่ายแม้เต็มบ่จิงอ่ะบ่วิลาละจองตรุหลุช้านี่จิงโอ้แล่เมียนนี่จ้าเร เต็มบ่จิงแก่มียาเนชินกาเต็มบ่บ่มาเนจาปาแค่อู้ซองเนลูตะโจแมทริกเต็มบ่บ่ตัดตัวจ่ายเนจาปาแค่โตมาตรุเต็มบ่บ่มาแลจีสิงกาแมทริกเต็มบ่บ่มาตั้วลานี่เยลูตะโจโอแลเมียยาลูเต็มบ่บ่ชอดอมีอย่างเนทูจีจ่ายบ่มันตุยอ่ะจาจังอบ่แต่มาชื่อเยอะคันยาโกไล่จีจ่ายตะโจอะคันเนมาลูอิโยสุมยาตาตุยอ่ะนอกแท้แท้ชาจีเดคามาเต็มบ่อู้กันเดยอดอทูซันมูตุยอ่ะ ลูเดียมามาด้วยอะไรสบายพอมาเจนฮาร์เรต้องเลี้ยงสัตว์เช่นใครเนี่ยจะกวาดเทมาชาทาร์เรซีกเรตจะเลี้ยงกูด้วยอะไรซีกเรมามีชีวิตดีบีมีกูเงียบช่วยนี่เลยไอ้ชาวบ้านเนาะเนี่ยจะพาแค่กับพี่เลยที่เต็มบ่บ่มาลูเรชีบงใช่งาลูจะลาโรปูนี่อาบเช่นไหมหลังจากจ่ายอ่ะจะเลี้ยงบีเอพิงอุปยันช่วยลาโรเอากูเซนเน่เลิกาเตยลามาไม่ต้องมีเดียวเชื่อแต่ลูจ้าเลยอะลู มีอย่างในทูจีไรโตพามันไม่ดีอ่ะจ้าจังอาจารย์จ้าไปกูตัวใจเต็มบ่บ่จะลาตัวมีมาเนี่ยจ้าป้าแค่ป้าวิงง่ายอย่างพี่บีแต่เนี่ยป้าลาใจอากูสิเนี่ยลีกาเตยยาวโตตัวไปกูจะไปยัดทารีมีมาเดียกูจุยไอมีอย่างในแลนทูจีไรโตอาจารย์ต้องเสียเงินจริงอยู่ให้แค่ไหนสิเดนี่ไม่ดูเลยที่เวลาไรสั้นเนี่ยจ้าป้าแค่กับพี่ไรโตเดี๋ยวพี่บีเล่ไรจะมาเรียนยานาเนี่ยจะกลงป้าลอยอุ้มยาหัวใจ เลยไปมาแล้วช่วยตัวเด็กช่างช่วยทายเนี่ยจะไปใครกันทุกจังยังกูพี่พี่ส่งตรงมาติดต่อเลยช่วยตัวมีเดมีลูกเจนสาขอว่าใจเฮลินจังหัวเราตัวจ้าบุเรเนี่ยเฮลินเข้าละเข้าใจเลยช่วยเด็กต่อไปมาเลยเต็มบ่เรามาไปสิอาบ่จะไปเนี่ยจะไปทายมีปัญหาอยู่ไปมาเลยเฮลินอ่ะตัวเลยไปมาช่วยทายช่วยตัวกูเล่นเนี่ยกันใจ ติดต่อเรามาเนี่ยจะพาใครกับวันหน้าด้วยจ้าจังตอนนั้นเนี่ยเชื่อมีโต้จ้าเนี่ยไอ้โต้เงาปีสันแต่เมียแต่เนี่ยละเงาเป็นเลยแต่เมียปูจีเนี่ยยังไม่ย้าสัวเนี่ยไม่ได้อยู่ละจ้าพี่เต็มบ่บ่มาไปดูเรื่องสิทธิ์เลยอากูลองเงาเดียวเทปบ่เงาเจ้าหน้าไม่เป็นเนี่ยดูข่าวตัวเมย์ช่วยต่อเป็นเงาเราเต็มบ่ก็เข้าตัวเมย์เงาเราไม่เป็นเนี่ยอยู่เช่นนายอยู่เลยจะลูกใคร เนจ้าป้าแค่ก้าอนามาชีเร่จะไปเที่ยวกูตัวอยู่ใครเนี่ยตู้เลยเป็นอาช่วยตัวพี่อยู่บีอ๋อตู้ตัดไปเลยจะรู้ดูมาเลยเดี๋ยวรู้อะไรใส่เท่ามาเท่าไรนี่ตัวเลยเนจ้าป้าแค่ก้าปูวิเจ้าเสียกันลูเฮลินเชียกูไม่ยืดยันเนี่ยชาวตัวเลยเฮลินอ่ะรู้ป้ามาคิมใส่เดี๋ยวให้มุยานเนี่ยซีกเรตเลยกูเซมบีเนี่ยพี่พ่อเนี่ยตู้ใส่จริงเลยเนี่ยเลยไปมาสวยทารีโตเงาไปเลยมาตาลายอยู่บ้านละ จะเลี้ยวไปอู่เอากูมอทาบีจ้าจังไม่ยืดยันเนี่ยเชี่ยวตัวทาบีเลยไปมาช่วยตัวกูเล่นอยู่ไรเจไอ้ขามันย้อนเลยไป
Helen let the bag out, turn up, let go, pank, I did. He he. Now, me now, Jesus. Tell you, we shape yalaya, chomola by a mianama, Josia gun in mianam you, chachim young lady. Dioma, she will show me to her. Landed on it, now go sobo, shungane. Mayarobi, Magazuaga, do let go by so he copy, I'll go concha lyre. Arikama, ninja, bucket to lay the ball about to a chappy, she would do daga, I'll go moji let die. I can't tell me, Momaro, quickly let on it, Lagano yalu or do yalu, I'll go singy jali. Then Ligamia desin tire near Marcia. I'll go yaw to come, Jamie, Mama, a dead piani do. Do yare? Do ne do bother at Mild Miro, Matu Jarabi. Ta, Macaso Abe. Delo ye yo lacema, a marie tema she them ya jare. Ta down. Ninja bakatuma, a dead jail leggy lejai. I come marie tema tolare, the remyago. ด้วยใจอะไรอาลองโยบยาเสียบยาพี่เนี่ยเนี่ยน้ำยาเนี่ยแต่ยังได้ยังเนี่ยทั่วละจ้าจริงพี่เด้มาเข้าสู่วารีบาละเบียบยาสูสูเนี่ยนินจาปากแกก็แต่เนี่ยเนี่ยพี่เด้ตัวสาบยาเลวน้ากับปาลาตัวอะไรแต่เนี่ยดูเนี่ยพี่ยาเต็มอ่อนเอาแค่มาสูญยาตัวเลยอะไรไอ้แต่เนี่ยแต่ยังกูชินกับเต็มอ่อนเนี่ยเป็นเลยไม่น่าเต็มอ่อนว่ามาชินจ้าตัวอาลองจ้าจ้าเลยจะทำไม่ได้จ้าเลยสิกูจะเลิกกูพายเนี่ยเอซีซีจีเนี่ย แต่ในแต่หนุ่ยจ้าเลยเสียจะเสียเต็มบ่ตัวมาโรจะเสียในตัวนี้จ้าพี่มาบ่เอซีซีเปลี่ยนเปลี่ยวเลยแต่ยังจะเสียดูแต่ในเนี่ยเปลี่ยวจ้าบัดละเปลี่ยนเลยตัวเจ้าเด็กเปลี่ยนสีเลยเนี่ยมาใช่ไหมพอเปลี่ยนสีเลยเสียเปลี่ยนที่อารมณ์เนี่ยเสียเปลี่ยวทายเปลี่ยนสีเลยเนี่ยมาตัวไหนมาเสียสีมาอยู่บัดละเจ้าไหนไม่เลยเจ้าแต่ในเนี่ยจ้าเขาหนีไปแต่ในเนี่ยจ้าหาพัดอายเนี่ยพัดแต่ในลิซามูชีวี ยองจีกู้เกิดตัวจุดเจเจยามาบีเปียเอาเด็กขาเสียอีตัวเลยซาอุบะกันเนี่ยจุยบีแล้วก็ดูเทม่ามีจุดเอ็กกากุยยานเนี่ยเป็นสิมยาโกจ้าอยู่เลยเชียแต่ไม่ยันดูมีจุยแต่ในเชียงปีไหนต่อเลยเพราะเราก็ตามยานเนี่ยไปแต่ไหนดอแต่ในเนี่ยไม่ปีดอแต่สัญญาสิมยาปามาอากากุยปีเมย์จะทำไม่ได้จอนี่เนี่ยปัตตาเยือกไปแล้วลิซาตเลยส่วนเต็มอวบเชียอุกันมาตัวเลยกันแล้วก็โนนี่เลยแค่มาตัวเลยกันพยายามเสียเชีย พอได้ยูบาร์เอาเชียเชียนโอปาโกต้ายันเชียนเมียปงโนชาร์เชียนโอปาโกต้าการาโดโกเจี๊ยบยาบมาเชียบิโอคุกันมาเกต้าเล่ตัวแค่เนี่ยมาตามกับเบตัวกงบมาเล่เปียจูมยาปาร์เสียอีตัวริซาเสียงปีชาร์เตจีบเอาเจริญโอและสุกุยหัวชาร์ท่าจาวเขาเนี่ยเปล่าเลยเชียนพี่เด็กขณะจาร์เนี่ยจะไปแค่เนี่ยลุนยาบอบีเจล่าชาร์ตัวเราอ่ะง่ายอ่ะเปียจูลาร์เราต้องยาวตาเจนเลย จะทำเราทำไม่ได้จ้ะแล้วก็โน้ตเต็มอ่ะกูฉันก็เต็มอ่ะนับไปกูตัวยาวแค่ไหนเจ้ไอ้หน้าเต็มอ่ะพอใจไปอาเชนี่ไม่จีรอเนี่ยจะไปแค่กับมีสิมยานาพี่เนี่ยยอบใจเต็มอ่ะพอมาลูเดียวมันไม่ใช่หูแต่สิ่งที่เอรีเป็นใช่ไม่แน่ป่าตัวเรื่องเนี้ยก็ยังอุ้ยแล้วจ้ะวิมีแล้วเจ้มาเข้าสู่วารีแล้วจ้าจ้าตีจ้าไปจู่จะจ้าอุ้ยแล้วจ้าเนี่ยเคมีจรัวจะทำไม่ได้จ้าจีเลยใจไปแล้วเราอีกคำเลย เต็มบ่พอใจจี้ยามเองเช่นตัวมาละเข้าใจงั้นเราต้องยอมตัวไหมจะมาเลยไรแค่ไหมจะทำไม่ได้เราใส่เทมาเนเน่เราแอนออตัวเลยเคมีจอมาตามแม่มิวตุวิจาวมาเข้าตีอารอตีใจเคมีจอมเนี่ยจะชาร์จเดียวมาอพอไล่ดูตัวเนี่ยจะทำไม่ได้จอรู้กันต้องยอมเนี่ยง่ายอย่างพี่ตัวไอเจงานเนี่ยอุบายเชียวเจ้าหนีพี่เป็นเลยเป็นจะไหวมาซีซ่าเลี้ยงยามยาเปลี่ยวเกิดตัววีอามาอีนยาเลื่อนหนีเจวี ชาดีอุดรารอตาตาอย่างนี้เป็นชินีเดียแม่ช่วยเต็มบ่บ่ตาตาไม่ได้จ่อชีมาอุสังพี่จะลาใจตัวน้ามาเคมีจ่อชีไอ้น้าไปมาจ่อจ่อท้องไข่เนี่ยจะชาเดียวดูว่าชีเซนเอาเซจะลาใจแม่ช่วยเต็มบ่มามีเลี้ยงแม่ไม่ใช่หรือแม่มาเนี่ยใจแม่นับไปมาแก้ทารีเต็มบ่เนี่ยเซมามีอย่างนี้ชินีอ่ะทูมีอย่างนี้จ่อเลี้ยงจะโชว์ชาหนีเลยตาตาไม่ได้จ่อแม่ช่วยเต็มบ่บ่ชาตัวอะไรเนี่ย ช่วงสายนั้นพี่อาสาที่อาสาได้ช่วยกูขัดจุดยุสุไล่เดย์จะรู้ยุสุไล่เดย์ข้ามาสู้ๆวุ่นวายจ้าหนี้อะไรแต่เนี่ยมีหัวเชนเนี่ยพี่อะไรตัวเลยแต่รู้แม่ช่วยเต็มอ่ะบอกมันแจ้งเหงาอามาอยู่มีอะไรมาดีรู้สึกอะไรแต่เนี่ยจ้าหนี้อะไรเต็มอ่ะบอกชาวตัวเราเลยแต่เนี่ยมาเลี้ยวแม่เลี้ยวแม่เนี่ยสาวจีนี่จะรู้ใช่แต่เราไม่ได้จ่ายเงินได้สายเสียบีพี่อาสาอยากช่วยนี่ดูเคมีจ่ายในปีใหม่เช้าก็แทนโต
မထွေတင်မောမှာတစေတင်မောလို့ခေါ်ကြတော့လေ၊ကွဲပြားနေတဲ့တင်မောမျိုးတော့မဟုတ်ဘူး။ပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေတဲ့တင်မောမျိုးဖြစ်တယ်။နေ့နဲ့ကြာအောင်ပင်လယ်ရေပြင်ပေါ်မှာရေစုံရေဆိုင်မျောနေသေးတဲ့ကြောင်းလေတံမိုးတန်ခံရသေးတဲ့တကြောင်းကြောင့်အပေါ်ပိုင်းနေရာအတော်များများမှာပြက်စီးနေလေပြီ။ဒလမင်းတင်ကျော်တို့ပဲ့ပိုင်းနေရာရောက်တော့အမောင်ရိတ်တနေရာမှာရက်နေတဲ့မိန်းကလေးတယောက်ကိုမတဲမကွဲမြင်ရလို့ဒလမင်းတင်ကျော်ကနောက်မှပါလာတဲ့သူများကိုထားခဲ့ပြီးတယောက်ထဲရှေ့ကိုတိုးသွားတယ်။မနေမွေရောက်တော့သူမလည်းဘင်းမှာဆွဲထားတဲ့ရွှေတော့ကိုမြင်လို့သဘောပေါက်သွားတယ်။ဟယ်လင်မဟုတ်လား။ဟုတ်တယ်ရှင်ဘသူလဲ။ငါအမေကိုကူညီပေးမဲ့သူပဲ။ရှင်ရှေ့မတိုးနဲ့အဲ့နေရာပဲနေပါ။တယ်လို့ပြောလို့သဘောပေါက်သွားပြီးနေရာမှာရှက်လိုက်တယ်ဘလို့အကူညီပေးမှလဲမင်းကတည်သွားပြီးဝိညာဉ်ဘဝရောက်နေပြီမင်းယောက်ျားလည်းမရှိတော့မင်းကိုတတ်ခဲ့တဲ့လူနှစ်ယောက်လည်းမရှိတော့ဝိညာဉ်ဘဝရောက်နေကြပြီသူတို့ဒီသင်္ဘောပေါ်မှာရှိကြတယ်ငါလည်းသိတယ်ဒီမက်ထရစ်သင်္ဘောပေါ်မှာရှိနေသည်များအားလုံးဝိညာဉ်တွေကြီးပဲဘလို့လုံးမှလဲဒီသင်္ဘောကြီးကိုဖျက်ဆီးလိုက်ရင်မင်းတို့အားလုံးလွတ်မြောက်ခွင့်ရမယ်ဘယ်ဖြစ်မှလဲကျမတက်တက်လုံးစူဆောင်းထားခဲ့တဲ့ရွှေတစ်တာတွေဟာဒီသင်္ဘောပေါ်မှာရှိနေတယ်အဲ့ဒီတိတ္တာတွေအတွက်မပူပါနဲ့ငါတို့ယူပြီးတခုခုလှုပ်ပေးပါမယ်တိတ္တာဖွင့်ဖို့ရွှေတော့ပဲမလဲလူရုံးမှာနှစ်ယောက်ယူသွားကြတယ်ကက်စတင်နဲ့ဖာပရီတို့နှစ်ယောက်ကိုရည်ရွယ်ပျော်မှန်သဘောပေါက်တယ်ကောင်းပြီလေဒါထက်မင်းကိုမင်းယောက်ျားပေးထားတဲ့မြေပေါ်ဇာရွက်ကရောဘယ်မှာလဲရွှေတော့ထဲမှာရှိတယ်ဒါဖြင့်ငါ့ဘာသာရှာဖွေယူပါမယ်မင်းမနှောက်ယှက်ပါနဲ့ငါမင်းအတွက်မေတ္တာပို့ပေးပါမယ်အမျှဝေပေးပါမယ်ဒီသင်္ဘောပေါ်ရောက်ကြရာမေတ္တာပို့တာတွေအမြဝေပေးတဲ့အတန်တွေတခါမှမကြဘူးသေးဘူး။ရှင်လှုပ်ပေးမယ်ဆိုရင်တော့သဘောတူပါရဲ့။ဒါပေမဲ့ဒီသင်္ဘောပေါ်မှာကျမတယောက်တည်းနေရမဟုတ်ဘူး။တခြားသူတွေလည်းရှိနေကြသေးတယ်။ဟိုလူရုံးမှာနေကောင်ကသူတို့မဲ့မော်တဲ့ပစ္စည်းတွေကိုယူခွင့်ပေးမယ်မထင်ဘူး။သူတို့ကြောက်စရာမလိုပါဘူး။ရွှေတော်နဲ့ရွှေသေးတာကသူတို့နှစ်ယောက်ပိုင်းတဲ့ပစ္စည်းလည်းမဟုတ်ပါဘူး။ကောင်းပြီလေ။ရှင်လှုပ်နိုင်တယ်ဆိုရင်လှုပ်ပါ။တယ်လို့ပြောပြီးအမောင်တဲကိုဝင်ရောက်ပျောက်ကွယ်သွားလိုက်ရတယ်။ဒေါက်တာမင်းတင်ကျော်တို့ပြောနေကြတဲ့စကားသံများကိုနောက်ဘက်မှာရက်နေကြသူများမကြားရအောင်ဒေါက်တာမင်းတင်ကျော်ပြန်လှည့်လာတော့မှစိတ်ဝင်စားတဲ့မူရနဲ့ပြီးရှင်တို့ဘာတွေပြောနေကြတာလဲတိစံနာတွေမိတာပါဝိညာဉ်တရားဒီလိုပဲပြောသလားခေါင်းညှိပြလိုက်တယ်ဘာတွေပြောသွားတယ်လဲဒေါက်တာမင်းတင်ကျော်ကသူသိလာတဲ့အချက်လက်တချို့ကိုပြောပြလိုက်တယ်ကျွန်မတသက်မှာဒီလိုအတွေ့အကြုံမျိုးတွေတခါမှမကြုံဘူးသေးဘူးအံ့ဩစရာပဲဝိညာဉ်လောကသားတွေဆိုတာနေပါတဲ့ဘဝမျိုးရောက်နေတယ်ဆိုပေမဲ့အ ਨੇ စုံကာမစိတ်တိတကူတော့ရှိကြတယ်။ဒီတော့သူတို့နဲ့ဆက်ဆံရင်တနည်းနဲ့ဆက်ဆံလို့မရဘူး။မေတ္တာနဲ့ပဲဆက်သွယ်လို့ရတယ်။ခေမီကျော်ကပစက်အဟောင်းသားနဲ့နားထောင်နေရဲ့။သူမစိတ်ထဲမှာတော့ဒေါက်တာမင်းတင်ကျော်မှာဝိညာဉ်လောကသားများချောင်းကိုအတော်ကလေးသိရှိနားလည်သူတယောက်လို့ထင်မြင်မိလိုက်တယ်။အရင်ကမှတော့ဒေါက်တာမင်းတင်ကျော်ကပြီးဥစားပြီးသင်္ဘောအောက်ဘက်ကိုဆင်းလာခဲ့ကြတယ်။အောက်ဘက်ရောက်တော့မေးအလင်းရောင်မရှိတော့လို့မောင်မဲနေတာကြောင့်ပါလာတဲ့လက်နေတက်မီရောင်များကိုအသုံးပြုကြပေ။ငါးရစလုံးမှာလက်နေတက်မီတစ်လက်စီပါလာကြပြိုင်သူအသုံးပြုရင်အလင်းရောင်တော်တော်ရလျက်ဒါပြင်သူတို့ထံမှာတနက်တစ်လက်စီလည်းပါလာကြတယ်။အောက်ဘက်ရောက်တော့ဒေါက်တာမင်းတင်ကျော်ကတူတူပြောလျက်သူတို့ဆွဲလန်းတက်မှတ်တဲ့ပစ္စည်းကိုယူရဲဆိုရင်တော့အနောက်ရှက်ကတော့ပေးမှာပဲ။ဒီတော့ဘယ်လိုလုပ်ရမလဲ။ဘာပဲတွေ့တွေ့တနက်နဲ့မပြစ်ပါနဲ့။ဝိညာဉ်ဆိုတာတနက်နဲ့ပြစ်လို့လည်းဘာမှမဖြစ်ဘူး။ဒီတော့ကျွန်တော်အချိန်နေကြည့်ပြီးတော့ဒါလုပ်ကြပါဒီလိုပြောရကောင်းကြီးပြကြလေတင်မောအဘက်မှာလေကားနဲ့မနီမွေးရောက်တော့လောလောလတ်လတ်တည်နေတဲ့အလောင်းနှလောင်းကိုတွေ့ကြရတယ်။ခေမီကျော်တို့တင်မောမှာတင်မောသားနှစ်ယောက်ပင်ဖြစ်ကြလေညဦးပိုင်းချိန်ကနေကြပါခက်နဲ့လိုက်သွားရတေချံနေခဲ့ကြခြင်းဖြစ်တယ်။အဲ့ဒီနေရာမှာလွန်တော့ကျမ်းပင်ပေါ်မှာလူအယိုးစုများတွေ့ကြရတယ်။တင်မောကပ်တင်နေတဲ့အခန်းဘက်ရောက်တော့တန်တကားချက်ကပိတ်နေတယ်တို့တန်တကားကိုတွန်းဖွင့်လိုက်တော့အတွင်းမှာလူအရေးစုနှစ်ခုထပ်တွေ့ရတယ်။တယောက်ရဲ့လက်ဘေးမှာရွှေကျိုးနဲ့ဆွဲထားတဲ့တော့ချောင်းတစ်ချောင်းလည်းရှိနေတယ်။ဒါကြောင့်ဒေါက်တာမင်းတင်ကျော်ကရွှေတော့ကိုဖြုတ်ယူလိုက်တယ်။အဲဒီခန်းထဲမှာတော့ခလောက်တစ်လုံးနဲ့ခတ်ထားတဲ့တစ်တာတစ်လုံးနဲ့တွေ့ရလို့အပြင်ဘက်ကိုထုတ်ယူကြတယ်။အဲဒီခိုင်မှာပဲကြော်စွာပြောတယ်။ဆရာဟိုမှာလာနေကြပြီ။သူညွန်ပြရာကိုကြည့်လိုက်တဲ့အခါကြောက်စရာကောင်းလောက်အောင်ရုပ်ပြတ်စင်ပြတ်ဖြစ်ပြီးတရင်တရိုင်နဲ့လမ်းလျှောက်လာတဲ့မဲမဲတရများကိုတွေ့ရတယ်။အနာရောက်လာရင်သူတို့မျက်နှာကိုမကြည့်မိစေနဲ့။သူတို့ဘာမှမလုပ်နိုင်ဘူး။ဒီလိုပြောပြီးအသည့်ယူလာတဲ့ပရိတ်ရီထည့်ထားတဲ့ပလင်းကိုထုတ်ယူကာနောက်မှဘာလာသူများကိုပေါ့ပတ်ဖြန်းပြီးတယ်။ပြီးမှထိုပရိတ်ရီပလင်းကိုလက်ထဲမှာအစင်သင့်ခြင်ထားလိုက်တယ်။ပြီးမှထိုနေရာမှာပြန်ထွက်လာ။မ
มาเข้าสู่อาหมยอนาเยาว์ลาเนี่ยไปยืนเนี่ยไปไหนซูซูว่าว่าเนี่ยน้ากูสู้ตัวจ่าเลยไอ้น้าอพยพเปลี่ยนใจไหลมาเข้าสู่อาหมยกันเลยน้ามาไล่ลาใจใจแม่น้ามาเก้าวันดอกวีอพยพเจ้าได้ขามาไม่มีเดือดเต็มอพยพเปลี่ยนใจไปอ๋อด้วยท่าเลยจูมยากูเปลี่ยวไปขวาไล่ใจไอ้น้าโดนมีเดือดจ้าไม่ถูกจะถูกกูมีโชคไปแม่ช่วยเต็มอพยพไปเทไล่ไปเต็มอพยพทุนยามา วิ่งมาถอยเกลี่ยชินกาเต็มบ่อเลยน้ำมาไหลไหลขณะจ่ารอเปลี่ยนแทนเนี่ยเป้าเกิดแต่จีเนตูมีดาวจีมาท่าลาเลยน้ำมารอมีดาวมีแหลมยาเจ้าเหล่านี้เลยแม่ช่วยเต็มบ่อจีมาแต่พี่เนี่ยชี้เอากูมีตัวเหลียวเลยน้าไปมารอแม่ช่วยเต็มบ่อเป็นอะไรยิบบ่มาเปลี่ยนด้วยไหนทำไมไม่เข้าไปเต็มบ่อเปลี่ยนจีมาชี้เลยทุกเต็มบ่อมีตัวนี้จ่าเลยวิ่งยิบมาเลยทุกเนี่ยมาเพ่ขวาตัวจ่าไปอ่ะไหม เต็มบ่อว่ามาชินีเลยวิ่งหนีล็อกกาตารีอาลงล้มยาวยาปงพวกกูกูเบียงยาวสีตัวจ้าวสิเดี๋ยวสุดทางไปไล่ไปเป็นไรเมนตาเต็มบ่อมาจ้าดูการจงเสียไปกูอุติเลยมาเหนื่อยใจเลยเท่าไรเมนเทนจารุเย่เป็นไรเมนตาเต็มบ่อเนี่ยเคมีจารุไล่ปลาเลยชินกาเต็มบ่อมาจ้าดูการจงกูชอบมือสาเป็นเช้าหนีใจเลยไอ้จงบ่อยาวเด็กขามาจงบ่อมาในทางดูจะชอบเราตาเจนอบีอ่ะ ดอมยามาชีโรบีแต่เช้าจีเนดูยาลาเซงาทูจูบอมาเมียนในทางดูมิชิบีตัวยาลาปีในทางเซงอาซาบันเชงามันมีอะไรอันเดียดมิวจาวลูดิโชเตจีเบียซีเกจายน้าไปมารอจีเนกาชีเดลเนมยานเนเปียนเลจ่ายใครเด็กขามาทูอันเดียมยาทำเหมือนเจ้ามาลาโรลูอีอีจันเจนีเกจายแล้วก็ดูหาจูบอยาลาปีนามา ช่วยย้ายหน่อยในโจวัตถุแผ่นสีเทพเจ้าอาตาเก็บย้ายเอาจ่าเจมีอาเซมีแค่ใจอะไรเช่นอาจมบอมาไล่ออกในทางดูอาจอมย้ายเลยน้าไปลบาโซจะลาบีน้าเป็นเลยจำย่าเลิกกูยังบีเลิกกันจ่าเลยจ่าจ้าจมบอมาแต่จีเหวี่ยอมย่าไม่มาในกลิ่นย่าตาเจงเก๋เจเน่ยาวจำย่ากันรอเป็นเลยจำย่าบัวเน่เต็มบอมาไล่ป่านในทางจ่าเลยน้าไปมารอจีเน่ป่าวเป็นเลยจำย่ารู้มาอาจอมยมยูจังตีส่งตัวจ่าเลย แล้วก็เราเปลี่ยนมาในเด็กขามาจู่ๆมาเจงเกตุรุมาเลยเจ้าข้าอยากจะไปด้วยจีเน่ดูเต็มวัดเส้นลงเต็มยาวหลายเอกาไม่รู้วันสาวกูพี่ตาลูชาวพุยสาวตาวใจอะไรเอริกาตุรุจู่ๆบอกยาวสาวกาน่าเชื่ออันเดียบีเกเรมันยาร์เอ็นเอไปเต็มยาวกูแข็งใจอะไรแต่เจ้าจู่ๆมาลูอันเองเกต้าเจงเกตเจ็บพี่ไปด้วยเจ้าละมีเด็กจารุชาวตัวเราไม่มากลีเน่มาแต่ส่วนเน่แต่จีเหวี่ยอูเล่าตาตัวยาไปด้วย ไอ้จงหัวชาบีเต็มบ่อมยาโกเต็มหน่อยเนี่ยมาใส่แก่ทากแก่พี่น้าจงบ่อกูจะก้าเฉยนี่จีจ่าเลยแล้วเราเสียวจงบ่อมามากูแซนสุเรอพูจีเดียวกันก้าวสาวเหล่านี้เจ้าทำไม่ได้จ้าอ่ะไอ้เต็งสาวอยู่ไหนเลยแล้วสาวพี่เสียดจะกูไปไหนเจ้ามากูแซนสุเรอพูจีมาวันตาตัวเลยจงบ่อมานี่เรื่องลุยอาจะไปชิดอดละก้าวหนีไปไปยากกูไปเลยตีกงจ่าเลยไปดูร้านตาตันเลย ไม่มีอะไรอันเดียกังบ่ตัวเล็กชายจังตีกงจ้าบีตัวลูเรียวตัวเบียวอยู่ตัวเลยจะรู้เบียวใหญ่คำนี้รู้ตู้แต่รู้ไม่ใช่หรอไม่ใช่ตู้ไม่ใช่แต่ในเนี่ยเป็นเหี้ยชาติละไม่ใช่จีจังอ่ะตู้สิไม่ใช่ไอ้สกาจังเจ้ามีนาเดียวจีเลจ่ายแต่ในจีจังไม่ใช่ในเนี่ยตระวะฮะไปรู้ตัวตระวะมีพี่เด็กกูรอตัวเสวยสารในจ่าเลย จนรู้จ้าละก็จีเน่ดูสีดวงอ่ะไอ้ตระวาลาบีมันเอาเชือกบุ๋มเข้าละตัวแต่นั่นเนี่ยพี่ทำเข้าบุละเขาขับใหญ่ไปรู้แล้วเนี่ยตรงไหนเลยย่านเนี่ยพี่เดย่านเนี่ยพี่มาเล่าละมาเล่าพาไปพี่มากูเส้นสวยพูดชี้แฉมาจ้าไอ้สกัดที่ชมมาเดี๋ยวเราไม่เห็นจรวดด้วยเส้นเหมือนสาเสียเลยก้าวเส้นสาเสียเลยก้าวเนี่ยเฉยมีป่าวเป็นพี่ไอ้น้าเดี๋ยวเราไม่เห็นจรวดเส้นไม่เลย เจ้าเรียมาเต็มวันเสียงไอ้ชายเลยช่วยที่ตารีท่าแกเริ่มเข้าละงามมันติวเป็นใจกามมันติวพี่อันนี้ตัวเลยตู้มุยามาจะส่งดูโค้งก่อยท่าเลยมุยามพี่จังลูกแกแค่กาวเนี่ยเจ้าตาไม่เห็นจ้าเชื่อมีเลยขมยานน่ะแม่ประตูเลยมากูเซนวะมากูเซนว่าจะนอนพี่ไหมจะนอนรู้ว่าขมยานรู้เจ้าข้ามาไปบ่าวนาวีเจ้าบ่มาชี้ขมยานรู้ลาลาบีเจ้าข้าไปนี่เลยมันมีอะไรอันนี้กาวเลยตู้เต็มพี่ผู้ลาลาบ่ จะเลือกเยอะมาเสวยสาเหตุยาเราเนี่ยจะแช่จีเลยขมยาเราจะดีช่วยดีแท้เจ้ามาว่าเป็นอันเนี้ยเก่งเงี้ยเนี่ยนี่อาบีสาเสียชาบูเป็นเผาละจะเลือกเยอะให้ขามาเขาเนี่ยไปจะน้องจีนั่นแหละด้วยแกบีบาบี
तू ब्याह ब्याह लो डी जाऊं ले उत्ती आ रहा बा तू बमाले न्यालो ब्यू बी मेरे जीने का रो मशीरो उ तेवी चलो ब्याह लाई देखा मा मागू से मा म्यास वा से प्यार तो है शिले डाजां तो शुरू डारी ठाके ले न्यागो दा ब्याह ब्याह वा मागू से गा तबीन शीते चे चाले बी मा ब्याह ब्याह ले तू ठाके ले न्यागो रो घरो तेरी चाम ती बा तीजों बो मारो चौदला जी रे ठे ठारे चौगु बाव जी रे खुशी रे अरे गुरे गा चौदला चलों ठे मा वो ठा के रे लुरो प्यो तें चावु रे अरे इसका गा सेवन साजा गाँव ने सगा बीम चेते जता में ठे जाने ने श्वेतो ठे मा ठे ठारे निबो साये को जते जी के बी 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 गुबा वा जुगु मा चाउडो म्या के तो ये स्वे ठारे अमेता म्या को चुया तो रे भामा मती के अगु मागु सैन सगा जारो मा तबो पाव या बी और अरे ऐसा म्या मा चाव खाऊं जला म्या भी पी पी ले में मागु सैन सब योर अन्य रिया अरे गुड़वाई मा शी ना भी ठूसा ना ले शी वालू ठूसा ना ले चाव जला जी रिया तू बाता निया शुई प्याऊ ना ने लूले प्याऊ जाए बतु रिया शुई प्याऊ ना ले डॉरे मा बतु मा मशीव तू लोलो शुई प्याऊ ना अटो ऐ ओ सिया काऊ ना वे हाउडे तीजों बो मा ठूसा ऐ ओ सिया काऊ ना ले म्या शी अखुलो प्यो प्यारा जेजो जमाए चनरो में ब्यांखे जो मो मा शी एन एगो शें भी के बामे अरे ना मारो डरा मेरे जोगा जो नाम या आलो अदो ब्यूरे ले म्या लने दोगो ले ला जीए अन्या भी जो ले काई ताने ब्यू छे जाओ ताने ले ने म्या जा म्या गोरो वान ने वा जा म्या ने ब्यू लो ठारे अरे म्या जा म्या माले ना बुटें दे छे असे गो तो ले ठा लिए ना बुटें दे छे असे मा तू जी दे दे अदो ब्यू लो जारे असे म्यू पिछे तथा असे म्या ने जो नो स्याम लो भी डरा मिनटे जोगा सही ने लाओ आओ ले ला चीशु भी तेमो शे आगो प्याना के लिए तेमो ने सेंगा कैने नेंगे हुई नियामा शे ठारा जाओ ले ने म्याने द्वा जाया रे ले वो या जो खेमी जो मिले तू प्योर आ रही हो शे बलो दबो याद ले तू मैं ना प्योर आई डाबे मम्मी आ रहे ऐसे बहु प्यो आ ले कोई मम्मी या दे रो मुझे ना दे जीरो बलो लो जाम ले तू बा गाँव ले सुना मतिया दी वे तुआ तेजा ले में टीओ ऐ दरवा गो अजय टू आओ शाया मापो खेमी जो म्यालो ब्यू तुआ रे बदू श्यामा ले गाँव रहा श्यामा पो एने टो म्या लो बे असा गया एने शी एन यागो ला जा रहा हो ला टीलो एने म्यू ने टू जा पा सेंद ले शेंदु ने ये साइन एन यामा को यान तू गा पा ले सुरा मा ती मठाई को बागा टबैन शो मा पो तू बा गाँव ले सुहा ती रो मा नाई जा नाई ने नीले ठे छाया मा पो मैं आ लुल गु जा मे लु म्या ठिनी ला टिलो रो मठे माओ टामे अकाउ ठे मी ने आई नो चौ श्याम शी बा मम्मी या बु सो ले मम्मी या बे मे ती नाई ने नीले ने शी मा बा टी ना मा वे जो मो टेबी गा ले रा जी मा बा श्या डगे लु वे जमा तने जा था रा रु ठे टा पो भी अ ठू जा नी दिए तेलो मे छे छा ले जरा मे ने जो आ रो पी लो या मे से म्या गो जो नि जाऊ भामा पे मोरू नई याद खामा चौदा मेटे जो जो मो टेबो पेने जो जो ने थो खाइन का तुने तु लाइमा फिदे लु अडे लेना क्रिया पेने जाई से नगा तेमो मा लु दो जाए लिंगे जाओ ला जा चे थो दौ ने जा पाखे का उ सौना चे फिदे लगा कई दो लेना क्रिया गो यु सौ ला तुना मा पाला लुने मा रामा ने आजीरो पिटे तुरो माले लेने म्या भी सौ पा जाए श्यावरा ने निजा पाखे का ब्योरे चुरुबा लाइखे में का ना भो टाइमे दुखुर तरी ब्यूबा श्यादु ने टुरे खा तने तुम ब्यू मी वासी ने पा जाओले को ब्या यादुआ तने ने पीलो मिशा उलो टीचो आफो या प्यो लाइटे निजा पाखे का ने ओ तो है शीए कैसा मिशी बाओ तने मतौ याले टिछा लेने टू पा रहा तुरो छाया सलो अन्य एंजी पाँव भी न्याता मगावे उगा सुम्या गोपा अन्य श्वेत जाए आलो पियसे बीरे खामा जो मोगो त्वा जाए तेमो वोमा लिंगे दिसे ने लाइबो पिए तुरो छा द्वारो उवे ला जो ने खेमी जोरो मा तेमो उपाय मा ये ची नि जाए जगह लुबावे खेमी जो लेंजी ने मा अमेट में शे यो ला लिए बदू ब्यो आले को में ठे जो ब्यो आबा तुआ ता मैं लुटिया मा भौटा अके खे ची ती नाई ना बे तू मैने ठे भामो मचाऊ अगो लो लोव ने सौभ्य छले ये रे फैनिया मसू आमी ने स्वा ढिलो तटी म्यू शी लुरी बे आमी जा रे
Nhi à đà gà chì đông chà đường nè, sông bia chè mẹ bia tài, lưu chì nà bè rô mà mẹ chà vù. Đi đá bè tù nè tùy bìa lè tùy lâu chà rà, ngà rù rẹp nhà ai chô xì ế. Đi lô yê chân xì ế lù mìu nè, đá tài lâu ạ tù lè tùy tòa yà yên, tây gàng mà bè. Ú vè nà chào sà chàng, kè mì chò tè bìa nè chè chà lại đè, ai nào nhìa tà tè mò rè hù bìa nguyên tòa chà rè. Tên mò rè mà mì mì ế khán gù chào đè khá, kè mì chò tùy rè mà, ạ chà mì xà mà chì nò sè. Bia lại đến sáng nay của bia này tươi ra nè. Ai chừng à, tụi má nãy cái trang của mấy cái khăm mà nói chuyện à, ai cũng khen chị bị bia rồi. Này anh nãy cái cả lão bà vậy, mà miêu lên đài này lấy nhà ai chơi ở mà bà. Này anh bố khí bố à, anh nãy cái của sa sa này ở sang bên này mà tụi miêu về phía mà bà. Mà miêu lên mày chơi à lấy phú sản sinh trang, nên bia sinh nhà bà này mày. Chú sáng cái trang này à, khi mi cho mà chơi nhà sản này sinh khâu này cái lấy. Mà tôi nhà thì phú giả phải cố bông phò sẽ cứu chị này mi đấy. Mà nhớ lên bài tôi nhà mẹ phú giả xem. Tôi bắt đầu lại. Khi mình cho yên thế mà, ở tiết trên sông mà tôi ở phía bên phía bên rồi. Ở trên à, nhà của anh trên cho là bài vì trả đủ cả chỗ cho chỗ lâu, ở mau yên nhà phong cả để dạy nhận tại này lấy. Tôi ở trên mà, chỗ bỏ mà lưu cháu yếu trả lại trái. Đào đàm miễn thể cho, thông khai cho xóa nên ra bà kẹ ra mà nè, à chỉ đủ cháu yếu bình phía trả lấy. Nhà gái đồ cháu yếu hả, lần này nhà này ghi em nhà bà là trái. Chúng bỏ yếu đồ, lì gồ biến lâu lại chế. Khám nhá mà bà lần này đủy bà thầy. Đào đàm miễn thể cho, nên ra bà kẹ gồ mì lại chế. Trá nè tấn nè bà rè, tấn nè gồ mà tấu mì xì nè. Bà cháu lì. Chúng bỏ mà xì ế ảnh đi ế cao ngạ, tấn nè nè bì lù mì cháu. Nên ra bà kẹ gà mẹ lông ở biểu tà nè, ở khu bờ lũ lũ trà mà này, cô ấy chỉ là bà cụ tuổi già mà, khám nhà nia tư đó là, cho ta mấy tiền cho cậu nhỉ bà? Ấy chúng bà cụ mới giao phụ tế tao này, suy tao thế mà cha này như vong cụ, ở đây cha lì là chỉ tháp bị phi lô, cụ bảo nhà sĩ nhà cụ khám mà mi này, ấy nam mà ở trên trên biểu xe mà xe sĩ ở đây cụ, biểu số mà cha bị ở chỗ này ở xa đi, nguyên cha này, chỗ này mà mau nề đi số tao này, cậu người mà mà chơi ăn lại ăn được chỗ nào, anh ấy nghe đó lên đi này. Thu xe này ở trên mà, thu chung bộ mà ta bảo vã ở trên xe này trái, đôi anh đuổi xe được bộ nhà tí số đó lê, ở khu trình đi đọc mà tui ở tí vi. Cú bảo nhà xe này mà, chẳng bài bánh này mà xe, trả rằng, thu nhà bài cổ ưu tí là trái, trả lại mến thịnh cho nên nên ra bà khách chú mà, nhà chị mẹ bằng trả lại xe bà lê, trả rằng ở trên này ưu, nhà chị mẹ bằng chi vi tỏa trái à lê, nhà chị lê phê, nà lê xuân trái à lê, chú yên bộ thầy mà, lê trả cao nê, đu ra chào, ở ngoài bộ đàn nhiều biết chơi, cha cháu làm loài mà mua bùi áp ấy, lúc anh nói thằng mà nhà chơi chỉ lối chơi, làm cha em nhà lấy ba lô, em nhà gọi lấy chơi, cao cái mà miền nhà này chơi ở này lai ở đâu lấy chơi, trên nhà ở đâu, su su vua vua ở đây nhiều, ở đây để chơi cha lấy chơi, cha cháu sẽ bị ở nhà xem chơi chơi, ở đây à, xin đại công ở đây luôn, su su vua vua xí lại, cha bị ở đây cha lấy chơi, nhà mà lấy, tru yêu này để nhà này mua lâu. Chúng mà trái xa bì, thả ra mấy thịnh cho tên nạc mà tông mù mà thả tỏ lì xe lưu xa nì ra chẳng tên nạc đẹp bình bình chết nì rì. Nào đợi chênh cha lạy ai ổ thang à trô bè nì là chê bì, thả ra xe bì ổ chê nì sao chì chái. Nào thè ổ thang đẹp chè cha bì, tế bình tế kai mà lưu xa tàng ổ cha ai. Tụi rô yào nì rì nì à mà, tế bình miên dì mà xì rì nì à phía đề. Càng kì mà phía cha lạy lạy ai chẳng, bà quên chê ngọt trô tên lạy mì ai. Trở lại miễn thị cho ai rồi, nà xuân thái nè, nhà màu thế mà, mẹ ai rồi, nhà chị mẹ chàng nè, bà quên chỉ ngủ nì à mẹ lạc, lại chị rồi. À gửi đi rồi bà mà mẹ tui à thế, nà mà xì ế lưu mẹ gà rồi, à đồ lì xây lâu xa nì cha lì bì, lên nè mẹ trịp nhìn bình phía nì cháy. Tên nè à gửi tui mẹ phía lù, tên nè gửi xe nè, tiền thả cháy, à rì khá nà mà xe nì rè, rà mà gà đu rù bió rè. Hù mà, bà lì. Rama mình nghĩ mà sự hiện tiếp viện miễn dịch tiếp viện sĩ ác của lãnh nhau thấu biết tiếp viện quá cháo bao mà tu biết là tiếp viện quá cháo lúc lãnh miễn ai khám mà chú sẽ lãnh miễn quê ông miễn truy trái cho cháu hậu bị miễn là bên này cả tiếp viện chỉ là ở bộ quan nào sĩ tiếp cái bao mà chân này lưu nét bằng đèn chú ấy tại là hoạt động của lãnh miễn gia lý ở trên mạng cả ship bị khen ship bị lấy mà lưu cô khán nam nhớ chú đó là ở chỗ cháu được gặp này bị bố chú ấy. Ưu gọng gặp nhau vốn trả gọng yếu gọng nè bông tà lãnh tù bì. Bà giác gà đài nô gió trả gọng kê tù, ả lì áo xì hề. Chì đèn lạ trẻ mẹ gà ả đô xì hề. Nhau trả gọng kê tù mà trẻ yè lì, lạ trẻ phải gà tì gàng trả gàng ngủ gàng thà hề. Chú giá nè chè gà, tù yè gù vô trù hà tà lãnh nhìn nhà chế bìa đề. Ả nương mưu kê tù ả lì áo ả chù gà, gù bò mà xì nè bì, b
ปอลาไล่เปียกตัวไล่พี่นี่เลยโทรศัพท์จีก็เต็มไปหมดเลยเช่นกันตัวรู้สึกว่าแล้วจีนี่เหรอพากันไปเลยลูนี่เราดูเลยลูเราไม่เข้าปุ๊บตัวก็ไอ้ชาวนี่ทันเนี่ยอันนู้นมีอย่างลูกพี่มาบอกถ้าจะเลี้ยงยาลายตัวมันมีอะไรไปเอามาเทมามาไม่อะไรพี่ไหนเนี่ยโจนาเรียวดูข้าวปีนี่ดีแต่ว่าพี่ไหนเนี่ยจะเลยเปียกนี่จ้าเชิงแต่เราไม่เห็นจะยาจีมันยังเนี่ยอันนี้ก็สวยจีเลย ปองบันแต่งก็จูดาจะก้าวเนี่ยจูดาเลยจูดาเราเข้าเห็นมาดูเชื่อมามีบีจูโกลงอายุสุดมีอาตาชีเดียวมียาเลยและแต่ชีเดียมีก็ตามมาลูเดียวเทนั่งสังเกตบูเชบีช่วยแต่ชีเดียและแต่เชียมีอาชีเดียอุกังการูยาวุ่นลูได้โนโซอุกังลูเชียมีมีบีเพื่อเทมาสวยในตัวมีอาชีเดีย แต่เราไม่เห็นจอรู้จีนี่ใช่ไหมภาษาคุปเพียกับแม่พี่เลยเจอะไรข้ามาปองแม่แต่งกับปูเบียวเจ้าเสียกลางตัวเลยตัวรู้จีนี่ใช่ไหมเบ้ถูกแต่ว่าก็ได้เป็นมามาเอาก็คงชาไรได้เป็นเอาชาโตมันมีอะไรบ้างที่ท่าจ้าแต่เราไม่เห็นจอตัวรีบไปเลยเจถ้าจ้าแต่เนี่ยก็เส้นเต็มเพียงไรใจอะไรข้ามาเบ้โจ้ตัวไรอะไรใจอาลูอะไรใจไปกูจีนี่ใจ มาจากมีเต็มยาจ้ามาดูทัวร์ไรไม่สักคำจีก็ด้วยใจจู่ก็เลยอยากเล่นเล่นเซ็งเพ่เพ่เล่นอย่างเดียวทัวร์นี้อาจารย์เอามาเทมามีดูอยากเช็มเจ๊เลยก็หัวมีดีนี่จะนั่นเนี่ยเจ๊ใจได้สิเนี่ยเช็มมาแต่นั่นแต่ยังก็สูญยาด้วยจีจะยังก็เลยปูจงก็ยังเกิดตัวปีทัวร์ตัวใจแต่ไม่สักคำจีก็ไม่ที่แม่ตู้ก็มาทัวร์ไรเล่นอย่างเช่นเนี่ยยาวด้านเนี่ยจีพูมยังก็ มีเนี่ยด้วยเปลือกเอาเนี้ยเกิดตัวแต่เพียวๆเนี่ยเปลือกจะตัวเลยไอ้ที่นี่มีโนมาเนี่ยเราพิจารณาใจแต่เราไม่เห็นจะพิจารณาตัวแต่เนี่ยเปลือกไม่ใช่ดีกว่าและด้วยมีใจเลยแต่เนี่ยเปลือกตัวเลยไม่สักคำจะก็ยังไม่ใส่ไปเสียดูเวลาเลยแต่กี่ทีก็เก๋ไปเสียจีเพี้ยเลยแม่พี่นี่บอกก็เจ้าเสียก้าวไหลไอ้ที่นี่ก็มีได้ข่าวมาเนี่ยจะปากแค่ก้าแต่เนี่ยกู เปลี่ยนแทบเดียวโจมาเลยทายเกินจูด้าก็สวยเท่าไรเจแต่เนี่ยเปลี่ยนไม่อะไรเลยด้าเนี่ยบอกจะเลยเบียวไปเชื่อคนทั่วตัวไปไม่สักคำจะด้าเนี่ยเข้าเดทายแม่ดูเทนแล้วร้องมาเพี้ยบูด้าไม่สักคำจะเชื่อก็ไม่อยากเข้ามาเวด้าจะเลยเบียวในปีก็เช่าตัวเลยไอ้มีเงินมีเนาะทารามินเทนจะตบเบาตัวไอ้แม่ยังก็ช้าไปด้าก็เท่าไรเจปีมาในปีหน้ามาเชื่อแล้วมาเราเอเชียแค่ ได้เป็นต้องเลี้ยงเป็นกูเลี้ยงเขาได้เจลีดเอาแค่เพียงอยู่บีเทนับให้กูชนเองต้องเลี้ยงเจ้าอย่างเราและเจ้ามาเส้นในการท้าเลยเจอะไรใครมาเวทท้าเนี่ยเขาเนี่ยเนี่ยจะปากแค่กูไม่สักคำจะไล่แพ้เนี่ยเนี่ยจะปากแค่กันเลยคิดถึงเขาปุ๊บแล้วเอาช่างไปไหนเนี่ยท้าเนี่ยเขาไม่อยากเป็นเนาะตัวอากูเนี่ยเป่าจามยาเนี่ยเปียกเนี่ยมันที่อยากไปเปียไล่เจเป่าจามยากะทุนยามไม่อยากเข้ามาจะเพียวๆเนี่ยเปียวจะตัวจ่าเลย ไม่สักคำจะโดนอะไรจีเน่เนี่ยจะปากแค่กูไล่สวยเนี่ยตัวเล่นเนี่ยที่มีเนี่ยเต็มเป็นติการ์ดมาไปไปเบียจ่าตัวเดียวจุยไอเนี่ยจ้าตีจ้าถ้าเราไม่เห็นจ้าเอาเปลี่ยนเนี่ยเชื่อว่าตัววันตัวไอตัววันนั้นมีเนาะไม่สักคำจะตัวเป็นเล่นไรเล่นเนี่ยมันติดตาจนต้องจางไปเลยประมาณจะชาวเนี่ยเยอะทุเรศเล่นเนี่ยใช้เพลูรวยตัวไอไม่ใช่มันเอามาหน้าจะชาวเนี่ยทุเรศเด็ดที่เบียวใส่หัวตัวไอ ไม่สักคำจะใส่หัวนี่เลยแต่ตาชงูแจนโจเนงงจีนี่ไอ้ที่นี่มาเป็นแต่เราไม่เห็นจ้าหน้าแท้แต่ช่างเปียโทรไล่เจไม่สักคำจะใส่หัวนี่เลยแต่ตาชงูแจนโจเนงงจีนี่ไอ้ที่นี่มาเป็นแต่เราไม่เห็นจ้าหน้าแท้แต่ช่างเปียโทรไล่เจไอ้แต่ช่างอะไรเปียแม่กูที่เลยแต่ตาชงที่เนี่ยมาเสียงอย่างเชี่ยมีเสียงเท่าไร ไอ้น้ำมารอไม่สักคำจะมาซื้อว่าจะเจ้าออกก็จะเรียกเปียงวันที่ตัวเลยไอ้ข้ามาแต่เป็นชาไหนจ้าเลยพากันจีเลยไม่ได้วูรู้ๆๆด้วยใจละรู้ไปจูด้าจะกำยาพี่นี่ละตู้ป้าจังจะเนี่ยพี่ท่านเนี่ยเข้าลงไม่ใช่เลยเขาไปทุ่งไหนจ้าเสียแต่ท่าชนเนี่ยทุ่งมาไม่ใช่เลยไอ้ข้ามาจะเรียกไม่ได้จ้าเสียไปเลยเจตู้กูอาจจะเนี่ยอยากรู้ว่าแต่ในสักวันหนึ่งป้าบุญยัย ใจแม่สวยงี้อารมณ์เขาบุสั่งจีนไปจ้องอาหมิวพี่ไหนเนี่ยท่าจังแต่ดูแครีอนาไม่เจ้าตาพี่ไหนเนี่ยท่าจังแต่ท่าชนเนี่ยโทรมาเป่าตัวเราเขาไปเสียเจนอุเบลูตาไปมาเขาเห็นตู้เล่นเนี่ยอารมณ์ตีจ้ามาไปทัวร์ข้ามาเนี่ยจะไปแค่กันเลยท่าไม่เห็นใจเอเชียจีนอะไรแข่งตัวไปเจ้าตัวเด็กก็สูเลยขมยาวิ่งเก็บปีอาเจ้าตัวเดียวมาเลยมาลูบ้าอุบยาเจนเจนหน่อยไป
จ้าเธอกูไปรู้สั่งเล่าใจก้ามเลยกูนั่งยืนสายยามเช้าดูว่าไปรู้ตัวว่ามีเลสว่าตียาบีสว่าเจนับีตีนารอเต็มอพยาเส้นจามีนารินีมาเบอาเล่าใจมีบีอ๋อเส้นเส้นเล่าใจมาเก่าละก้ามอะไรจะรู้เบียวสุดใจมีบีแกมไปกูพยาเส้นอาจารีตอนนี้เทมารอซูซูว่าอ๋อแต่ชั่วมาเต็มกูจ้าเนียดีอาเชียงอ่ะยันน่าไปกูช่างเนียบีบีนารินีน่าไปเชียงมารอ จอมบ่แต่บ่เปลี่ยนใจเลยแต่มันเสียมาปาร์เลยลูดูรมยามยาไล่หลาจ้าบีแต่ช่วงเล่าตาแต่มันสาวเชี่ยใจแก่จ้าบีซูซูบังสังอาเยาแค่จอมบ่แต่บ่ด้วยลูเอเดลเล่นเนี่ยพิสิมยากูซูซามเปลี่ยนเส้นใจเลยอาลูอารูด้วยจอมยาเลยเดี๋ยวทำมินเดจอมบีอู้สาวเสียอาลูเปลี่ยนเส้นบีเอขามาจอมบ่แต่ใจเดี๋ยวทำมินเดจอมบีสีแม่พี่เดแต่เนี่ยด่าแล้วสาวเชี่ยแล้วเนี่ยยามเปลี่ยแต่ตาเนี่ยด่ามยากู ชนท้ายเล่นน้ำยาเลยไปเป็นไรกันเจมาตาจุยาลิชีบิวบิวเชิดเอาเป็นออกมาอาตามาเลยอะไรบิวตาโกแรงเกิดตัวชนท้าบากาแรงแท้อากุยไอแต่เนี่ยบิวเราท้ายด้านแหล่เนี่ยมาจอดเตต้าเจมยาโกอะไรดีกูมาเป้าไหนตัวเลยบิวตาชมพี่ทุบากาทุ่งเชิงแค่เป้าทัวร์ไหนเนี่ยลูเน่ด้วยสันสุยโนบิวเสียมาชีบิ แต่ไม่ยากไหนเด็กจอมยาจอดเนี่ยเทมานี่ดูยาด้วยอากูยาเล่นเล่นเด็กพิวพี่เด็กอากูตัวอพยพมาพิวตาเล่นชมยาปาลาใจจ้าเปลี่ยนเดี๋ยวเราไม่เที่ยวอ่ะอพยพจีมากูเซนุเทมาง่ายอยู่เลยเล่นเล่นเดี๋ยวเล่นเด็กดูเล่นเล่นแบบนี้งั้นมวยมีจ้าทายมีจ้าเนี่ยเล่นปาลาเลยจอมบอกอยากได้ข้ามาญี่ปุ่นมาปาเลยอันยูทายตัวจ้าเลยจอดเหี้ยวชอบได้ข้ามาลู่อายุดูริสันอายุชั่วเลยด้วยไอ้ นั่นเนี่ยยาวโตเดี๋ยวเราไม่เห็นโตยังก็ต้องอยู่กันติดตั้งแรงกูด้วยไอ้ไม่สักคำเหยียกูบอกมาใส่หัวเนี่ยมาเพียวชาเคยเช่นเช่นเดอะไรติดตามมาอาศัยอย่างช่วยเต็มอยู่แกนี่ตีกูว่าด้วยยาลูเดี๋ยวเราไม่เห็นโตก็เกาอยู่เปียวนำมาปาลาเรอุ้ยลาจอนเน่เคมีจอรุกูจ้าเร่ตู้กูบอกมาโตอาพี่เสียแต่ไล่ใจสิเร่จ้าจังตู้แต่เนี่ยลูกชายเล่นเนี่ยด้วยเนี่ยใจใครลุ้มเช้าติดตามมาพอเจ้าตู้เนี่ยใจใครมาใช่ อ๋อสาวเอ๋จ้าเธอตู้มันยังอารมณ์ไปรู้ใจใครไม่เลยเขมีจ้ามีเอแต่เนี่ยชีนี้จีบอยู่ใจใครยามาปอหน้าเป้มาวันนี้ดอกมีอะไรที่ดอกหน้าเป้มาตัวเองปูมกาวนะที่จอมบอกมาจะยังรอเอจ้ามาเว้ยเช้าไหนเดี๋ยวมีตัวจ้าปอจะรู้ว่าวิเชียกุขี้ใส่เจ้แกนชีเนี่ยวิลาบีจอมปูนั่นลาลีรู้เดียวตัวตายอยู่บีแล้วพอตัวใจ เช็คเองอ่ะทุกจุดพอมาจอยยายน้อยยายเนี่ยจอยแม่ยาพ่อแม่ได้สุดตัวเลยจีนั่นรู้สึกมาซาบีจอยบอกว่าลืมยาเช้าละจ้าบีน้าแล้วก็โน้ซาตาบุจอยตามมาการอบีย้อนชาบุจอยปะจอยใส่ยาโก้เพื่อนสีเต็มแค่แค่จ้าจ้าเช็คเองก็แล้วก็มันยาโร่ลืมแต่ดูแต่จ้าอะไรเนี่ยบีเอาไว้อุดทว่าตัวใจเอ้กูตัวจ้าอะไรใช่ไหมมาจอยยาบีตามแม่จอยใส่ยาเราตาจอยยายจันยายาโด ง่าใจอะไรแต่มีเจ้าเนี่ยมาจ้าเลยยายแต่เราไม่เห็นจ้าทุกแตงกูก็สามแม่มีเนี่ยพี่เชลูน่าสนใจเลยเจ้าจ้าเรื่องแตงกาตัวอย่างนี้เนี่ยเนี่ยมาวิ่งเล่าเนี่ยจ้าปากแค่กาอนาคตลาบีไม่เลยง่าแต่มีมั่วด่าเขาเนี่ยพี่อะไรเจ้าจริงๆแล้วเจ้าเทียชีอาเขาไม่มาเที่ยวเพราะเราไม่ใช่หนี้เลยไม่ติดตัวแต่มาสู้ยิ่งเสียมีป้าเนี่ยแต่ที่ท้าว่าแตงกาหนีเราเจ้ามือยืนช่างหลานเนี่ย นี่เป็นส่วนตัวประกาศแบนตายนี่จะพากันเข้าเงียบไปจะรู้ว่าวิธีนี้ชาวตัวใจอ่ะจะนี่ยาวโดนนบีเป็นมาแต่พี่มีเล่าตัวที่กูตามีอะไรอย่างบีรู้จักเล่าจ้าตัวมันมีอะไรอย่างตัวเลยชวนท่านเล่าเตะเจ้าเอาไว้มีสูบยาถวายนาเดียวกูรอจอยสอยขอบูจูซานี่อ่ะจะทำมีได้จ้าและเทมาติดตาแล้วชวนเนี่ยเปิดทุไรเจ้สู้ๆว่าเอาแต่จ้าเลยอย่างบีสวยท่าเลยรู้เล่าชาบีจอยวิ่งไปเลย อาการเธอไม่มีอะไรเต้เป็นเต้กามยาเราเชื่อตัวดีกว่าไม่อะไรเต้ตาเล่นชมมาป้าตัวเลยอะไรข้ามาเจียยาตัวดูเดียวกูจีเดียวกาเจียมมีอะไรน่าเดียวกามยาเอวัวทะเลเอจีพี่เจ้าเป็นมาด้านเนี่ยเทท้าเดือดลูกเส้นจามยาตัวใหญ่ตัวมียาเนี่ยนี่เลยบีเลยได้เจมีตัวอะไรตัวมาแน่วันนี้เดือดลูกกระดูกยิ่งพี่กาแต่ที่เล่มแต่พี่เนี่ยเพียงแทนเนี่ยเส้นมีเนี่ยบี ดาราไม่ได้จ้าอนาบอกว่าเชฟยังเล่าชาลาบีเอาเงินตัวเองไปดีสิไรเดพี่มาเสพยาเสพติดลงบ่าทุบไปไรเดดีได้สะตัวลงมาพี่โตเต้นอะไรกูบอกเทมาเวบีตัวเสกุยามะ
别奶奶谁没他说，谁没管得多里面。这路表路，托尼亚多外国来人，几家一看，阿多等在嘞古堡这个对呀路，托古堡这个温度阿在，阿伊那米波车，军队就前面表路在。比马这样样的度面个，阿那个西边哦，西台前，西头西台前面，比如比如嘛，这里里里两年，这个路得三十多年前面，小大比，矮表大在，阿里看嘛，西台大也下在嘞，不如西庙来下，乌龟来做阿咪，土路嘛，来得从西里摆，来得里天嘛，大娃娃西里孙女阿皮嘛啵，咋的，明年来明年阿乌，不如得阿庙嘞。路内的朋友们都比没路那么好走，这个路路只要走一趟嘛，路西边那边，那的菜价都要过嘛，但来这边呢，出山呢，牛牛在牛市耶，加上阿林阳下来菜嘛，慢慢来拿吧呗。但奶奶怕咱比路远嘞，都过嘛是耶，但来这个虽然这么好不，中间阿叔啊，但呢路差的奶奶对啊，都过那小站呢，边跟超大路没去啥吧，加上对咱呢出嘛爆炸哦。这个不能弄嘞，两小时的车嘛，这个人嘛那边，忙的车也嘛塞多没，这样也来两个，这嘛差个没，都是几部两老来差个没，阿古罗啥都不要，哪吒阿婆，在路表边，把那的啥都两个啥都不要，哪吒哩，再没嘞，不都嘛谁差来差，没拿我咋呗，到他面前做个古兵兵出个，表达面口语，对他两处面太没表露哩。看那家伙，托尼阿哥开米酒，笑哪里？没拿着啦，没拿着包。那边上面家里老婆没来，他家苦个呀，老差呀啦，没有没拿啦。这嘛爸妈被买那么好茶，哪是俺老包？先我把古老表俺们，俺们老婆没。这他明天早上得唱个唱音，都嘛我们这边点表来的，开米酒没另外嘛问题呢？这种宝宝没出得么宝啊？水里洗地的路听得啦，洗奶白，今年都没洗到的奶白，这种保护不多嘛，哪样么好着？每年来摘呗，哪一年按年来追嘛呗？水里养人把路嘛嘞，这个啥里比呢？你妈比别嘛不？没有，这边别嘛啦，边不着水库茶白，摘没没变成的，哼，跑别路嘞，这嘛地靠边，这嘛米白里啊，一拿茶杯我试试你家哎。这嘛是没啥的，大家一见面想买一些药多，我也没那么好啦，选不了对呀嘞。啊，该看没呀吧？每对表选在高年时间没有加娃子了，是当被娃的。都表人家谁问啥不如干嘛的？这嘛也一两百个，没把事情变得都么好不？我们两妹对着露露表来着，没露露表呢，菩萨被撇在多少？找刚刚的露妈撇嘛吧？哼，我撇露嘞。没也七八万，没自家的户口下部，乱让么跑着。就是家长开米做啊，都包家做，这才表来的。行哦，这都别听你啦。到他明天做啊，搞你表来的。好的，这嘛被养过嘛，乱乱的，生片里没收，生片在咋边嘞？没变这不，这路谁在描写的说啊？没有那对内嘛开米做耶？咋的，什么要来追我写的啦？俺们还写的，不露面嘞。俺那来追表，老老年的路里阿龙啊，俺也来追我的外婆，在那罗没事的吧？不露长嘞，没露外婆，谁在家让么追的路？这路表皮找到明天早啊，老来啥老娘个来啥带来的？开门早啊吧，你阿妈差也来的？谁路路苗呢来追表，老老样啊，谁问啥我讲的？啊追中的嘞，娘一下哎，这么无聊啊，谁我都不讲你。你妈比边要再看，没到那内部陪伴的，哎，你着嘛？刚刚追完没？这路表皮裤在边问大爷，你要把钱要得看嘛？去西部边啥哩？这样也都那样呢？这他都要顾，哎，你顾在嘛呗？他该咋么不晓得？没多跟着他每天做啊，谁多天嘛都有他的日本三月股差别，阿龙面大昂边的，今年是他开的日本没晓得？今年个周末嘛是你阿买大棉袄，都也摘得了，也买他的衣服牛仔皮嘞。这他明天做啊，阿婆子买古衫表来点是阿棉的，衣服妈妈买大棉袄超便宜哦，阿龙的包包昂都超便宜先便宜。这阿买大表他的你哈，今年水滴大的没有他给你阿皮来的，阿里古包车嘛，照的垃圾里洗了，阿多土衫的路表的。
Belu tu sana le. Cima le jauh dari ciri a. Tu lalu liang ni ari suy ni jadi lupa eh. Bahasa di lupa sana le. Di jauh a mesa tui kaya nenek tui ma pare. Mesa tui kaya tema tawa wan lupa ya sana nyai pi ni abe. Lalu suy bu melui lau. Jauh dari ciri tu lalu ni ari suy ni le suah le. Tawa wan lupa ya sana lupa ni le. Jauh dari minat cakap tu yu sahu piu piu la je. จากที่จอยมาจุยเกเรกูพี่นี่เดรัวกันเลยแต่ว่าหนูจุยสั่งที่กางเมพี่มาบ่เนาะพี่ไหนมาเลยจ้าจังตู้กูมาตั้งหลายสักกี่หน่วยสิ่งนี้พี่ตอนนี้พี่รู้ไม่ยากพี่มาบ่จนรู้ว่าตู้จะช้ากับอะไรจูด้ารู้เรื่องที่นี่ไม่ยากจูด้ารำเข้าเบาจีรุพี่นี่อาจารย์ที่กูรู้สิมาบ่จ้าจังที่นี่อะไรเดรัวมีเนื้อจุยแต่เนี่ยจ้าเรนี่ไม่ต้องเมแต่ถ้าชงว่าจุนเนี่ยได้แค่จ้าเม เธอเลี้ยวสุดใจมีใจบีน้าวกูเรียกมาช่วยบุเพียงเส้นใจเลยเอพี่แม่มาเอามาช่วยมีอาพงเลยสักพี่นี่ใช่บีจอดเรียกมาเอามาช่วยมีอาพงเลยนี่เลยบีจอดเดาลงเลยใจเส้นยินใจนี่เลยจอดทำไม่ได้จอดบ่าวอ่ะเราเสียเอาชีวีแล้วในกรีอาส่งเลยเนี่ยกูเรียกมาช่วยใจเลยจอดทำไม่ได้จอดก็ใจไหนแต่เนี่ยแล้วในใจมีอย่างมันทุบมาทาร์จาวแต่บ่าวอ่ะเลี้ยงเอาเนี่ยบีอาพี่เบียตัวใจเลย ลูกเอ็มมาตาเอเสียงเอาทรายมีเอเดซามยากุอดูผิวจางเลยน่าจะเห็นพี่ต่อเลยมีวงปลาลาจังแม้สาตัวยาตีมาเข้าเข้มไม่ชี้จ้าบีจะทำไม่ถึงจ้าอาแตงกูมาหน้าสวยทรายปลาจังเลี้ยงสัวทูเดอร์ว่าจีลายเชิดแต่เนตเดบิญาเลวชาแตงกูจ้าเลยจะลูกอาแตงจ้าอยู่มากาเวแล้วก็กูมาทรายมีส่งใจเกตุอันเลี้ยงยากุเลยมีด้วยในนาจังแล้วก็โน่นเนตเดบันตาย จะจำย่าเฉยช่วยจ่าเฉยพี่เด้จะเนียยอดโตทุ่งเส้นเนียดีกูด้วยใจจะทำให้เขาไปมีส่งเกตุอันเลี้ยงยามช่วยนี่เด้จะตาชนจะช่างหัวด้วยใจจีไรโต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 มาตัวตุ้มพิวเกลเจ้าช่วยพี่เลยจะย่าตุ้มพิวเกลเล่นอะไรไปจีจันส่วนตัววาจีจีเลี้ยงตัวอะไรตีชาบีจีตัววาเรียจะก้าวเนี้ยพี่เฉยมาพี่เมย์ในการต้องก้าวจะมาให้เขาไม่ให้สิ่งนี้เด้ตัวเรียวท่าจะไม่ จะไปแม่ดีตลอดเลยฮะอันนี้ปีเดียวจะไปแม่ตัวเราชนเนี่ยทุ่ยเป้าจ้าเว่เจ้าเสียเราไม่ใช่ป่ะชนเนี่ยมาเสียสละใจอะแต่เนี่ยเอาใจเข้ามาเด็กกันเด็กขยันบ่มาส่งไปนี่เลยอันนี้เอาทวดเดอเสียงไอ้ชิมยากูแทนแม่ด้วยอย่างนี้ถ้าเราทุเลาใจเชียร์ก็เปลี่ยนเลยตัวใจอะเราสมารถเงียบอันนู้นมาจะใช้เราสมเนี่ยก็ชอบตัวใจเลยจริงเนี่ยเว่ ตัวอย่างตัวเล็กเนี่ยเนี่ยมันยิ่งไม่มาจีมาเลยกูบอกว่าจะกูสิเนี่ยอันนี้อ่ะทวันนี้เลยเสียงยามยากาเลยคนเนี่ยจะกูดีเนี่ยจะกูเนี่ยกูบอกว่าเสียไปกูอุดีตัวเลยอ่ะพ่ออีมากูเสียงเปล่าเลยเจ๊สก้าอีจ้าโย่ยี่บอกอันยองเทมาปาร์ตี้ใจส่วนที่กูเรียกมาตู้ลูนี่อาช่วยเลยเจ้าเดลาจีจุ๊ยสิเลยจีเนี่ยจะทักกันเลยช่วยที่จารีเลยที่กูเรียกมาเวชินเลยเจ้าจะกันอาลูซีอาเทตัมูพี่ลาจารีเลย อาจารย์เนี่ยจีอาร์ไม่สากาวนี่เลยจีเรียมาเวชินี่เนี่ยปงเมย์จีเรียมาเวชินี่เนี่ยปงเมย์ไปเรื่องเลยตัวเบียนชวนลาอ๋อเอเชียนเราอย่างเมย์แล้วในดูเอเซนเดียเปลี่ยนท่าจะเราเบียวกับกูบาวานี่นี่ในตำแหน่งนี่อ๋อดูตัวจารีกูบาวามาเนี่ยอยู่บีรามาจะเราไม่ได้จ้ากูเรียกตัวนั้นเนี่ยเปลี่ยนเดย์แต่สิ่งนี้เนี่ยเชิงพิลูแต่ในตำแหน่งก็เป็นเดย์แท้ด้วยอันนี้ประวัติจะมาชี้ให้ที่เป็นยาปงมา ไอ้แดนแดนยาบีกูเรียกมาเล่นเอาเนี่ยเล่นซอยจีมยาบีกูเปลี่ยนชั่วหลายใจขณะจ้าเรากูเรียกมาตลอดจะเก่าชั่วหลายอาการเวซามาจีเล่าเปลี่ยนยาลาบีโฮดีดีจีก้าจะทำไม่ถึงจอดูกูมีเด็กขามาจอดได้จีแม่พี่ก้าพี่เวนารีรอยมันนี่มวยชาวโตจะทำไม่ถึงจ้าย่านเนี่ยเจ๊กูที่รู้แดนด้วยแล้วเราจะมารอย่านเนี่ยเจ๊กายอมมากาเว อาจจะอยู่หลายแต่ตาแหลมชมยานเองวันเบียวเปียกแค่ยาที่แม่เลี้ยจะก็ต้องแหลมชมยาย่าแต่ยาใส่หัวด้วยข้ามาเชื่อมดูในหน้าเวชแต่ด้วยแต่ยาเนี่ยมีมาเลยอาจจะอยู่ชิมยาซีจ้าลาเลยครั้งจ้าเราจะเดินพี่ลาบีเลจ้าตัวลีร้อยไอ้ข้ามาอนาตัวจีเดียข้ามาอาจจะเงินนิดลูกพี่ก้าเงาลงอยู่ชิมยาเนี่ยมอจีเนี่ยมาลงในหน้าเวจ้าจะมีเจ้ามีกูชมบีกูเรียกหัวใจเลย กูเรียกมาดูเจ็บีอาเทมาอันนั้นแต่ยังก็ไม่ก้าวเล่าเชื่อปู่เนี่ยอาปู่เนี่ยมีอะไรลีนูชิมยาปะไลน์เนี่ยเจมีมามาเลยลูกอายุเนี่ยรู้สึกอยู่มีอะไรด้วยอะไรอาจจะเป็นแบบนี้ยาวโต
Ajang lani a sayo jimia. Si ta ni digo tu yalu. Miyane toji lai de kama. Jabia jet de kuboma, lani de tarawa nagangu. Tu yari. Tara mini torone, najain dubi. Dakai keta ama. The talent to titare, tarawa nagang pihan shihe. Dugolo a sayo jimia, si ta ni bi. Malonai zarobi. Gureza win laro. Now tap madu yarobi. A dream bay shado. A si yi bondaran yum hobe. Piyo pia pini de. เจ้าดลาจีโอด้วยใจอะไรเจ้าทางเลยเจ้าชอบมาเจ้าลงอ่ะบ่เจ้าลงแทนนี่ใจไอ้เนี่ยอยากโดนเดี๋ยวนี้สิมาเยี่ยไล่ปู่แต่แม่กูเตะเตะจ้าเนี่ยจีกูบอกกับเป็นเล่นเด็กเสด็จชื่อเนี่ยปงเวที่เราจีเรเจ้าดลาจีเรียเป็นลูกเนี่ยช่วยอะไรอ้าวเสียเวจีนั่นดูทางเลยช่วยดีอะไรอ่ะที่เจ้าดลาจีเรชื่อเนี่ยมาเวชื่อเช่าจีวันลงมาพี่เดียวเจ้าลูกพี่นี่ใจเป็นเลยดีเลยแม่ปู่แต่ใจ เป็นอะไรพี่มาดีเด็ดไปพี่เป็นอะไรพี่มาชื่อเจ้าแก่อาร์ติคูกากูเรียนประมาณที่สี่เจ้าดลาจีมีอาชีพยาชาวลาลีเจ้าดลาจีมีอากาแต่จุยจุยเนี่ยเลวเชียสับพิลาลีจ้าเทกูเรียกว่าทุ่งเซนเนอเสียงจะมีเสียงวินัยพี่เล่เล่เสียงพี่แม่จะมีพี่เด็กอะไรอย่างกูมีน้องจ้าดามีเดินจ้าเชนีกูตบเบาตัวลีจ้าจังมีลูกมีอากูเช่นเช่นพี่กูพี่ชอบพี่ชอบลาจ้าลี แต่ลูกเสียงยามกูเรียกเวลาตีนี้เจ้าดลาจีมีกาอัตวันเดลูพี่กาเลวชาไหลแต่ช่วงเลยอโปกูจอดดลาจ่าเลยที่ได้ใช้มาไม่สาดดีกันมาเท่าไรจงแก่อาดกูกาอโคงเวียนยาเทนี่กูเรียกหัวชาวลาจ่าเจ็บพี่เดอนุมิวแต่ยาปารีโทรคุ้งเวียนยาเทนี่จ่าชีที่ด้วยบากากูเรียกมาชีตระวาเกตุพี่ตัวจ่าปีเลยไหมโทรตระวาต้องกามาในบ้านยาสาอนุมิวแต่ยาเนี่ยที่ด้วยเขียบี อากูมีจุยาเรเชนิมิวพี่ตัวเจมิจิเรเชียบียนจ่ายค่ามาเสียงอากูเงียบเปล่าตัวเลยทว่าข้าเจ้าดลาจีมีเลยทางนั้นก็ทางเลยละก็เลนเนพยูพี่เอพี่ก็แจ้งแก่เลยแต่ยี่แต่ยี่จ้ามาเช้าไหนสีจ้าลูนอร์เนมูเลนทอมาเยี่ยบียนจ้าด้วยอะไรค่ะกูเรียกว่าจะจบยังวันจ่ายค่ามาทุ่งชาวมุทุกด้วยใจจะทำเพื่อกูเจ้าดลาจีมีน่าไปมากูบอกว่าที่กูด้วยใจเจ้าดลาจีมีจ้ามา ส่งส่งซาซาเนกูบอกกูเรื่องกูเว้นใจข้ามาจีนั่นดูรู้สึกว่าทักเกเรแมทริดเต็มบ่ประมาณช่วยได้ตามยาอุปยันด้วยใจเลยเอ้ากูรอจูใจยาเชนจังอามีมุดคู่ชาเกจ่าเลยบีน้าไปยาโรช่วยได้ตามยาอุปเต็มบ่เชียกูเตยอยู่ใจเลยเกซามยาปิโอเต็มบ่เชนเต็มบ่เชนคอยใจยันตาชิโร่ช่วยได้ตามยาอุปคอยไว้ปีเดียข้ามาเคมีจอมมีเลยเกซาบีบีโซ่เชนไปตัวมาเลย เมื่อจากเงินมูจาเราไหมมูอยากดีไม่อยากแข็งยามาบิโอเปียโมเซกูชายมาเปียแข็งจะมารู้สิไล่แค่วันละปากเกษาชิลูเลยจะมาผิวเห็นเนี่ยเชื่อหัวด้วยเป็นเช่นหรือวะน้าบีตัวสีมาขึ้นดามบิโอจะมาเนี่ยมาบิโอไล่เลวเซกูชาหรือวะแต่ถ้าไม่ได้จอดตัวเบาตัวลูแต่ถ้าเปลี่ยนอะไรเจ๊เชี่ยวขอตัวเชียร์ละขอเจ้าไหมไม่ไล่แค่ไม่สู้ลูวันตาตัวลูวะจ้าเทียมยามาบีมาเปล่าจ้าจ้านิมาเลย เอเชียเล็กขันท้าปีไหนเนี่ยที่บอกเปียมาลุจ่อไปทายงอถ้าเราเชื่อตัวไว้บอกอากูรอตัวบอกเปล่าปีละถ้าเราไม่ได้จอดเปียวมีข่าวเนี่ยเปียอะไรเจ๊ตัวบอกเปล่าปีไม่ดีเลยส่งเปียเจ้าแอนออนี่รู้ปะพามาแอนออนสามสิบปะจะมาแมนเดทีพามาสู้เลิกวันเนี่ยส่งเปียท้าปีเลยเปียอ่อนเลิกเจ๊ไปรู้ว่าส่งเปียแค่อะไรอาจารย์มีเสียมาจีเนี่ยด้วยวินาไปมาบอก ตัวอ่ะไปเรียบร้อยเลยจะมาเยี่ยมพ่อเลยจะเยี่ยมพ่อจะชาร์จตัวมาเข้าบูเร่เชื่อไหมลูกเปล่าเลยเดี๋ยวนี้วันไหนเสียไปปะสาวๆตีอย่างปูกำมาไว้ป้าพี่รู้เลยสาวๆตีอ๋อสาวๆวันไหนอะไรปะเชื่ออยู่จะมาเอาเสื้อวันไหนล่ะซาดุยกันยาเสื้อวันไหนอะจ้าพี่ป้าจะมาเปล่าเลยเยี่ยมจีเอ็งเลือดเชื่อหนิลูกปะน้าเอซีซีมาเปล่าบ่เสื้อกูท่าปะอากูรู้น้าเลยมูชาตัวเราเลยเสียบีอาปะ เขมีจ้าเนี่ยสังเดชทุยเปลี่ยนเลยเจ้กรณีเอาการใส่ถูกกอดูเพราะว่าเจนตัวเองตัวเชนเชนผู้สาวสวยงามก้าวมาเอ้กูจะจ่อช่วยด้วยชาติเธอแต่เราจะจำมุมเพื่อนนายเดย์ยันนาดคู่ชาติก้าปูวิบอยู่เสียก้าวมาเอ้กูรอเลยดีลูกสาวมีรีเปลี่ยนเจ้าตาเช่นตัวเนี่ยจุยรอเลยเช่นตัวลูกบ่เจ้าตัวเนี่ยจุยรอเลยเจ้าตัวจะเปลี่ยนทำให้สังเกตุยาแต่เราจะเนี่ยมาชินีพิทาวะเปลี่ยนจะไรจ้าไอ้น้า
เดียวในเดียวจีเนี่ยและเชนสกายในจารีเอเชื่อเสียหาทาวราพี่เดอโซมิชิเอเมียดีเบย์ยามาโซมูลาจายนาชินีเตเตชอบาตัวเชมิชิบีเอเชื่อเสียหาเนื้อด้วยยิมยาเชนชีเอเจเจมิตายยิมยาเชนหาเอเชื่อกดัมบูทาตุรุดัตตาบินพี่เบย์เอฮักเกวาเชนอากูปริตัมยาอารุนาสิงเกียร์เรสแลนจังอาลีกาโรสายเสียดรีเซกายิตาทายเมซาดรีแกมาเดซิลุมยาเรสแลนจังอาลีเวพี่บาร์เชน นอกจากสแลนเตจินได้มาปริตัมยาอารุนก็ลายอาบินาสินชาวูไปขอบยาเสียเชนเจมินาสิงเกียร์เรปริตัมเดอูเดียวเชนสีดังกูเจสุทูเป็นดีชีวาย